ဲ့ home project မှာကြီးချူနေကြတဲ့မိတ်ဆွေများအားလုံးနဲ့ရုံးမှလာရောက်ပြီးတော့เนาะပညာတွေသင်ယူကြတဲ့ success more မိသားစုဝင်များအားလုံးမင်္ဂလာပါရှင်ဟုတ်ကဲ့ပါကျွန်မကတော့မတ်ဇူလိုင်ဝင်းဖြစ်ပါတယ်ဒီစီးပွားရေးကိုစတင်မိတ်ဆက်ပေးခဲ့တဲ့သူကတော့ကျွန်မရဲ့ upline ကိုကြီးဆမ်းမင်းဖြစ်ပါတယ်ကိုကြီးဆမ်းမင်းအတွက်လက်ခုပ်တကြကြလေโอเคဒီနေ့မှာစနေနေ့เนาะအပတ်စဉ် training သင်တန်း war home project မှာကြီးစုနေကြတဲ့မိတ်ဆွေတွေကိုမစလိုက်ကမမြင်ရတာလဲကြာပြီเนาะမစလိုက်ကိုမတွေ့ရတာလဲကြာပြီလို့တင်တယ်အဲ့တော့ပထမဦးဆုံးမစလိုက်ကိုအခုလိုမျိုးတွေ့ခွင့်ရအောင် upline တွေကတိုက်တွန်းနှိုးဆော်စာတွေရေးပြီးเนาะဒီနေ့မှာမစလိုက်ဝင်းကတို့တွေကို success ball မှာအဓိကအောင်မြင်နိုင်တဲ့အချက်၅ချက်ကိုသင်ပြပေးမှာဖြစ်တယ်။ဒါကြောင့်မလို့ဝင်ရောက်ပြီးတော့အိမ်မှာနေပြီးလာလေးလာပါဖုန်းထဲကနေပြီးတော့ပညာတွေလာသင်ယူပါလို့တိုက်တွန်းနှိုးဆော်တဲ့ upline တွေကိုကျေးဇူးတင်ပါတယ်ရှင်ဆိုတဲ့စာလေးတွေရေးပေးကြပါ။ကျေးဇူးတင်ပါတယ်ခမည်းဆိုတဲ့စာလေးရေးပေးကြပါရှင်။ဘာကြောင့်လဲ။ဒီနေ့ဒီသင်တန်းဟာဆိုရင်မသိလိုက်အရှမ်းထဲမှာတံပိုးထားရတဲ့သင်တန်းတစ်ခုဖြစ်တယ်။ပြီးပြီဆိုတာနဲ့မဇ္ဈိမတီစီးပွားရေးလောက်လာတာဆိုရင်2019လပိုင်းအခုဒီနှစ်2022ခုနှစ်လပိုင်းဒါဆိုမဇ္ဈိမစီးပွားရေးလောက်တာဘယ်နှစ်နှစ်ရှိပြီလဲ ?9 နှစ်ရှိပြီ9နှစ်တာအချိန်ကာလမှာပထမဦးဆုံးသင်တဲ့သင်တန်းဖြစ်တယ်ဒီသင်တန်းဘယ်နဲ့ဘယ်ချိန်ဘယ်တုန်းကမှဘယ်နေရာမှမမတင်ရသေးတဲ့သင်တန်းတစ်ခုဖြစ်တယ်တန်ဖိုးမရှိဘူးလားတန်ဖိုးရှိတယ်ဆိုတာတန်ဖိုးထားတဲ့သူတွေအတွက်ပဲတန်ဖိုးရှိတာဟုတ်လားတန်ဖိုးမထားတဲ့သူတွေအတွက်တန်ဖိုးရှိနိုင်လားတန်ဖိုးမရှိနိုင်ဘူးဘာလို့9နှစ်တာကာလမှာဒီသင်တန်းကိုတစ်ခါမှမတင်ပြသေးတာလဲဒီနေ့ပညာရက်ကိုပညာရက်တစ်ခုသင်ပြတဲ့အခါမှာမလိုက်တော့ကိုတိကိုနားလဲကိုသဘောပေါက်ပြီးတော့မှကိုတိုင်လက်တွေ့လောက်ကင်နိုင်ပြီးတကယ်ရလိုက်ရမှပြန်သင်ပြပေးတတ်တယ်အဲ့ဒါမသူလိုက်ရဲ့အကျင့်ကိုမတိကိုနားမလဲကိုသဘောမပေါက်ဘဲနဲ့ကြာဘူးနာဝလေးနဲ့မသင်ဘူးအဲ့ဒီနေ့ဒီပညာရက်ကိုမဆွန်လဲအချိန်ချင်းခါခါနားထောင်နေသိဖို့အချိန်ချင်းခါခါသင်ယူတယ်နားလည်ဖို့အချိန်ချင်းခါခါပြန်ပြီးသင်ယူတယ်ကိုယ်တိုင်လက်တွေ့လုပ်တတ်ဖို့အခုခေါင်းဆောင်ဖြစ်လာတဲ့အခါမှာလဲအချိန်ချင်းခါခါသင်ယူတယ်ပြန်လဲလက်ဆင့်ကမ်းဖို့အဲ့ဒီနေ့ဒီပညာရက်ကိုမဆွန်လဲအချိန်ပေါင်းများစွာသင်ယူခဲ့တာဖြစ်တယ်အချိန်နဲ့အများကြီးပေးပြီးသင်ယူခဲ့ရတာလည်းဖြစ်တယ်တချို့နေရာတွေမှာဆိုရင်သင်တန်းလက်မှတ်ခတွေပေးပြီးတော့မှသင်ယူခဲ့ရတာလည်းရှိတယ်ဒီနေ့ဒီလိုတန်ဖိုးရှိတဲ့ပညာရက်ကိုမဇ္ဈိမကဒီနေ့ဒီနေရာမှာတပြားတစ်ချက်မှမယူဘဲအခမဲ့ပင်ပေးတာအဲ့တော့လူတွေဟာအခမဲ့လို့ပြောလိုက်ရင်တန်ဖိုးမဲ့သွားတယ်လို့ခံစားရတယ်တချို့သောသူတွေတံပိုးမထားဘူးပေါ့နော်အဲ့တော့တံပိုးမဲ့တာမဟုတ်ဘူးအခမဲ့ဆိုပေမဲ့ဆောဆောကအဲ့ဒီအခမဲ့သင်ပေးတဲ့ပညာရက်တွေထဲမှာအောင်မြင်စေခြင်းနဲ့စေတနာတွေအပြည့်အဝပါကြည့်ထားတယ်မလိုက်တော့လူမျိုးအောင်မြင်စေခြင်းနဲ့မလိုက်တော့လူမျိုးစူးစမ်းခဲ့ပြီးတော့လွင့်ထွက်သွားတဲ့သူတွေလို့မဖြစ်စေခြင်းဘူးတချို့ဆိုမလိုက်တို့ထက်တောင်စူးစမ်းခဲ့ကြတယ်မလိုက်တို့ထက်တောင်သူတို့တွေတော်ကြတယ်ဒါပေမဲ့လေဒီစီးပွားရေးမှာမကြံဘူးလွင့်ထွက်သွားကြတယ်အကြောင်းအမျိုးမျိုးကြောင့်ဒီနေ့ဒီတံပိုး၅ချက်ကိုတိထားရင်အဲ့ဒီသူတွေဟာကိုကိုကိုကြံအောင်ထိန်းနိုင်သွားပြီဆက်ဆက်စမစီးပွားရေးဆောက်လုပ်ကြတဲ့သူတွေဟာစတင်ပြီးအသိဝင်ပြီးပြီဆိုတာနဲ့သူများတစ်ခါကိုမိတ်မဆက်ဘူးလားမိတ်ဆက်တယ်ဘာလို့မိတ်ဆက်တာလဲက
ကိုကိုကိုတော်မှကြံမယ်မကြံဘူးဆိုတာကိုမသိသေးဘူးဟုတ်လားအဲ့တော့ဒီနေ့ဒီကီးဟာဆိုရင်အရန်အရေးကြီးတဲ့ကီးတစ်ခုဖြစ်တယ်ပထမဦးဆုံးသူများတကာကိုစတင်မိတ်ဆက်တော့မယ်ဆိုရင်ကိုကိုကိုအရင်ကြံအောင်ထင်းရသေးတယ်ဘာလို့လဲကိုခေါ်လာတဲ့သူတွေကိုအောင်မြင်အောင်ကူညီဖို့ကိုခေါ်လာပြီးတော့ဆက်ဆက်စမောစီပွားရေးမှာဘလို့ကောင်းတယ်ဘလောက်ကောင်းတယ်ဝင်ငွေဘလောက်ရတယ်ပြောပြီးတော့တစ်လနှစ်လသုံးလနဲ့ပျောက်သွားကြတဲ့ app line တွေမရှိဘူးလားရှိပါတယ်တစ်နှစ်နှစ်နှစ်နဲ့ပျောက်သွားကြတဲ့ app line တွေမရှိဘူးလားရှိပါတယ်တချို့ဆိုရက်ပိုင်းနဲ့တောင်မှပျောက်သွားကြတာအဲ့ဒီလိုပျောက်သွားကြတယ်ဆိုတာဟာသူတို့ဆက်ဆက်စမောအကြောင်းကိုသိလို့ပျောက်တာလားမသိလို့ပျောက်တာလားရှင်ပြောပြီးပြီလေမတ်တလိုင်တော်မ9နှစ်နေမှဒီနေ့ပြန်တင်ပြတတ်တာဒီတင်နာဒါဆိုသူတို့ success မောကိုသိလို့ပြောက်တာဖြစ်နိုင်ပါမလားမဖြစ်နိုင်ဘူး success မောမှာသူတို့မသိသေးတဲ့အရာတွေအများကြီးမရှိဘူးလားရှိပါရဲ့အများကြီးရှိတယ်ဟုတ်ပြီနော်အဲ့တော့ success မောမှာမြန်မြန်သိမြန်မြန်သိမှကိုကိုကိုကြံအောင်ထိန်းနိုင်မှာဖြစ်တယ်အဲ့တော့ဒီနေ့ဒီပညာရပ်ကိုအာယုံစူးဆိုင်ပြီးတင်ယူပါတင်ယူတဲ့နေရာမှာတင်ယူတဲ့စကေးရှိဖို့လိုတယ်ဘလို့တင်ယူရမလဲတချို့တော်သူတွေပညာတင်ယူတဲ့အခါမှာဖုန်းထဲမှာ app line တွေကဝင်ပြီးနားထောင်ဆိုလို့ web project မှာဝင်နေလိုက်တယ်ဝင်ထားပြီးတော့တခြားဟိုဟိုဒီဒီပါပါညာညာလုပ်နေတယ်ပေါ့အကယ်၍ဖြစ်နိုင်မယ်ဆိုလို့ရှင်ဒီအချိန်လေးမှာဖုန်းအရှိမှာထားပြီးစာရွက်ဘော့ပင်ယူပြီးတော့ live ရေးပါ live မှတ်ပါပြန်လိုက်တွေးပါအပြင်မှာရှိနေတဲ့သူတွေလည်းအတူတူပဲဗီဒီယိုခေါ်နဲ့ကိုယ့်ရဲ့ downline တွေကိုမပြပါနဲ့ဘာလို့လဲသိလားအဲ့ဒီဗီဒီယိုခေါ်နဲ့ပြလိုက်တဲ့အဲ့ဒီ downline တွေဟာသူတို့မသိပါဘူးဗာမပြန်မေးကြည့်မယုံရင်သူတို့ပြန်မေးကြည့်ရမ်းကောင်းနေဆိုတာပဲရသွားလိမ့်မယ်ကိုကသူတို့ကိုပြန်သင်ပြရမှာဟုတ်တယ်နော်ကိုကဒီမှာအာယုံစူးစိုက်ပြီးသင်နားလည်အောင်သဘောပေါက်အောင်သင်ယူပြီးမှသာလျှင်သူများတို့ကိုပြန်လဲလက်ဆင့်ကမ်းတာမှာဟုတ်တယ်မလားအဲ့တော့ကို့လိုမျိုးကို့ downline တွေကိုလည်းကြံစေခြင်းလားရှင်ကြံစေခြင်းနဲ့ဆိုရင်ဒီနေ့မတ်တူလိုက်တော်မှာ9နှစ်နေမှဒီသင်တန်းကိုပြန်လဲသင်ပြတတ်တာဘာလို့လဲမတ်နိုင်တော့သင်ယူခဲ့ရတဲ့အချိန်တော့ဆိုရင်ထိုင်းလိုမျိုးသင်ရတယ်တချို့စာတွေတချို့စကားတွေဟာတအားလေးနဲ့လွန်လို့နားမလဲဘူးပြင်ရင်တချို့ပညာရက်တရားကိုယ်တိုင်လက်တွဲမလုပ်ရင်ပြန်သင်ပြလို့မရ။ No ။အဲ့တော့ဒီနေ့မသလိုင်ဒီပညာရက်ကိုပြန်ပြီးတော့ဟေးဒီဟာငါဒီနေ့ငါသင်ပြလို့ရပြီဆိုတော့ယုံကြည်မှုအပြည့်နဲ့သင်ပြပေးတာဖြစ်တယ်။ဒါကြောင့်အာယုံစူးစိုက်ပြီးနားထောင်ပါရှင်။ Okay ။အဲ့တော့ဒီနေ့မှာမသလိုင်တို့ success more စီးပွားရေးကိုစတင်လုပ်ကင်လာတဲ့တတန်တစ်ချက်ပထမဦးဆုံးမေးခွန်းတစ်ခုလောက်မေးကျင်တယ်အားလုံးကိုရေးထားတဲ့စာအုပ်မှာပဲဖြစ်ဖြစ်ရေးမှတ်မယ်အတန်ထွက်ပြီးတော့လည်းပြောလို့ရတယ် success more success more ကပါလဲ success more ကပါလဲဝါအောင်ဘလော့ချက်မှာကြည့်ရှုနေတဲ့သူတွေလည်းပဲဖြေလို့ရတယ်အောက်မှာစာလေးတွေရေးပြီးတော့ဝါဆက်ဆက်စမောကပါလဲရှင်ဆက်ဆက်စမောကိုကဘလို့မြင်တာလဲဘလို့မြင်တာလဲအာလူများဘွားကိုပြောင်းလဲပေးနိုင်တဲ့ခွင့်လမ်းနောက်ထပ်ရှိသေးလားမိမိလိုချင်တာအကုန်ရတဲ့ခွင့်လမ်းဟုတ်ပြီနောက်ထပ်အောင်မြင်သူတွေများစွာမွေးထုတ်ပေးနိုင်တဲ့နေရာနောက်ထပ်မိမိဘဝအနာဂတ်โอเคနောက်ထပ်မရှိမဖြစ်လိုအပ်သောအောက်ဆီဂျင်နောက်ထပ်ဘဝရဲ့အိမ်မက်ကိုပေါ်ဆောင်နိုင်တဲ့နေရာတစ်ခုโอเคနောက်ထပ်လူငယ်တွေရဲ့ဘဝတန်ဖိုးကိုမြင့်တင်ပေးတဲ့နေရာတစ်ခုโอเคနောက်ထပ်
ကိုဘဝရဲ့အိမ်မက်ကိုကောင်းထယ်ဖို့တဲ့နေရာ။ Okay. နောက်ထပ်ရှိသေးလား?အနာကဘာဖြစ်တယ်?အနာကမှာခေါင်းဆောင်မွေးထုတ်ဖို့။အာ Okay. နာကမှာခေါင်းဆောင်မွေးထုတ်ဖို့။ဟုတ်ပါတယ်။ Success မောဟာမိမိတို့စိတ်ထဲမှာရှိတဲ့အရာမှန်သမျှအကုန်လုံးပဲ။ဟုတ်လား? Success မောဟာစီးပွားရေးသင်တန်းကြောင်းမရောက်လား success မောဟာဟာရေတွင်းကြီးနဲ့တူတယ်နော်မရောက်လား success မောဟာစီးပွားရေးအတွက်လှုပ်ရှင်တဲ့သူတွေအတွက်အခွင့်လမ်းပေးတဲ့နေရာတခုမရောက်လားရတယ်ကိုထင်တဲ့အတိုင်းပဲအကုန်လုံးဘာပဲထင်ထင်ကိုထင်တဲ့အတိုင်းပဲဖြစ်တယ်နော် success မောဟာစင်ထမ်းပြီးစီလော်တန်းနဲ့တူတဲ့ဈေးဆိုင်မရောက်လားရတယ်နော်โอเคအဲ့တော့ဒီမေးခွန်းနားလည်သွားပြီနော်နောက်ထပ်မေးခွန်းတစ်ခုစလိုင်းရမသွားဘူးဟေ့โอเคနောက်ထပ်မေးခွန်းက success မောမှာသင်ကဘယ်သူလဲမိမိကဘာတူလဲဆက်ဆက်ပေါ်မှာကိုကဘယ်ဘယ်နေရာမှာရှိတာလဲဘယ်လိုနေရာမျိုးမှာရှိရလဲလိုက်တွေးပါရှင်ဆက်ဆက်ပေါ်မှာကိုကဘယ်လိုနေရာမျိုးမှာရှိရလဲခေါင်းဆောင်ဟုတ်ပြီနောက်ထပ်စီးပွားရေးသမားဟုတ်ပြီနောက်ထပ်အောင်မြင်ခြင်းသူဟုတ်ပြီနောက်ထပ်မျှဝေပေးခြင်းသူဟုတ်ပြီနောက်ထပ်ဟမ်အခွင့်ရေးပေးတဲ့သူအခွင့်ရေးပေးတဲ့သူဟုတ်ပြီနောက်ထပ်ကိုယ်ပိုင်စီးပွားရေးလုပ်တဲ့သူဟုတ်ပြီနောက်ထပ်ပါရှိသေးလဲโอเคအဲ့တော့ဒီနေ့ဒီမေးခွန်းနှစ်ခုဟာကိုဒီစီးပွားရေးလုံနေတာဖြစ်တဲ့အတွက်မဖြစ်မနေကိုကိုကိုမေးရမယ့်မေးခွန်းဖြစ်တယ်ဆက်ဆက်စမောကဘာလဲဆက်ဆက်စမောကဘာလဲဘာလဲဆက်ဆက်စမောငါအတွက်ကဆက်ဆက်စမောကဘာလဲငါအတွက်ကဆက်ဆက်စမောရဲ့ဈေးဆိုင်အော်အဲ့ဆိုဆက်ဆက်စမောကငါဘယ်နေရာမှာရှိတာလဲစားသုံးသူစားသုံးသူအော်ဆက်ဆက်စမောကဈေးဆိုင်ဒါကြောင့်မလို့ငါကစားသုံးသူအဲအော်ဆက်ဆက်စမောကအော်စီးပွားရေးလောက်ခွင့်ပေးတဲ့နေရာဟာဒါဆိုရင်ငါကစီးပွားရေးသမားအဲငါစီးပွားရေးလာလောက်တယ်ဆက်ဆက်သမောမှာရလားအဲရတယ်အော်ဆက်ဆက်သမောကလူများကိုပြန်လဲကူညီရတယ်ပေးလို့ရတယ်အခွင့်အလမ်းတစ်ခုဟောဒါဆိုငါကအဲပရာဟိတသမားငါသူများတကာကိုအခွင့်အလမ်းပေးတဲ့သူမရောက်လားရတယ်အာဆက်ဆက်သမောဟာအော်စီးပွားရေးကျဲချဲ့ပြီးတော့နိုင်ငံတကာထိဖန်ချီလို့ရတဲ့စီးပွားရေးတစ်ခုဖြစ်တယ်။ဒါဆိုရင်ငါဟာကုမ္ပဏီပိုင်ရှင်မရောက်လား။ကုမ္ပဏီပိုင်ရှင်မရောက်လား။ဒီနေ့မိမိဘာတွေးတယ်လဲ။ဘလောက်တွေးနိုင်တယ်လဲ။မိမိကိုမိမိဘလို့တတ်မှတ်ထားတယ်လဲ။တတ်မှတ်ထားတဲ့အတိုင်းရလက်ရတာဖြစ်တယ်။ရှင်းလား။စားသုံးသူလို့တတ်မှတ်ထားရင်ဘာဖြစ်မလဲ။စားသုံးသူဖြစ်ခွင့်ရမယ်လေစီးပွားရေးလုပ်တဲ့သူလို့သတ်မှတ်ထားရင်စီးပွားရေးလုပ်ထွင်းရမယ်ဈေးရောက်တဲ့သူလို့သတ်မှတ်ထားရင်အဲကိုလိုချင်တာအကုန်ရတယ်မဟုတ်ဘူးလားအဲ့တော့ဒီနေ့ success မောဟာမိတ်ဆွေတို့ဘဝအတွက်ပြောင်းလဲတစ်ခုတစ်ခုကိုပံ့ပိုးပေးနိုင်တဲ့မိတ်ဆွေတို့ဖြစ်ချင်တဲ့အရာလိုချင်တဲ့အရာကိုပေးနိုင်တဲ့ဤစနစ်ကောင်းတစ်ခုဖြစ်တယ်လက်ခလာရှင်အဲ့ဒီနီးစနစ်ဟာဘာလို့လိုအပ်တာလဲဒီနေ့နီးစနစ်ကောင်းတစ်ခုဘာလို့လိုအပ်တာလဲတို့တွေဘဝကိုမြင့်တင်နေတဲ့အချိန်မှာတို့ဘဝကိုပြောင်းလဲဖို့အတွက်စူးစမ်းနေတဲ့အချိန်မှာနီးစနစ်ကောင်းဆိုတာဘာကြောင့်လိုအပ်တယ်လဲငယ်ငယ်တုန်းကရေတွင်းနဲ့ရေခက်ခဲပူကြတဲ့သူတွေရှိမှာပေါ့နော်မြန်မာနိုင်ငံဘဝဆိုရင်တော့အားလုံးဟာတွေးရေမှာခက်ခဲကြရတာပဲလေနော်တချို့ဆိုရင်ကိုပါရေတွင်းမရှိလို့တောင်သူများရေတွင်းထဲမှာသွားခတ်ခဲ့ရတာဟုတ်လားအဲအဲ့လိုမျိုးတချို့ဆိုလည်းပဲရေတွင်းမရှိလို့တောင်မှချောင်းမြောင်းအင်းအိုင်တဲအိုင်တွေကနေပြီးသွားခတ်ရတာပဲဟုတ်တယ်နော်โอเคအဲ့တော့အဲ့ဒါဟာကိုကိုတိုင်းခတ်ယူနိုင်မှဟုတ်တယ်နော်အဲကိုရဲ့
ခွန်အားကိုအသုံးပြုရတာဟုတ်လားတောက်ရေတုံးရေချိုးရေဘလို့ရေပဲဖြစ်ဖြစ်နော်အဲ့ဒီလိုရရှိဖို့အတွက်ကိုကိုကကိုယ့်ရဲ့ခွန်အားနဲ့သုံးပြီးတော့မှရှာရတာဖြစ်တယ်ခတ်ယူရတာဖြစ်တယ်တို့ဒီနေ့ပတ်စံရှာဖွေနေတယ်လို့ပေါ့အပြင်လောကမှာနော်အပြင်လောကမှာပတ်စံရှာဖွေနေတယ်လို့မျိုးဒါပေမဲ့အခုဒီနေ့နာရေပိုက်ဟောရေပိုက်ဖျားရေဆိုလို့ရှင်ရေပိုက်လေးတစ်ခုအစင်သင့်ဖြစ်အောင်စနစ်တကျနဲ့တီထွင်ထားလိုက်ယုံလေးနဲ့ရေဟာအကန့်အသတ်မရှိမရရှိနိုင်ဘူးလားဘယ်သူပဲမဆိုလာအပင်ပင်ပန်းပန်းခတ်စရာလို့လားမလိုတော့တီထွင်တဲ့သူတယောက်ရှိယုံလေးနဲ့ဟုတ်ပြီနော်အဲ့ဒီမှာရေကအကန့်အသတ်မရှိရရှိနိုင်တာဖြစ်တယ်ဒါကပါလေဒီရေကိုနီးစနစ်နဲ့အသုံးပြုပြီးတော့တီထွင်ထားတာမို့လို့ဟုတ်လားအဲ့တော့ဒီနေ့ရေဆိုတာငွေလိုမျိုးကိုကမြင်ရောင်တက်မယ်ဆိုရင်တို့တွေငွေချာနေတဲ့အများစုဟာဒီလိုပုံစံမျိုးပဲဟုတ်လားအခုလက်ရှိ success mall ရဲ့နီးစနစ်ဆိုတာဟာဘယ်လိုလူမျိုးပဲမဆိုကြားမမရွေးနော်လူမျိုးတန်းစားမရေတန်းရင်သားဘယ်လိုလူမျိုးဖြစ်ဖြစ်ဘာလူမျိုးပဲဖြစ်ဖြစ်ဘယ်နိုင်ငံနေနေစီးပွားရေးလောက်ခွင့်ဆိုတဲ့နီးစနစ်ကြီးတစ်ခုရှိထားတာမို့လို့ငွေရေနဲ့တူတဲ့ငွေအကန့်အသတ်ရှိငွေကိုခြာဖွေပေးနိုင်တဲ့နီးစနစ်တစ်ခုဖြစ်တယ်သဘောပေါက်လားသဘောပေါက်တယ်โอเคသဘောပေါက်လွယ်နေရောဟုတ်ပြီအဲ့တော့အဲ့ဒီလိုမျိုးနီးစနစ်ရှိပါတယ်စီးပွားရေးကိုလောက်ကြမယ်ဆိုပြီးတော့မှတို့တွေပြောတဲ့အခါမှာအလုံးတချို့သောသူတွေဟာဆိုလို့ချင်းဝင်တော့ဝင်လာကြတယ်300ပတ်နဲ့အသင်းဝင်ကြတယ်အိတ်စက်ကတီတွေပိတ်ကြတယ်ချေရာတွေဝင်ကြတယ်ယာတူးတွေရကြတယ်တချို့ဆိုလို့ချင်းနော်ဒါပေမဲ့လည်းပဲသူတို့မှရေရှည်ရရှိဖို့အတွက်တစ်ခုခုနော်အခွင့်အလမ်းတွေဘဝတစ်ခုလုံးပြောင်းလဲနိုင်လောက်တဲ့အခွင့်အလမ်းတွေရှိအောင်ယူကြမယ်ဆိုလို့ချင်းသူတို့ဟာပင်မန်းတန်နေမခံနိုင်ဘူးစင်ရဲတာတန်နေမခံနိုင်ဘူးအခက်ခဲတွေကိုမခံနိုင်ကြဘူးအဲ့လိုမခံနိုင်ကြတာဆိုချိုးလက်ရှိကအချိန်နေပါကိုယ့်ရဲ့လက်ရှိအချိန်နေငွေလုံလောက်မှုမရှိဘူးနော်ကိုယ့်ရဲ့ဘဝအနေထားတည်နှံ့မှုမရှိဘူးအားရမှုမရှိဘူးဒါပေမဲ့ဒီလိုအသက်နေရာကိုတည်တောင်းနေဖို့အတွက်ဆိုလို့ချင်းနော်ဘူးမှမဆန်းကြောက်ဘူးအဲ့လိုမျိုးတွေရောမကြည့်နိုင်ဘူးလား success မဟာကိုဘဝတစ်ခုလုံးပြောင်းလဲပေးနိုင်တယ်ဆိုတာလည်းသိတယ်နီးစနစ်ကောင်းကြီးဆိုတာလည်းသိတယ်ဟုတ်ကဲ့ကျေးဇူးပါနီးစနစ်ကောင်းကြီးဆိုတာလည်းသိတယ်ဒါပေမဲ့လေအဲ့ဒီလိုပြောင်းလဲပေးနိုင်ဖို့ကိုဘဝကိုပြောင်းလဲပြီးယူဖို့အတွက်ဆိုလို့ချင်းခွန်အားမတုံးလက်ရှိနေရာမှာပဲနေရှင်ကြတယ်ဟုတ်တယ်မလားအခုဒီနေ့ဒီအိုးလေးလို့ပေါ့ဒီနေရာဟာကိုယ့်ရဲ့လက်ရှိနေရာတစ်ခုဖြစ်တယ်တဘောကိုကရလက်အစ်စ်လိုချင်နေဆိုရင်ဒီနေရာကိုရောက်အောင်အာသွန်ခွန်ဆိုင်ဟုတ်တယ်မလားကိုကခုံကြော်ပြီးတော့မှဘဝအတွက်ပြောင်းလဲပေးနိုင်တဲ့နေရာတစ်ခုကိုရောက်အောင်သွားရမှာဖြစ်တယ်တချို့ကြတော့အဲ့ဒီလိုမျိုးခုံရမှာဟေးဒီနေရာမှာရေးနေပြီးသားပဲနော်ငါဒီနေရာမှာအေးအေးဆေးဆေးနေလို့ရနေပြီးသားပဲဆိုပြီးတော့ကျေနပ်တင်းတိမ်ရောက်ရဲမှုရှိနေကြတာဖြစ်တဲ့အတွက်တခြားနေရာကိုအောင်မြင်နိုင်နေဆိုတာသိတော်냐လဲအပင်ပန်းမခံနိုင်လို့ဆောဆောမိုက်ကတော့အစဉ်ပြေနေတလားလို့ကျွတ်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 နဲ့နော်အဲ့ဒီလိုမျိုးလေးခုံပြီးတော့မှကြော်ပြီးတော့မှသွားမယ်ဆိုလို့ရှင်ကိုတချို့ကြတော့ကြောက်ကြတယ်ပေါ့အဲ့လိုခုံကြော်ရတဲ့နေရာမှာခုံကြော်ရတဲ့နေရာမှာအခက်ခဲရှိမှကြောက်တယ်ဟေးဒီနေ့ငါပြုတ်အပြင်ဝင်ပြုတ်ကြလိုက်လို့ရှင်ငါလက်ရှိနေရာကများအလုံးပြုတ်သွားမလားနော်အဲ့လိုတွေးနေကြတဲ့သူတွေရှိတယ်အဲ့တော့ဒီနေ့ဒီပုံစံလေးကိုမြင်လိုက်ခြင်းအပြင်လူတိုင်းလူတိုင်းဟာအခွင့်အလမ်းတော့လိုချင်ကြတယ်ဒါပေမဲ့ကိုလိုချင်တဲ့အခွင့်အလမ်းကိုရောက်ဖို့ရရှိဖို့အတွက်စူးစမ်းအားထုတ်တဲ့နေရာမှာစူးစမ်းအားထုတ်မှုတွေကိုလှုပ်ဆောင်ဖို့အတွက်ကြောက်ရွံ့ကြတယ်နော်ဒီသဘောတရားကိုလက်ခံရမယ်သိထားရမယ်အဲ့တော့တချို့သောသူတွေခါအဲ့ဒီလိုမျိုးတွေဖြစ်နေတဲ့အချိန်မှာဒီနေ့နားထောင်နေတဲ့သူတွေထဲမှာလည်းပါကောင်းပါနိုင်တယ်
เนาะไอ้หลอမျိုးဖြစ်နေတဲ့အခါအဲ့တော့ဒီဘဝမှာတို့တွေကောင်းမွန်တဲ့အရာတစ်ခုကိုရရှိခြင်းနဲ့လိုချင်တယ်ဆိုရင်အဲ့ဒီအရာကိုရောက်အောင်သွားဖို့အတွက်ကိုယ်မှာရှိသမျှခွန်အားကိုအသုံးပြုပြီးတော့တော်ဖြတ်တော်လွှားရမယ်ပေါ့နော်အဲဒီသဘောတရားလေးကိုပြောပြပေးချင်တာဖြစ်ပါတယ်အဲ့ဒီကနေပြောင်းပေးလို့ရမလားမသိဘူးစလိုက်ဒါမှမဟုတ်တက်ခဲကုန်နေရလားနော်တချို့ကြတော့လည်းပဲအာလုံးမယ်မလုံးဘူးမဟုတ်ဘူးဆက်ဆက်စမောကောင်းတယ်ဆိုတာတော့ပြီးတယ်လုံးမယ်ဒါပေမဲ့လည်းငါအလုံးရှုပ်နေသေးလို့ငါမှခလေးငယ်လေးနဲ့မှုလို့ငါမှဘိုးနေရာမှာရှိနေလို့တတိအိမ်မှာဖြစ်နေလို့တတိမပေးသွားလို့တတိမလောက်ခိုင်းလို့ယောက်ျားမလောက်ခိုင်းလို့မိန်းမမလောက်ခိုင်းလို့ဒါပေမဲ့ငါအခုလောလောဆယ်ဆယ်ခလေးနှုတ်မဟုတ်ဘူးပတ်စံချာနေရလို့အခုလောလောဆယ်အဖေအမေအတွက်ပတ်စံချာနေရလို့အခုလောလောဆယ်ပတ်စံချာနေရလို့စီးပွားရေးလုပ်မယ်ဆိုလို့ရှိရင်စတင်ပြီးတော့လုပ်မယ်ဆိုလို့ရှိရင်စက်တမကြီးတော့ကုပေးပါနော်အစင်သိပ်မပြေနေဘူးဒါပဲရှူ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 ဖြစ်နေလို့နော်ဒီအပြင်ကချိနေတဲ့သူကအရင်မကြည့်ဘူးဝါဟွန်ဘလော့ဂျာကချိနေတဲ့သူတွေအတမရှင်းမှဆိုရတယ်နော်โอเคအဲ့တော့အဲ့လိုမျိုးတွေတောင်းလဲဖို့ဆိုလို့ရှိရင်သူတို့ကအချိန်ဟေးငါမအားနေသေးဘူးပေါ့เนาะလူချင်းနဲ့လူချင်းနဲ့လုံးမယ်ဒါပေမဲ့မအားနေသေးဘူးဒီမှာကိုက apply လုပ်ခေါ်တဲ့ဒီမှာနီးစနစ်နဲ့အလုံးလုံးနေတဲ့သူတွေကလက်ကူစေဖို့အတွက်ဟုတ်ပြီအခုရှာနေတဲ့ပတ်သက်ဒီနေရာမှာလဲရှာလို့ရတယ်အခုနေဒီနေ့ဒီနေ့နေချင်တဲ့အခွင့်အလမ်းဖြစ်တယ်မိုက်ပါတယ်မစလိုက်နာအမြဲတမ်းတခုခုဖြစ်တယ်သူများအသိဉာဏ်တော့မဖြစ်ဘူးဘာလို့လဲမစလိုက်ဖိုင်လန်ဆိုင်မိုင်အဲ့နာမဲအလိုဖြစ်တယ်နော်โอเคဒီမှာဆိုရှင်သူကနီးစနစ်ပေါ့လွယ်ကူစေဖို့သူတို့လေးပင်နေမနေဘူးလားလေးပင်နေတယ်အဲ့တော့သူတို့ကိုဘာပေးတာလဲဘိန်းပေးတာလွယ်လွယ်ကူကူလေးနဲ့သွားရဖို့ဟုတ်တယ်မလားထမင်းတချို့ကကြောတဲ့ဟေးโอเคမရတဲ့ရတယ်ရတယ်ငါမအားသေးလို့အဲအဲ့လိုမျိုးမတူဘူးလားအေးတချို့တွေမပြောဘူးလားပြောတယ်မအားသေးလို့တာသမီးကြောင့်မိမကြောင့်ဘာကြောင့်ညာကြောင့်ဆိုပြီးတော့မှစင်ချေပေးနေကြသေးတယ်စောစောတုန်းကကိုဘွားတစ်ခုလုံးပြောင်းလဲပေးနိုင်တယ်ဟာဆက်ဆက်စမောကဘာဆိုပြီးတော့သူတို့တိတယ်တိတယ်ဆက်ဆက်စမောကောင်းတယ်ဆိုတာလဲသူတို့တိတယ်ဘွားတစ်ခုလုံးပြောင်းလဲပေးနိုင်တယ်ဆိုတာလဲသူတို့တိတယ်နော်အောင်မြင်နေတဲ့သူတွေအများကြီးရှိနေတယ်ဆိုတာလေသူတို့သိတယ်မသိတာမဟုတ်ဘူးအဲ့ဒီစောစောတုန်းကကြော်ထွက်ပြီးတော့မှယုံထွင်ရမယ့်အချိန်ကိုသူတို့တွေကဟေးအချိန်ကုန်နေပေါ့နော်အဲ့အဲ့ဒီလိုမျိုးတွေးနေတာဖြစ်တဲ့အတွက်ဒီနေ့သူတို့ရဲ့လှုပ်ဆောင်မှုတွေဟာဆိုရင်success မှာအသင်းတော့ဝင်ထားတယ်ဖြည်းဖြည်းမှလှုပ်တယ်ဝင်လိုက်မဝင်လိုက်လှုပ်လိုက်မလှုပ်လိုက်နော်အဲတချို့ကြတော့လည်းပဲခဏနာအောင်မယ်ဆိုပြီးတော့မှရှိဘူးလားရှိတယ်ခဏနာအောင်မယ်ဘာလို့လဲဆက်ဆက်စမောလုံနေတဲ့အချိန်မှာပတ်စံဝင်ဝင်မရသေးတဲ့အချိန်မှာအခုလက်ရှိမှာပတ်စပို့တွေလုံနေလို့ပတ်စပို့လုံဖို့အတွက်နော်အဖေတွေမိတွေပို့ဖို့အတွက်အဲဒီလိုမျိုးပေါ့အဲ့လိုမျိုးပြောနေကြတာဖြစ်တယ်အမှန်တော့ဆက်ဆက်စမောဟာသူတို့ကိုသူတို့ချာဖွေနေတဲ့အရာကိုလွယ်လွယ်ကူကူရရှိဖို့အတွက်ပေးနေတဲ့နီးစနစ်မဟုတ်ဘူးလားဟုတ်တယ်အဲ့တော့ချိုးကြတော့ဟိုသဘောမပေါက်ဘူးเนาะအဲ့လိုမျိုးလေးတွေအာရှိတတ်ပါတယ်ဟုတ်ပြီအဲ့တော့ဒီနေ့သင်ပြပေးမယ့်ခေါင်းစဉ်ကမလိုင်တို့ကုမ္ပဏီကနေပြီးတော့ဆက်မှတ်ထားတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အရင်အရေးကြီးတဲ့ခေါင်းစဉ်တစ်ခုလည်းဖြစ်ပါတယ်သေချာမှတ်ထားမယ်ရှင်အောင်မြင်မှုအတွက်အဓိကတန်ဖိုးထဲမှာဘာတွေပါရှိတယ်လဲဒီခေါင်းစဉ်ဟာဆိုရင်လွတ်ရနိုင်ရမယ်နော်စာအုပ်ထဲမှာမတ်လိုက်နောက်ထပ်တစ်ခါရုံးမှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ဆက်ဆက်စမောကုမ္ပဏီရဲ့အောင်မြင်မှုအဓိကတန်ဖိုးငါးချက်ကဘာတွေလဲလို့မေးရင်အုံနောက်ထဲမှာအလွတ်ရနေအောင်မှတ်ထားရမယ်ရှင်ဒီအချက်ဟာအရန်ရေးကြည့်လို့နံပါတ်1လဲပြင်းပြတဲ့အောင်မြင်ခြင်းစိတ်ရှိခြင်းလိုက်ဆိုမယ်ရှင်နံပါတ်2ကသေးယူမှုကိုရှင်းမြတ်နိုးခြင်း
ဟုတ်ပြီနော်နံပါတ်3ကရူတာရူတာဖြောင်းမှန်းသူဖြစ်ခြင်းနံပါတ်4ကအဖွဲလိုက်အလုံးလုံးတက်ရှင်နံပါတ်5ကမြောင်းဝေတက်သောစိတ်နှလုံးသားရှိခြင်းအဲ့တော့ဆက်ဆက်စမောမှာကိုကနီးစနင်းတကြနဲ့စီးပွားရေးလုံးတော့မယ်ဆိုရင်ဒီအချက်5ချက်ကိုမိမိကိုယ်တိုင်မှာတို့ဟို5ပါးသီလလိုမျိုး5ပါးသီလလိုမျိုးလုံအောင်ထိန်းထားနိုင်ရမယ်ဒီထဲမှာဗုဒ္ဓဘာသာဝင်တွေပါကြလားရှင်လက်လေးထောက်ပါအောင်သီလရှင်5ပါးသီလပါတယ်လေအိမ်မှာပဲဖြစ်ဖြစ်ဘုန်းကြီးကျောင်းမှာပဲဖြစ်ဘယ်တော့ပဲဖြစ်ဖြစ်ဘယ်ဘုန်းကြီးကျောင်းမှာပဲဘယ်တော့ကပဲသွားသွားဘယ်တော့ပဲသွားသွားငါးပါးသီလမယူဆိုရဘူးလားယူဆိုရတယ်ဘာလို့ဘာကြောင့်ယူဆိုရတာလဲရှင်ဘုန်းသားဘာသာဝင်တယောက်အနေနဲ့နော်ငါးပါးသီလလုံအောင်ထိန်းနိုင်ရင်တနေ့တာကုသိုလ်တွေမရရှိနိုင်ဘူးလားရရှိနိုင်တယ်နော်ကိုကဒီငါးပါးသီလလုံအောင်ထိန်းနိုင်တဲ့သူတယောက်ဖြစ်တဲ့အခါမှာတနေ့တာနေစားအလုပ်ပဲဖြစ်ဖြစ်ကိုလှုပ်ရှိလက်ရှိလုပ်နေတဲ့အလုပ်မှာပေါ့ဒီ၅ပါးသီလလေးလုံးနဲ့ကံကြိုးကျေစုမရရှိနိုင်ဘူးရချင်းနိုင်တယ်ထို့နည်းတူစွာပဲဆက်စမောစီးပွားရေးမှာလုပ်နိုင်တဲ့သူဟာဒီ၅မျိုးတော့တန်ဖိုး၅ချက်ကိုကိုကိုမှာတန်ဖိုးရှိအောင်ထိမ့်သိမ့်နိုင်ရမယ်ချင်းအရင်အရေးကြီးပါတယ်ဒီနေ့ငါးပါးသီလတချို့ဆိုလို့ရှင်ဒီထဲမှာဥစဉ်ဝိဖူတဲ့သူတွေရှိလားရှိတယ်လူတိုင်းထိန်းနိုင်လားထိန်းနိုင်ဘူးဖုန်ကြီးလူတွေတွေလည်းရှိတာပဲဟုတ်လားဖျားတခါတွေလည်းရှိတာပဲဟုတ်လားငငယ်လေးတည်းကနေပြီးတော့ဖုန်ကြီးเจ้าကိုစေချိန်ထက်မကရောက်ဖူတဲ့သူတွေတရားမနာဘူးတဲ့သူတွေရှိလားမရှိဘူးအကုန်လုံးဟာစေချိန်ထက်မကနာဘူးကြတဲ့သူတွေပဲဟုတ်လားအဲ့ဒီတော့အဲ့ဒီငါးပါးသီလကိုသိလားတိတယ်လိုက်လုံးနိုင်လားလိုက်မလုံးနိုင်ဘူးငါဘာတိလားလုံရင်အပေမင်းဘူးဟုတ်လဲနော်အဲဒီနေ့ဖရားတရားလာဟောနေရလားမဟုတ်ဘူးမြင်ရောင်လို့ရောင်တိုင်းရှင်ပြပေးတာနော်ငါဘာတိလားဒီနေ့ success မမဒီငါချက်ကိုလုံးဆောင်မချုံနိုင်ဘူးရှင်သဘောပေါက်လားဒါဆိုရင်ဒီငါးချက်ကိုအလွတ်ရနိုင်ဖို့မလိုဘူးလားမိုးလင်းတာနဲ့သိနေဖို့မလိုဘူးလားသိနေဖို့လိုတယ်အဲ့တော့ဒီငါးချက်ကိုလုံခြုံအောင်ကိုထိန်းပြီးတော့ကိုကိုကိုတန်ဖိုးချီအောင်လုပ်နိုင်မယ်ဆိုလို့ရှိရင်ဆက်ဆက်သဘောစီးပွားရေးမှာအောင်မြင်တဲ့သူပဲဖြစ်မယ်နော်ခြုံနှိမ့်တဲ့နေရာမှာကိုဘလို့နီးနေမှာမပါနိုင်ဘူးအဲ့တော့ဆက်ဆက်သဘောစီးပွားရေးမှာအသေးဝင်ပြီးတော့ပျောက်သွားတဲ့သူတွေလည်းမနေဘူးရှိသလိုအောင်မြင်မှုအနေငယ်ရရှိပြီးတော့ပျောက်သွားတဲ့သူတွေလည်းပဲရှိတယ်ဘလို့မှနှိမ့်မရဘူးကွယ်โอเคချွေးပြန်နေနော်ကျမတင်အောင်မှအများကြီးအခုမှအစပဲရှိသေးโอเคဟုတ်ပြီအဲ့တော့ဒီနေ့ဒီအချက်တွေကိုကိုကသိထားပြီးတော့နားလည်ပြီးတော့သဘောပေါက်မယ်ဆိုလို့ချင်းကိုကိုကိုကြံအောင်ထိန်းနိုင်လိမ့်မယ်ကိုကသိနားလည်သဘောပေါက်ပြီးပြန်လည်လက်ဆင့်ကမ်းတတ်မယ်ဆိုရင်ကိုကြံစေခြင်းနဲ့ကိုရဲ့ downline တွေကိုထိန်းနိုင်လိမ့်မယ်ဒီနေ့ကိုကိုကိုမထိန်းနိုင်ရတဲ့အကြောင်းရင်း downline တွေကိုကြံအောင်မထိန်းနိုင်ရတဲ့အကြောင်းရင်းကဒီနေ့ကံ၅ပါးနဲ့တူတဲ့ဒီအချက်၅ချက်ကိုမသိသေးလို့ပဲဖြစ်တယ်ဟုတ်ပြီလားโอเคအဲ့တော့နံပါတ်1အချက်နံပါတ်1အချက်ကဘာလဲပြင်းပြတဲ့အောင်မြင်စိတ်ရှိခြင်းအောင်မြင်ခြင်းစိတ်ပြင်းပြတဲ့အောင်မြင်ခြင်းစိတ်ဆိုတာဘယ်လိုမျိုးလဲလူတိုင်းကတော့အောင်မြင်ခြင်းကြတာပဲဆက်ဆက်သမောစီပွားရေးလုပ်ရင်ဘဒုပဲမေးလိုက်မေးလိုက်အောင်မြင်ခြင်းလားအောင်မြင်ခြင်းလားအောင်မြင်ခြင်းလားပေတော့ပဲမေမေဘသူကိုပဲမေမေအောင်မြင်ခြင်းနဲ့ပဲပြောတာမဟုတ်ဘူးလားဟုတ်တယ်အဲ့တော့ဒါမဲ့အောင်မြင်အောင်ဘယ်လိုမျိုးအဲ့ဒီအောင်မြင်ခြင်းစိတ်ရှိအောင်ဘယ်လိုမျိုးလုပ်ရမလဲဘယ်လိုမွေးမြူရမလဲ
မသိဘူးနော်အဲမသိဘူးအဲ့တော့ဒီနေ့အောင်မြင်ခြင်းစိတ်ပြင်းပြတဲ့အောင်မြင်ခြင်းစိတ်ဖြစ်ပေါ်လာအောင်ဘယ်လိုမွေးမြူရမလဲကိုကိုကိုပါဇက်ဖြားလေးကအောင်မြင်ခြင်းတာမဟုတ်ဘဲနဲ့တကယ်နှစ်နှစ်ကာကာကိုယ်စိတ်ထဲမှာအောင်မြင်ခြင်းစိတ်ပြင်းပြင်းပြပြရှိအောင်ဘယ်လိုမွေးမြူရမလဲကိုကိုကိုနော်အဲဒီမှာကြည့်ကြရအောင်အောင်မြင်ခြင်းစိတ်ထဲမှာပထမအဦးဆုံးရှိရမှာယုံကြည်မှုယုံကြည်မှုမရှိဘဲနဲ့အောင်မြင်ခြင်းလို့ရလားမရဘူးယုံကြည်မှုကအဓိကမကြဘူးလားယုံကြည်ရမယ်ဆောစောတော့အမနှိုင်းရှင်ပြတဲ့ဒီနေ့၅ပါးတီလာသဘောကအဲ့ဒီက၅ပါးကိုမယုံကြည်ဘဲနဲ့ဘသူက၅ပါးတီလာစောင့်ထိန်မလဲဟုတ်တယ်နော်ယုံကြည်မှစောင့်ထိန်မှာဟုတ်လားအဲအတူတူပဲအတူတူပဲနော်အဲ့တော့ယုံကြည်မှုယုံကြည်မှုရှိဖို့လိုအပ်တယ်ကိုလုံးတဲ့အလုပ်ပေါ်မှာယုံကြည်မှုရှိရမယ်ကိုကိုကိုလည်းယုံကြည်မှုရှိရမယ်ဟုတ်လားအဲယုံကြည်မှုအမအမြဲတမ်းသင်ပြပေးနေတယ်ယုံကြည်မှု၄မျိုးမမီကြလားရှင်ပါတယ်လေဒီဘက်ကတိလားအဲပြောကြည့်ပါဦးကုမ္ပဏီကိုယုံကြည်ရမယ်นี้สนิทကိုယုံကြည်ရမယ်အဖွဲစည်းကိုယုံကြည်ရမယ်မိမိကိုယုံကြည်ရမယ်ဟုတ်လားတမျိုးတည်းယုံကြည်နေလို့ရလားမရဘူးလေးမျိုးစလုံးပြည့်နေမှာဟုတ်လားဟုတ်တယ်โอเคအဲ့တော့ယုံကြည်မှုเนาะယုံကြည်မှုရှိရမယ်နံပါတ်1ကအိမ်မက်နဲ့ရီမန်းချက်ပန်းနိုင်အိမ်မက်ဆိုတာဘာလဲဝူတူဝါတာလေးမြင်နေရတာမြင်နေရပြီဝူဝဝါလေးဟုတ်တယ်နော်ဒီနေ့အော်နောက်3နှစ်နောက်5နှစ်ဆိုတဲ့အနာဂတ်လေးတွေပေါ့မြင်နေရပြီပေါ့နော်အာအဲ့ဒီအရာကြီးကိုဝိုးဝိုးဝဝလေးမြင်နေရတဲ့အရာကိုအကောင်ထည်ဖော်ဖို့ထင်ထင်ချာချာပြက်ပြက်တာတာဖြစ်လာကိုကရေးမှတ်လိုက်တာရေးမှတ်လိုက်ပြီးတော့အကောင်ထည်ဖော်လိုက်တာနော်အကောင်ထည်ဖော်ပြီးတော့မှပြစ်မှတ်ထားလိုက်တာသူ့ကိုဘယ်နှစ်နှစ်ဘယ်နှစ်လဘယ်နှစ်ရက်နေတိုင်းအဲ့ဒီနေရာကိုငါအရောက်သွားမယ်ဆိုပြီးတော့တဘောကနော်ဥပမာကွာအိမ်မက်ပေါ့ကိုအိမ်မက်ထဲမှာဟာတိန့်တထောင်တိုင်းအိမ်ပိုင်ဆိုင်နေတယ်ဆိုပါစို့အဲ့ဒါကိုအိမ်မက်ဟုတ်လားဟဲ့တိန့်တထောင်တိုင်းအိမ်ပိုင်ဆိုင်နေတယ်ဆိုပြီးတော့ကိုမျက်လုံးထဲမှာဘလို့ပုံစံဘလို့အရာဘလို့အာနေရာမှာဆိုပြီးတော့မမြင်အောင်လို့ရလားမရဘူးတိန့်တထောင်တိုင်းပိုင်ဆိုင်နေတယ်ဆိုတဲ့ဟိုကကိုရဲ့အိမ်ပုံစံအနေထားလေးကိုကိုမျက်လုံးထဲမှာမြင်အောင်နေရမယ်မဟုတ်လားဟုတ်ပြီမြင်ရောင်ထားပြီးပြီဆိုလို့ရှင်အမ်โอเคကိုမြင်ရောင်ထားပြီးပြီအိမ်ကဘာအယောင်ဘလို့ပုံစံဘယ်နေရာမှာဘလို့တိုက်ဟုတ်လားအဲ့လိုမျိုးလေးမြင်ရောင်ထားပြီးပြီဆိုတာနဲ့အဲ့ဒီသိန်းတစ်ထောင်တန်းကိုဆိုလို့ရှင်ငါအခုဒီနေ့ဒီလုံးနဲ့အဲ့ဒီသိန်းတစ်ထောင်တန်းကိုရရှိနိုင်ဖို့เนาะငါဘာတွေလုံးမလဲဒီနေ့စားလုံးမလုံးလို့မရဘူးဩ success မောမှာငါလုံးရမယ်အမ် success မောမှာအိမ်သိန်းထောင်တန်းထင်မချားလာဘူးလားပို့ပြီးတော့သိန်းတထောင်တန်းအိမ်မက်ကလေးပဲမဟုတ်ဘူးနေစားပပွားမှာအဲ့လိုမျိုးအိမ်မက်မက်နေကြတဲ့သူတွေမရှိဘူးလားမရှိပါဘူးဖြစ်နိုင်လားမရှိပါဘူးအဲ့ဒါအိမ်မက်နေစားပွားတော့ကငါမြန်မာပြည်မှာပြန်ပြီးစီးပွားရေးပြန်လုပ်မယ်ဆိုပြီးတော့မပြောခဲ့ဘူးလားမပြောခဲ့ဘူးအဲ့ဒါရီမန်းချက်မဟုတ်ဘူးအဲ့ဒါအိမ်မက်ဖြစ်နိုင်လားမရှိပါဘူးဖြစ်နိုင်လားမရှိပါဘူးမဖြစ်နိုင်လို့ပဲဒီနေ့ဒီချိန်ကြီးရှိနေကြတာပေါ့ဟုတ်လားဝေါ်ဟုံးပလော့ဂျက်မှာကြီးရှုနေတဲ့နိုင်ငံသားရောက်နေတဲ့သူတွေ၃နှစ်နေရင်ပြန်မယ်ဆိုတဲ့သူတွေဖြစ်နိုင်လားမဖြစ်ဘူးအဲ့ဒါအိမ်မက်နော်အဲ့ဒါအိမ်မက်အဲ့ဒါယီမန်းချက်မဟုတ်ဘူးထင်ချာပြတ်သားစွာမရှိတာကိုယီမန်းချက်လို့သတ်မှတ်လို့မရဘူးအိမ်မက်ဒါပေမဲ့အိမ်မက်တော့ရှိထားရမယ်ဟုတ်လားအိမ်မက်ရှိထားပြီးပြီဆိုတော့လည်းအဲ့ဒီအရာကိုရရှိနိုင်ဖို့ဟောယီမန်းချက်ပန်းနိုင်နော်အဲ့ဘယ်နဲ့တိန့်တထောင်ရဖို့အတွက်စောစောတော့အိမ်ဆိုလို့ချင်းငါ၃နှစ်အတွင်းထဲမှာရအောင်စုမယ်တဘောကဒါဆိုရင်တစ်နှစ်ကိုငါဘယ်လောက်စုမယ်တတ်မှတ်ချက်မရှိသွားဘူးလားအဲပန်းနိုင်အဲ့ဒီလိုမျိုးပြောတာရှင်းလားအဲအဲ့တော့ဝိုးတိုးဝါတာဟာဒိုင်းမွန်ဆိုတာဘာလဲအိမ်မက်နော်တချို့ကြတော့လဲအရင်နဲ့မက်တဲ့အိမ်မက်ဟုတ်လားအိမ်မက်တော့မက်ကြတယ်အိမ်ရင်နဲ့မက်နေရလေဒိုင်းမွန်အိမ်မက်ထဲမှာမက်နေရလေအိပ်ပြီးတော့လေနော်အိမ်မက်ယီမန်းချက်မဟုတ်ဘူး
ဟုတ်လားအဲရီမန်းချက်ဆိုဟာဒိုင်မွန်ဖြစ်ဖို့အတွက်ဒိုင်မွန်ဘယ်နဲ့ညာပြီးပြီးအမှတ်ဘလောက်လူရေဘလောက်ဆိုရင်ဒိုင်မွန်ဖြစ်နိုင်တယ်ဒိုင်မွန်ဖြစ်ဖို့ဘာတွေသင်ယူရမယ်ဒိုင်မွန်ဖြစ်ဖို့ဘာတွေလုပ်ရမယ်ဟုတ်လားဒါတွေသိထားမယ်ဒိုင်မွန်ဖြစ်ချင်လားဖြစ်ချင်တယ်ဒိုင်မွန်ဖြစ်ဖို့ပြီးပြီးဘယ်နဲ့ညာဘလောက်လဲသိဘူးဒိုင်မွန်ဖြစ်ဖို့လူရေဘလောက်မသိဘူးဒိုင်မွန်ဖြစ်ဖို့ဘာတွေလုပ်ရမလဲဟွန်းမသိဘူးအဲ့ဒါပါလဲအာမင်အာသူမအာမင်တော့ရှိတယ်ဟုတ်တယ်နော်အဲအဲ့လိုမျိုးအဲ့တော့အဲ့ဒီလိုမျိုးယီမန်အာမင်နဲ့ယီမန်ချက်ပန်းတိုင်းထင်ထင်ရှားရှားပြက်ပြက်သားသားရှိရမယ်နော်အဲ့တော့အောင်မြင်ခြင်းစိတ်ဆိုတာအဲ့လိုမျိုးရှိမှသာလေလူဆိုတာဟေးငါနေလို့မရဘူးငါနေလို့မရဘူးသူများကိုယ်ကိုတွန်းနေစရာမလိုဘူးအပ်လိုက်ရလုတ်ပါလုတ်ပါလုတ်ပါပြောနေစရာမလိုဘူးသွားပါသွားပါသွားပါပြောနေစရာမလိုဘူးတိုက်တွန်းနေစရာမလိုဘူးဟုတ်လားကိုကိုမှာကိုမဆက်နဲ့ကိုရှိထားပြီလေနော်အဲအဲ့ဒီဟာဟုတ်ပြီအကနေပြီးတော့နံပါတ်3 why why ဟုတ်ပြီလေအဲ့ဒီအိမ်တထောင်တန်းသိန်းတထောင်တန်းကြီးတော့စောက်ထားတာဟုတ်တယ်နို့ဘယ်သူနဲ့နေဖို့တော့ဟမ်ဘယ်သူနဲ့နေဖို့ကြီးမချက်လည်းမရှိဘူးဘယ်သူငါးတိုင်းမှာဘာလို့စောက်ရမှာငါးတိုင်းနိုင်ငံမှာနေတာရာနော်ငါထိုင်းနိုင်ငံမှာထိုင်းကအမျိုးသမီးနဲ့အိမ်တောင်ကြမှာမြန်မာပြည်မှာငါဘာလို့တိုင်းထောင်တန်ဝယ်ရမှာငါဘာလို့စောက်ရမှာရွှေရွှေတချို့ရှိတယ်လေလိုတော့လိုချင်တယ်လိုချင်လားမေးလိုချင်တာပေါ့ဒါပြန်ဘာကြောင့်စောက်ရတာမှမသိဘူးဘူးအတွက်မှမသိဘူး why မရှိဘူးအမစလိုက်မစလိုက်ဘာလို့လိုချင်တာလဲအခုတိုင်းတထောင်မဟုတ်ဘူးစောက်ထားတဲ့အိမ်အာဘယ်တခုထဲမှာဘီမုံမသိဘူးဒေါ်လာဈေးတွေကလည်းတက်နေရတယ်အပြင်ကအိမ်ရတော့ပုံစံအနေထားတော့ပြီးသွားပြီအကုန်လုံးခြံဝေါ်ပါဝေါ်ညာဝေါ်ဆို3,000ကုန်သွားပြီဒါပေမဲ့ဒါပေမဲ့အိမ်အတွင်းထဲမှာနော်ပရိဘောဂပစ္စည်းအားနောက်ထပ် 2,800 ထပ်လိုက်ရအောင်မယ်ဒါပေမဲ့မလိုက်ဘာလို့စောက်တယ်လဲဘာလို့စောက်တယ်လဲအဲ့ဒီနေရာမှာဘာကြောင့်အဲ့ဒီမသူလိုက်နေတဲ့ယွာမှာဘာကြောင့်မသူလိုက်အဲ့ဒီအိမ်ကိုစောက်တယ်လဲ why မသူလိုက်မှာ why ရှိတယ်ငယ်ငယ်လေးတုန်းကနော်အမေကမိသားစုတွေနဲ့အထဲမှာဆိုလို့ရှိရင်တမီးအလက်ပေါ့နော်မေတို့မှာမိသားစု၄ယောက်ရှိတယ်၄ယောက်ရှိတဲ့အခါမှာအဖွားဆုံးတဲ့အခါကျတော့ချန်အမွေခွဲတယ်တခြားလူတွေကိုကျတော့အကြီးတွေကျတော့အဖိုးတွေဖွားတွေကပတ်စံချိခဲ့တဲ့အချိန်တုန်းကခွဲပေးခဲ့ပြီအမေနဲ့အမေမောင်နဲ့ကြတော့ရှန်တယောက်တဝက်ပေါ့နော်အဲ့ဒီအချိန်မှာအဖွားဆုံးသွားပြီးတဲ့ခါကျတော့အမေကရှန်တဝက်ရတယ်အမွေရတာပေါ့အဲ့ဒီရှန်တဝက်ကိုအမေကမောင်မောင်ပေါ့အမေရဲ့မောင်ပေါ့နော်အမွေကိစ္စနဲ့တချို့ဆိုရင်ရှိကြတယ်နော်အမွေကိစ္စနဲ့ရံဖြစ်ကြတယ်ရံဖြစ်ကြတဲ့ခါကျတော့အမေခင်ဗျာမှာသူ့မောင်ကိုကြောက်ပြီးတော့အဲ့ဒီခြံကိုရောင်းပြီးတော့မှသူများတခြားရွာမှာလာနေရတယ်။လာနေရတဲ့အခါမှာလဲခြံကပြောမယ်ဆိုကျင်းကျင်းရှည်ရှည်လေးပေါ့နော်။ကိုကလေးဆိုတော့သူများတခါခြံထဲမှာခြံကြဲကြဲကြီးနဲ့ကစားကျင်တယ်။ထုတ်စီတိုးတိုင်းနေကစားကျင်တယ်။ကလေးငယ်တွေနဲ့နော်သူများကလိုမျိုးထုတ်စီတိုးတိုင်းတချို့ဆိုလို့ရှိရင်အိမ်ခြံဝင်းကြဲကြီးထဲမှာဆိုလို့ရှိရင်ထုတ်စီတိုးတိုင်းကစားဆိုကိုစိတ်မလိုတဲ့အခါကျရင်ကိုကအမြဲတမ်းပဲသူတို့ကိုကာနေရရောပဲ။သူတို့ပဲကစားနေရတယ်။သူတို့ခြံထဲမှာဆိုတော့နေမလို့ရှင်သွားငါတို့ခြံထဲမှာလာမကစားနဲ့ခလေးဘိုးကမပြောကြဘူးလားအဲ့လိုမျိုးပြောတယ်အဲ့ဒါဆိုတားပဲခံစားတယ်ငါခြံကြဲကြဲအဲ့လိုဆိုတချို့ဆိုလို့မိုးတွင်ပဲဆိုလို့ရှင်ခလေးတွေအခုလိုမိုးတွင်ပဲဆိုရင်အိမ်ခေါင်းရင်းနဲ့ချီရင်းနဲ့ရံဖြစ်တာငါတို့ခြံတော့အဲ့ဒါနင်းနင်းတလှမ်းမလှမ်းလာနဲ့ငါတို့ခြံပတ်တယ်ဟိုအဲ့လိုမျိုးအဲ့လိုမျိုးနော်ပြောတာတော့အဲဒါငငယ်လေးတွေကရှန်နဲ့ပတ်သက်တဲ့တောင်းရင်ပေါ့နော်ပြီးပြီဆိုတာနဲ့နောက်ထပ်ဆိုလို့ရှိရင်ကိုကအိမ်ဆိုလို့ရှိရင်မသလိုက်အမေတွေငငယ်လေးတုန်းကအိမ်ခေါင်မိုးပေါ်မှာလေမသလိုက်တို့ရဲ့အိမ်ခေါင်မိုးကရောင်စုံကာလာနဲ့ဘာလို့လဲသိလားအဖေကလေအိမ်မမိုးနိုင်တဲ့ခါကျတော့လိုတရအမွှေးနိုင်အိတ်တွေနဲ့ဖာထားတယ်ရာသက်ပံစီအိတ်လေမှတ်မိကြလားမသိဘူးရာသက်ပံဆိုပြီးတော့အစိမ်းရောင်လေးလေအဲ့ဒီစီအိတ်သွန်ပြီးလို့ရှင်အဖေကလေတအားစီကန်းရှိတယ်ကျောင်းဆရာအကုန်လုံးရေဆေးပြီးတော့ခေါင်မိုးမှာအိုးမောကြည့်လိုက်တာနဲ့မဆွနိုင်လို့အိမ်ကလှနေရောရောင်စုံကလာရင်နဲ့ဒါမှမိုးရေမိုးရွာလာရင်တော့ဘူဘူဘူပကံသေးသေးလည်းမခံနိုင်ဘူးပကံကြီးကြီးလည်းမခံနိုင်ဘူးချီးတဲ့မြောက်အိုးကပကံတုံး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 မိုးရွာပြီဆိုတာနဲ့ဖားရတာလေရေခံရတာလေအဲ့လိုမျိုးဟုတ်လားအဲခေါင်းဆိုလို့ရှင်တခြားကဒီနားမှာအိတ်ဆိုတခြားကပက်ပက်
နဲ့မြာပဲမိုးရေစီကိုကြာတာအိမ်ပေါ့နော်ပြီးလို့ရှိရင်အိမ်ရဆိုလို့ရှိရင်အောက်မှာမြုပ်နေရဆိုလို့ရှိရင်ဟိုတယ်ပိုင်းလိုပဲခွက်ပြီးတော့ကိုကအဲ့ရေဆိုတဲ့ခါကျလှိမ့်သွားအလဲကောင်ထဲမှာအိမ်အလဲကောင်ထဲမှာပဲတော်တော်ရှိနေအဲ့လိုမျိုးအဲ့လိုထိနေခဲ့ရတယ်ပေါ့နော်အဲ့တော့စိတ်ထဲမှာဆိုလို့ရှိရင်အော်အိမ်ကြီးကြီးနဲ့တအားအမေကိုထားကြတာအမေဆိုလို့ရှိရင်တအားထားကြတယ်တအားနဲ့မကိုထားကြတယ်ဆိုတော့အဲ့တော့ဒီနေ့ပတ်သက်ကြည့်တယ်မြို့ပေါ်မှာနေလို့ရတာရတယ်3 4 5 6000တန်အိမ်ချောင်းပီစီဝယ်လို့ရတာရတယ်ဟင်းအင်းအဲ့ဒီနေရာမှာပဲနေနေတာငါကိုသူတွေကိုမြင်အောင်လို့ဒီနေ့ငါကိုအဲ့ဒီနေရာကနေပြီးတော့နေဟာမိမဘလဘမိမဆုံးဖမဆုံးမွေးလာတဲ့သမီးတယောက်နော်ဆင်းဆင်းရဲရဲနဲ့မွေးလာတဲ့သူတယောက်ဆိုပြီးတော့မှကဲရဲထားတဲ့သူတွေကိုဒီနေ့မိန်းမတယောက်ဖြစ်ပြီးတော့မှလောက်နိုင်တယ်မိဘကိုဟော့ဒီလို့ထားနိုင်တယ်သားသမီး10ယောက်ချစ်စရာမလိုဘူးမိဘကိုချစ်တဲ့သမီးတယောက်လည်းဟော့ဒီလို့ထားနိုင်တယ်ဆိုပြီးပြချင်လို့ဟုတ်လားตาตมีอเมย์ဆိုလို့ရှင်မေးသူများတစ်ခါရတော့ငောင်းနေငငယ်တော့ဆိုရင်လေငါတော့ตาตมีနေတယ်အသက်ကြီးလာရင်เนาะစင်စင်ရဲရဲနေရမှာပဲအမေအမြဲတမ်းပြောတယ်အဲ့ဒါဟာမဇ္ဈိမရဲ့နားကိုငငယ်လေးတွေကရိုက်ထည့်ထားတဲ့ဝိုင်းပိုက်ဆံချီပီဆိုတာနဲ့ငါဘာလုံးမှာလဲအရင်ဦးဆုံးသူများတစ်ခါတွေ PNW တွေလွတ်ဘင်းတွေဘာတွေညာတွေဝယ်ဝဲနိုင်တာဗောမဇ္ဈိမရဲ့လေဒါပေမဲ့မဇ္ဈိမရီမန်းချက်ကအဲ့ဒါမှမဟုတ်တာမဇ္ဈိမရီမန်းချက်ကအဲ့ဒီအိမ်လေဟုတ်လားအေးအဲ့တော့ဘာကြောင့်ဘာကိုဘာကြောင့်လုံရတာလဲဆိုတော့ရီမှန်းချက်ဟုတ်လားအေးအဲ့ဒီမှာပြင်ပြတဲ့စိတ်ရှိတဲ့ခါဟောလုံနိုင်တဲ့ခါကျတော့ချက်ချင်းအကောင့်ထဲပေါ်တယ်ဒါဟာဟောမရှိခင်ကတည်းကတိုတိတ်မျိုးတိတ်ထားတဲ့ရင်ပတ်ထဲမှာရှိနေတဲ့အရာတစ်ခုဖြစ်တယ်အဲ့တော့မဇ္ဈိမယုံကြည်ပါတယ်ဒီနေ့နားထောင်နေတဲ့မောင်ငယ်ညီမငယ်လေးတွေရဲ့ရင်ပတ်ထဲမှာလဲမဇ္ဈိမနဲ့မထူးခြားနာရှိနေတဲ့ဝိုင်းနေရှိကြမယ်လို့ယုံကြည်တယ်ဟုတ်လားအဲ့တော့အကောင့်ထဲပို့ခွင့်ရတဲ့တနေ့အဲ့ဒီ why ကိုအကောင့်ထဲမပေါ်ခြင်းဘူးလားဒါမှမဟုတ်ရှိတော့ရှိတယ်သူများတကားတွေဆွေမျိုးတွေတကယ်ရတာခံရတယ်ဘာဖြစ်လဲအခုလည်းခံနေရတုံးပဲဟုတ်လားအဲတငယ်ချင်းတွေနှိမ်တာခံရတယ်ဘာဖြစ်လဲအခုလည်းနှိမ်ခံရအောင်ပဲဘာလို့လဲကိုကရီမှန်းချက်အိမ်မဲနော်အဲပြင်ပြတဲ့စိတ်နဲ့အကောင့်ထဲပို့နိုင်မဲ့နေရာမှာကိုမရွေးချယ်ရသေးလို့ဟုတ်ပြီလားโอเคตบอปาล่ะရှင်ဟုတ်ပြီအခါနေပြီးတော့နောက်ထပ် copy ကူးရမယ်နော်အောင်မြင်ခြင်းနဲ့စိတ်ရှိဖို့ copy ကူးရမယ်ဘယ်လို copy ကူးရမလဲအောင်မြင်သွားတဲ့သူတွေကို copy ကူးရမယ်လေဟုတ်လားအေးကိုရှိမှ copy ကူးပြီးတော့အောင်မြင်သွားတဲ့သူတွေအများကြီးရှိတယ်နော်သူတို့တွေဘယ်လိုလုပ်ခဲ့တယ်သူတို့တွေဘယ်လိုစူးစမ်းခဲ့တယ်ဒါတွေကို copy ကူးရမှာဖြစ်တယ်နော်โอเคနောက်ထပ်တစ်ချက်ကကြတော့လက်တွေ့လှုပ်ဆောင်ထပ်ခါလှုပ်ရမယ်လက်တွေးလှုပ်ဆောင်ရမယ်အောင်မြင်မှုဟာလက်တွေးလှုပ်ဆောင်ဖို့မလိုအပ်ဘူးလားလိုအပ်တယ်တင်ပြီးတော့ငုံတုတ်ထိုင်နေလို့ရလားဒီနေ့မဆုလိုက်စီမှာလာတင်သွားပြီးဘာမှပြန်မလုပ်လို့ရလားမရဘူးတီးသွားပြီးဆိုရင်ပြန်လုပ်ရမှာဖြစ်တယ်လက်တွေးလှုပ်ဆောင်ဖို့လိုအပ်တယ်ဟုတ်လားလက်တွေးလှုပ်ဆောင်နိုင်ရမယ်အဲ့ဒီလိုလက်တွေးလှုပ်ဆောင်တာတစ်ခါတည်းလုပ်လို့ရလားထပ်ခါလုပ်ရမယ်ဟုတ်ပြီနော်အဲ့တော့အောင်မြင်ခြင်းနဲ့ဗဇက်ကပြောနေတဲ့သူတွေပြင်းပြတဲ့စိတ်နဲ့အောင်မြင်မှုရှိတယ်ဆိုတဲ့သူဟာဒီအချက်တွေကိုရှိတယ်။ဒါဟာသူ့ရဲ့ခုနစုံပါတွေပဲဖြစ်တယ်။တဘောပေါက်လားရှင်။ကွင်းကွင်းကွက်ကွက်မြင်လား။အဲမြင်နေ။ဩဒီနေ့ငါတို့အောင်မြင်ခြင်းနဲ့ပြောတာပဲ။ငါတို့မှပြင်းပြတဲ့စိတ်မရှိသေးဘူး။ဟုတ်ပြီပြင်းပြတဲ့စိတ်ရှိတယ်လို့ထင်တာပဲ။ယုံကြည်မှုကလည်းနော်တခုရှိတယ်နှစ်မျိုးရှိတယ်ကုမ္ပဏီတို့ယုံကြည်တယ် apply ကိုတော့မယုံကြည်ဘူးအဲကုမ္ပဏီတို့ယုံကြည်တယ်ငါကွန်ငါတော့မယုံကြည်ဘူးဟုတ်လားအဲ့လိုလိုမျိုးအောင်မြင်လားမအောင်မြင်ဘူးဒါမှတ်ထားတခါတယ်နော်ဟောအိမ်မက်တော့ရှိတယ်အိမ်နေနေမက်တဲ့အိမ်မက်နော်ဘယ်တော့လဲဒိုင်မွန်ဘယ်တော့လဲမသိဘူးလေအဲဒိုင်မွန်တော့ on နေတာပဲဘယ်တော့လဲမသိဘူးနော် why ဘာကြောင့်လဲမသိဘူးဘဒူးကြောင့်လောရတာလဲမသိဘူးဘယ်နဲ့ပြန်ထမင်းစားရတော်ပြီဟုတ်တယ်မလားမနေ့ပြန်ခိုးဝိတေကလာဟိုးရေရှည်တွေးမနေနဲ့ဘယ်တော့တိမ်မှာမှမသိဘူးဆိုတော့သူကလာသေးတယ်ဟုတ်လားအိုးသူတို့တွေကပြောနေတာပဲရေချင်နောက်ပဲနှစ်တောင်ကြံပါမလားမသိဘူးဆိုတဲ့သူကလာသေးတာကြံတာမကြံတာအဓိကမဟုတ်ဘူးမသေးခင်လေးတော့အကောင်းဆုံးကိုကိုကိုလှုပ်ဆောင်ကိုတာဝန်ကိုယူတိုင်းနိုင်သွားသေးတယ်ဆိုရင်မကောင်းလား
ကောင်းတယ်ဟုတ်တယ်နော်အဲသေမဲနေ့ကိုထိုင်ဆောင်နေခြင်းလို့လားဟုတ်လားနော်အဲ့တော့မသေးခင်ဘယ်နေ့သေမှာမမကိုမသိတာနော်โอเคအဲ့တော့ဒီရှက်ကလေးတွေကိုသဘောပေါက်နားလည်ပြီဆိုလို့ရှင်ဩငါတို့အောင်မြင်ခြင်းနဲ့အောင်မြင်ခြင်းနဲ့ပြောပြောနေတာဟာဒီရှက်တွေငါတို့မှာမရှိသေးဘူးဒါကြောင့်ဒီနံပါတ်1ဒီရှက်ကိုငါတို့မရရှိနိုင်သေးတာဖြစ်တယ်သဘောပေါက်လားရှင်သဘောပေါက်တယ်โอเคဟုတ်ပြီအဲ့တော့အဲ့ဒီအောင်မြင်ဖို့အတွက်เนาะပြင်းပြတဲ့ရည်မှန်းချက်တွေအိမ်မက်တွေတဲမှာဆိုလို့ချင်းကိုကဒီမှာစမတ်လို့ခေါ်တဲ့เนาะစမတ်ကြကြနဲ့အဲ့ဒီအောင်မြင်မှုကိုသွားလို့ရတဲ့နည်းအဲ့ဒါဘာလဲဆိုတော့ဒီမှာနံပါတ်1အနေနဲ့ထင်ရှားပြတ်သားသောထင်ရှားရှားပြတ်ပြတ်သားသားဖြစ်အောင်ငါဒီနေ့တကယ်အောင်မြင်ချင်တာဖြစ်တယ်ပါဇက်ကအောင်မြင်ချင်တာမဟုတ်ဘူးငါတကယ်အောင်မြင်ချင်တာเนาะအောင်မြင်သူတယောက်ငါတကယ်ဖြစ်ချင်တာဘသူကြောင့်လဲမှာငါရဲ့အောင်မြင်မှုကိုမလဲနိုင်ဘူးဘသူအတွက်လဲမှာငါမလဲနိုင်ဘူးမိန်းမကြောင့်မလဲနိုင်ဘူးယောက်ျားကြောင့်မလဲနိုင်ဘူးမယက်ကြီးကြောင့်မလဲနိုင်ဘူးမယက်ငယ်ကြောင့်မလဲနိုင်ဘူးဟုတ်လားထင်ချားတဲ့ပြတ်သားတဲ့ငါရဲ့အောင်မြင်မှုဟာနော်အဲ့ဒီလိုမျိုးနော်ပြီးပြီဆိုတာ ਨੇ တိုင်းတာနိုင်တော့တိုင်းတာနိုင်ရမယ်အဲ့ဒီအောင်မြင်မှုကိုရရှိဖို့အတွက်ဆိုလို့ချင်းထင်ထင်ရှားရှားပြက်ပြက်သားသားရှိပြီးတော့တိုင်းတာမှုရှိရမယ်တိုင်းတာလို့ရရမယ်ပေါ့တိုင်းတာလို့ရရမယ်ဆိုတာအဲ့ဒီထင်ထင်ရှားရှားပြက်ပြက်သားသားနဲ့လှုပ်ဆောင်နေတဲ့အရာဒီနေ့ကိုအချိန်စရာနဲ့တတ်မှတ်တာအောင်မြင်ဖို့အတွက်ကိုငါတနေ့တာဘာလုပ်ပြီးပြီလဲနော်အချိန်စရာပေါ့ကွာအချိန်စရာချိထားတဲ့ဆိုရင်ဩအောင်မြင်ဖို့အတွက်ငါတလှမ်းစီရွေးနေပြီဒီနေ့ငါဒီလောက်လှုပ်ပြီမနေ့ပြန်ငါဒီလောက်လှုပ်ပြီသဘောကတလားကုန်လို့ဒီလောက်လှုပ်ပြီလို့မရသေးဘူးဆိုရင်နောက်လာပို့လှုပ်เสียမလို့လားပို့လှုပ်ရမယ်ဟုတ်တယ်မလားဘာလို့လဲကိုတတ်မှတ်ထားတဲ့အချိန်မှာတတ်မှတ်ထားတဲ့အရာကိုမရမှာဆိုလို့ပို့လှုပ်ရတာလေအဲ့ဒီအချိန်စရာမချိထားရင်တိုင်းတာလို့ရပါမလားရှင်အဲဒါကြောင့်မလို့ဝေါပလန်မှာတုံးခိုင်းတာဗောဝပလာမှာရေးခိုင်းတာဗောဒီနေ့တနေ့တာဘာလုပ်ပြီးပြီလဲမိတ်ဆက်ဘယ်နှယောက်ရှာပြီးပြီလဲဘာတွေသင်ယူဘာတွေလေ့လာဘာတွေလေ့ကျင့်ပြီးပြီလဲဘာလို့ရေးခိုင်းတာလဲ3နှစ်မှ9နှစ်ဆိုတဲ့ကိုတတ်မှတ်ထားတဲ့အရာကိုမရချိမှဆိုလို့ဟုတ်လားအဲဒီလောက်လေးလှုပ်လို့မရရင်ပို့လှုပ်ဖို့အတွက်ကိုနော်အဲအကြောင်းမလို့တိုင်းတာနိုင်ရမယ်ဟုတ်ပြီနောက်ထပ်တစ်ချက်ကကြတော့ဖြစ်နိုင်ချေချိရမယ်အဲရီမန်ချထားတဲ့နေရာမှာပြစ်နိုင်ကြစီရမယ်အခုဒီလဘယ်နဲ့ညာဘရွန်အမှတ်မိတယ်ဆိုရင်ဒါခြေလထဲမှာဆေးပါဒါပြစ်နိုင်ကြစီတယ်တိုးတော့စူးစမ်းရမယ်ပြစ်နိုင်ကြစီတယ်ကိုစူးစမ်းမယ်ဆိုရင်ဟုတ်လားအဲအဲ့လိုမျိုးဟာဒီလဘရွန်နောက်လဒိုင်မွန်ပြစ်နိုင်လားပြစ်နိုင်ကြစီလားမရှိဘူးကိုရဲ့ရီမန်ချဆိုတာပြစ်နိုင်ကြလဲရှိရအောင်မယ်ပြစ်နိုင်ကြမရှိတဲ့ရီမန်ချကြီးကိုထားထားပြီးလို့ချင်းဘာဖြစ်လဲစိတ်တက်ကြတာပဲမဟုတ်လားဟာဘယ်နဲ့ညာလူတယောက်မှမရှိဘူးယူမယ်ပလက်တီနာခုနှစ်စုံပါလက်တစ်ဖက်မှမရှိဘူးအဲ့ဒါဖြစ်နိုင်ခြေရှိလားအဲအဲ့တော့ဘာဖြစ်လဲမရလာတော့စိတ်တက်ကြတယ်ကိုမရနိုင်တဲ့အနေထားမှမရှိတာဟုတ်လားအဲအဲ့ဒီအတိုင်းတာလေးဖြစ်နိုင်ခြေရှိရမယ်ပြီးပြီဆိုတာ ਨੇ SCM success မောင်း ਨੇ ချိတ်ဆက်နေရမယ်အောင်တော့အောင်မြင်ခြင်း ਨੇ ဘယ်မှာအောင်မြင်ခြင်းတာလဲမသိဘူးတစ်တော့မှအောင်မြင်ချင်တာရုပ်ရှင်မင်းသမီးဖြစ်ချင်တာလားလည်းမသိရုပ်ရှင်မင်းသားဖြစ်ချင်တာလားလည်းမသိဟုတ်လားဘယ်နေရာမှာအောင်မြင်ချင်တာမှမသိဘူး success မောမှာအောင်မြင်ချင်တာတချို့ကကြတော့ကိုယ်ယုံကြည်မှုရှိတယ်ဟို company လိုလိုဒီ company လိုလိုဘယ်မှာအောင်မြင်ချင်တာမှမသိထင်ရှားပြတ်တာမှုမရှိဘူးလေဟုတ်တယ်မလားဟိုနေရာလေးလဲလေ့လာခြင်းရတာ ਨੇ ဒီနေရာလေးဟာဟို company လေးလဲလေ့လာခြင်းလိုက်ရတာ ਨੇအဲ့ဒါအောင်မြင်မလားမအောင်မြင်ဘူးအဲ့တော့အောင်မြင်မှုကိုရရှိဖို့အတွက်ကိုယ့်ရဲ့ရည်မှန်းချက်အိမ်မက်ကိုဘာဖြစ်လဲဆက်ဆက်စမောမှာငါအောင်မြင်မှာငါဟာဆက်ဆက်စမောမှာအောင်မြင်ဖို့အတွက်ကိုယ့်ရဲ့ရည်မှန်းချက်အိမ်မက်ကိုဆက်ဆက်စမောနဲ့ရှိတ်ထားရမှာဖြစ်တယ်သဘောပေါက်လားရှင်โอเคနောက်ထပ်ဆက်ကကြတော့တတ်မှတ်ချိန်ရှိခြင်းအောင်တော့အောင်မြင်ခြင်း ਨੇ လိမ့်လိမ့်ဘယ်တော့ပဲဖြစ်ဖြစ်ပေါ့၃နှစ်မှ၅နှစ်ဖြစ်ဖြစ်ပေါ့
တချို့ရှိတယ်၃နှစ်မှ၅နှစ်ဖြည်းဖြည်းပေါ့ဘာမှမလုပ်ဘူးတကယ်ပဲ၃နှစ်၅နှစ်ရှိလာတယ်ဘာမှမရအောင်ဟုတ်လား၃နှစ်မှ၅နှစ်အိမ်မှာငေါတောက်ထိုင်နေပါရမှာလဲ၃နှစ်မှ၅နှစ်ဆိုတာဟာကိုကိုကိုဖတ်သနာတူအိမ်ကိုကိုကိုအမြဲတမ်းလေ့ကျင့်နေရတာကိုကိုကိုအမြဲတမ်းသင်ယူနေရတာတနေ့ပြီးတနေ့တရက်ပြီးတရက်ကိုကိုကိုဇာတူဇာတူဇာတူလှုပ်ဆောင်နေရတာဟုတ်လား၃နှစ်မှ၅နှစ်ငုံတုတ်ထိုင်နေလို့ပတ်စံပါပေးမလားမပေးဘူးတချို့ရှိတယ်နော်၃နှစ်၅နှစ်ပြည့်တော့မယ်၃နှစ်လည်းကျော်လာပြီ၅နှစ်လည်းပြည့်ခံနေပြီနော်အဲအဲ့လိုမျိုးဆိုရင်ရလားမရဘူးအဲ့တော့တတ်မှတ်ချင်တစ်နှစ်မှငါဘလို့ဘလောက်အောင်မြင်နေရမယ်နှစ်နှစ်မှငါဘလို့နေရာမှာရှိနေရမယ်၃နှစ်မှငါဘလို့နေရာမှာရှိနေရမယ်၄နှစ်ငါဘလို့နေရာ၅နှစ်ငါဘလို့နေရာပေါ့ဟုတ်လားအဲအဲ့လိုမျိုးအဲ့တော့တကယ်အောင်မြင်ခြင်းနဲ့ဆိုရင်စောစောတုန်းကနော်ပြင်းပြတဲ့စိတ်နဲ့အောင်မြင်မှုကိုရရှိဖို့ထင်ရှားပြတ်သားမှုရှိပြီးတော့တိုင်းတာနိုင်ရမယ်ကိုတနေ့တာတနေ့တာအဲ့ဒီအောင်မြင်မှုပန်းနိုင်ကိုရောက်ရှိဖို့ငါဘာတွေလုပ်ပြီးပြီလဲအချိန်စရားမှာရေးထားမှတ်ထားတာရှိမယ်ပြီးပြီဆိုတာနဲ့ဖြစ်နိုင်ခြေရှိတဲ့နေရာမှာဩဒီဒလပင်၃လအတွင်းဘရွန်၆လအတွင်းဂိုးနော်အဲတစ်နှစ်အတွင်းပလက်တီနမ်ဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့လိုမျိုးလေးကိုပလန်ချသွားမယ်လေဟုတ်လားအဲပလန်ချသွားမယ်အဲ့ဒီလိုမျိုးဖြစ်နိုင်ခြေရှိပြီးတော့ဒီနေ့ဒီနေရာမှာငါစူးစမ်းမယ် success မောပါပဲငါစူးစမ်းမှာဖြစ်တယ်ငါအချိန်နေပဲနေရာဟိုဟိုဒီဒီတွေငါမရွေ့နေဘူးဟုတ်တယ်မလားဟိုလူကြောင့်ဒီလူကြောင့်နေငါအချိန်ကုန်မခံဘူး success မောမှာပဲအဲ့တော့သေချာတဲ့၃နှစ်အတွင်းငါ diamond ဖြစ်ကိုဖြစ်ရမယ်၅နှစ်အတွင်းငါ blue diamond ဖြစ်ကိုဖြစ်ရမယ်စသဖြင့်သဘောပေါက်လားရှင်သဘောပေါက်တယ် okay ခဏလေးရေတော့လိုက်ဟုတ်ပြီအဲ့ဒီမှာမလိုက်တော့ဘာကြောင့်အောင်မြင်မှုမှာအဲ့လိုအသေးစိတ်ကြတဲ့အရာတွေရှိနေသင့်တယ်လေအောင်မြင်မှုတစ်ခုရရှိဖို့အတွက်ဆိုလို့ချင်းဥမာပုံစံတစ်ပေါ့ဒါကြီးကမိမိရဲ့ပန်းနိုင်ပေါ့စောစောတော့မိမိလိုချင်တဲ့အရာပေါ့မိမိရဲ့ပန်းနိုင်เนาะဂျီမိမိရဲ့ပန်းနိုင်ပြရပါလေပြတနာကိုယ့်ရဲ့ရည်မှန်းချက်ပန်းနိုင်အခုအားလုံးရှေ့ကိုလက်ကလေးစမ်းထုတ်ပေးမယ်ချင်းစမ်းထုတ်ပေးမယ်နော်မတ်လန်ကမတ်လန်ကဂျီဆိုပါစို့မတ်လန်ကမောင်လေးညီမလေးတို့ရဲ့ပန်းနိုင်ဆိုပါစို့ဟုတ်တယ်နော်ပန်းနိုင်ဖြစ်တယ်အခုဒီနေ့မောင်လေးညီမလေးတို့ရှေ့ကိုလက်သီးစုပ်ထုတ်ထားတာကပြဿနာဖြစ်တယ်ညက်လုံးကမတ်လန်စီမှာကြည့်မယ်ဖိုကတ်ထားမယ်မတ်လန်ကိုကြည့်မယ်အဲ့ဒီလက်သီးကိုဝိုးတိုဝါတာလေးမမြင်ရဘူးလားနော်ရေးရေးလေးမမြင်နေရဘူးလားရေးရေးလေးမြင်နေရတယ်အဲ့တော့ပြဿနာနဲ့အခက်ခဲဟာအောင်မြင်မှုနဲ့ဒွန်တွဲပြီးရှိနေတာဖြစ်တယ်ဒါပေမဲ့လေကိုယ့်ရဲ့ရည်မှန်းချက်အိမ်မက်ပန်းတိုင်ဟာထင်ရှားပြတ်သားစွာရှိနေမယ်ဆိုရင်ပြဿနာဟာရေးရေးလေးပဲမြင်ရတာပြစ်လို့နော်အောင်မြင်မှုကိုအရောက်သွားနိုင်မယ်ရှင်အကယ်၍နံပါတ်1ပန်းတိုင်နော်ပန်းတိုင်အဲပြန်ပြီးတော့ကြည့်လိုက်မယ်ပန်းတိုင်ဒါမတ်စုလိုင်ပေါ့သဘောကပြဿနာခက်ခဲရမိမိရဲ့လက်သီးဆိုပါစို့သဘောပြန်ပြီးကြည့်လိုက်မယ်မိမိရဲ့လက်သီးကြည့်လိုက်မိမိရဲ့လက်သီးကိုပဲညက်လုံးမျက်စိဟာလက်သီးကိုပဲကြည့်နေတယ်မတ်စုလိုင်ကိုရေးရေးလေးမမြင်ရဘူးလားရေးရေးလေးမြင်ရတယ်အဲ့တော့ဒီနေ့ကိုကပြဿနာအခက်အခဲကိုဖိုကတ်ထားမယ်ဆိုရင်အောင်မြင်မှုဆိုတာလေရေးရေးလေးပဲမြင်ရမှာဖြစ်တယ်အဲ့ဒီလိုဖြစ်နေတဲ့သူတွေဟာနောက်ဆုံးတနေ့မှာဘာဖြစ်လဲကြာချုံမှုကိုရရှိမှာဖြစ်တယ်အဲ့တော့အဓိကကကိုသွားနေတဲ့ရီမှန်းချက်အိမ်မက်ပန်းတိုင်ကိုသွားနေတဲ့လမ်းတစ်လျှောက်မှာပြဿနာဆိုတာရှိတာပဲဒါမဲ့အောင်မြင်သွားတဲ့သူနဲ့မအောင်မြင်တဲ့သူဟာဘလို့ကွာခြားသွားတဲ့ဆိုတော့ကိုယ့်ရဲ့ focus ထားတဲ့နေရာเนาะကိုယ် focus ထားတဲ့နေရာဟာပန်းနိုင်ကို focus ထားတာမဟုတ်ပဲပြဿနာကို focus ထားတာဆိုရင်စောစောတုန်းကကြာချုံမှုနေရာမှာရောက်ရှိသွားလိမ့်မယ်ဟုတ်ပြီလားသဘောပေါက်လားရှင်အဲ့တော့ဒီနေ့မိမိတို့ကဘာကြောင့်ကိုယ့်ရဲ့ရည်မှန်းချက်ကိုထိမ့်သိမ့်တင်တာလဲပြဿနာဟာအောင်မြင်သွားတဲ့သူတွေထဲမှာမရှိနေဘူးလားပြဿနာဟာဘယ်နေရာမှမရှိဘူးအောင်မြင်မှုတွေကြားမှာပဲရှိတာဟုတ်လား
အောင်မြင်တဲ့သူတွေနေရာမှာပဲအဲ့ဒီပြဿနာခက်ခဲတွေကရှိတာဖြစ်တယ်။အဲ့တော့ကိုယ့်ရဲ့ရည်မှန်းချက်ကိုစောစောတုန်းကမက်စလိုက်ပထမစလိုင်းနေမှာပြထားတဲ့အဲ့ဒီအချက်တွေကိုထင်ထင်ချာချာပြက်ပြက်သားသားနဲ့လိုအပ်တဲ့အရာတွေအကုန်လုံးကိုနေ့စဉ်ပုံမှန်လုံဆောင်နေမှသာလေမိမိတို့ရဲ့ပန်းတိုင်ဆိုတာထင်ချားနေမှာမဟုတ်ဘူးလား။ဟုတ်တယ်ကိုဘာလုံးရမှလည်းမသိဘူးအောင်တော့အောင်မြင်ခြင်းနဲ့ဘာလုံးရမှမမ်းမသိရင်ဘာဖြစ်လဲပြဿနာကြီးကမကြီးသွားဘူးလားမကြီးပါဘူးသေချာတယ်အဲ့ဒီဘာလုံးရမှလည်းမသိရင်ပြဿနာဟာသူ့လိုလိုကြီးလာလိမ့်မယ်နော်ပြဿနာကြီးလာပြီဆိုတာနဲ့ပန်းတိုင်သေးသွားတာပဲသေးသွားပြီဆိုတာနဲ့ကြာရှုံးသွားတာပဲအောင်မြင်ခြင်းနဲ့စိတ်တွေရှိခဲ့ပြီးတော့စောစောတုန်းကအောင်မြင်အောင်ပြင်ပြတဲ့စိတ်နဲ့ဘလို့စူးစမ်းရမလဲဆိုတာမသိလို့ကြာရှုံးသွားကြတာဖြစ်တယ်ဒါဆိုရင်ဒီနေ့ပထမနံပါတ်1စလိုက်မှာအောင်မြင်သူတယောက်ဖြစ်အောင်ဘယ်လိုလုပ်ရမလဲသိပြီလားရှင်သိပြီโอเคဒါဆိုရင်နံပါတ်2ဟောဆက်သွားမယ်နံပါတ်2ဆိုရင်သင်ယူမှုကိုရှင်းမြတ်နိုးရမယ်သင်ယူမှုကိုရှင်းမြတ်နိုးရမယ်ဟုတ်ပြီနော်အဲ့တော့သင်ယူမှုကိုရှင်းမြတ်နိုးတယ်ဆိုလို့ရှင်ဥမာအောင်မြင်မှုနော်သုံးဖြတ်ချက်ချသင်ယူလှုပ်ဆောင်စူးစမ်းစီကံတဲ့နော်ဒီအချက်တွေရှိရမယ်ပင်ယူတဲ့နေရာမှာပင်ယူမှုမှာလည်းပဲအစင်းစင်းရှိတယ်နော်ဘာကြောင့်ပင်ယူရတာလဲမဆိုင်တို့ပြဿနာခက်ခဲဆော့ဆော့တော့မဆိုင်နံပါတ်1 slide မှာပြောထားသလိုမျိုးအောင်မြင်မှုမှာပြဿနာတွေခက်ခဲတွေရှိနေတယ်ဟုတ်တယ်မလားလူတိုင်းမှာရှိတယ်စားလုပ်တဲ့အချိန်ကလည်းရှိပြီဆက်ဆက်သမားစီပွားရေးကိုစားလုပ်တဲ့အချိန်ရရှိတယ်ဆက်လုပ်နေတဲ့အချိန်မှလည်းရှိတယ်ဒါပေမဲ့အောင်မြင်သွားတဲ့သူတွေဆက်လုပ်ရင်းနဲ့ဘာကြောင့်ပြဿနာတွေနှဲသွားသလဲနော်နှဲပြဿနာတွေနှဲသွားမှသာလေအောင်မြင်မှုကိုမြန်မြန်ရရှိမှာဟုတ်လားအဲအဲ့တော့ဒီမှာဥမာပေါ့ပထမဦးဆုံးစားလုပ်တဲ့အချိန်300ဘန်းနဲ့အသင်းဝင်ပြီးတဲ့အချိန်ကြောက်တဲ့စိတ်မရှိနေဘူးလားဒါလူတိုင်းရှိတယ်အောင်မြင်သွားကြတဲ့သူတွေမှလည်းရှိတယ်နော်ဘာလို့ကြောက်တာလဲပြဿနာအခက်အခဲတွေရှိနေတာကိုမြင်အောင်လို့ဟုတ်လားဒီနေရာမှာပြဿနာအခက်အခဲတွေရှိတယ်ကြောက်တဲ့စိတ်အဲ့ဒီကြောက်တဲ့စိတ်ကနေပြီးတော့ကြောက်နဲ့ဟောရဲရင်တဲ့စိတ်တွေကိုရဲရင်လာအောင်မွေးမြူရတယ်နော်ကိုယ့်ရဲ့အားပေးမှုတွေ apply နေရဲ့အားပေးမှုတွေနီးပြားတွေရဲ့အားပေးမှုတွေသင်တန်းတွေကရရှိလာတဲ့အားအင်းတွေဟုတ်လားအဲတကယ်အောင်မြင်သွားတဲ့သူတွေရဲ့ဝိုင်းနေနော်အဲပြီးလို့ရှိရင်သင်တန်းဆော့ဆော့တော့ကတို့ခန်းပွဲလို့သင်တန်းမျိုးတွေဟုတ်လားအဲဝိုင်းပွဲလိုသင်တန်းမျိုးတွေဟုတ်လားအဲတဆက်ဆက်လိုမျိုးအောင်မြင်နိုင်နေဆိုတော့သူတို့တောင်လုံနိုင်နေဆိုတော့ယုံကြည်မှုမျိုးတွေအင်စပိုင်လို့ခေါ်တဲ့နော်တကယ်လက်တွေ့ရရှိနေတဲ့သူတွေဒီလိုသင်တန်းတွေကိုမြင်ရောင်လာတဲ့အခါမှာမြင်လာတဲ့အခါတက်လာတဲ့အခါမှာရဲရင်တဲ့စိတ်ဆိုတာဖြစ်ပေါ်လာတယ်အဲ့တော့လူတိုင်းဟာကြောက်ခဲကြတယ်ကိုစတင်လုံရတဲ့အရာဟာကိုတစ်ခါမှမလုပ်ဘူးသေးတာဖြစ်တဲ့အတွက်လူတိုင်းကြောက်တယ်နော်အဲ့တော့အဲ့ဒီကြောက်တဲ့စိတ်ကိုဖြေပြောင်းနိုင်ဖို့တင်ယူရတာဖြစ်တယ်။တဘောပေါက်လား?အဲတင်ယူဘာလို့တင်ယူလဲ?ဟုတ်ပြီတင်ယူပြီးတဲ့အခါမှာဘာရရှိလဲ?ရဲရင်လာတာ။တင်ယူမှုမရှိရင်သူ့လိုရဲရင်လာပါမလား?ရဲရင်လာဘူး။တင်ယူထားတဲ့အခါမှာရဲရင်လာတယ်။ရဲရင်လာတဲ့အခါမှာတော်လာတယ်။ဟာတော်လာပြီ။နော်ငါတော်လာပြီ။ Okay ငါတိတ်သွားပြီ။ငါတဘောပေါက်သွားပြီ။ဖြေချင်းတက်သွားပြီ။ဟုတ်တယ်နော်?ဟဲ့အဲ့လိုမျိုးဖြည့်ချင်းတက်သွားပြီဆိုတော့ဟောတော်လာပြီပြောရဲလာပြီဆိုရဲလာပြီလီစတက်တွေလည်းပြောရဲလာပြီမိတ်ဆက်တွေလည်းပြောရဲလာပြီပစ္စည်းချောင်းတွေလည်းပြောရဲလာပြီကြောက်နဲ့ပြောတာပေါ့ဒါမဲ့အရေးစွန့်ပြီးပြောတာပေါ့ဟုတ်လားအဲကြောက်နဲ့ပဲမိတ်ဆက်တာပေါ့အရေးစွန့်ပြီးတော့မိတ်ဆက်တာပေါ့ဒါမဲ့အဲ့လိုမိတ်ဆက်တာအကြိမ်ရေတွေများလာတဲ့အခါဘာဖြစ်လဲကျွမ်းတင်လာတယ်အလုပ်တစ်ခုကိုထပ်ခါလုပ်တဲ့အခါကျွမ်းတင်လာတာပေါ့ဟုတ်လားကျွမ်းကျင်လာတယ်အဲ့လိုကျွမ်းကျင်လာတာနဲ့မြဟောအောင်မြင်မှုဟဲတကယ်စမှတ်ကြတဲ့เนาะအောင်မြင်မှုမျိုးရရှိတာမဟုတ်ဘူးလားဟုတ်တယ်အဲ့တော့ဒီနေ့အောင်မြင်သွားတဲ့သူတွေဟာပြဿနာအခက်အခဲတွေမရှိလို့လားမဟုတ်ဘူးပြဿနာအခက်အခဲတွေရှိတယ်အဲ့တော့ဒီနေ့အဲ့ဒီလိုမျိုးတက်ဖို့ဆိုလို့ချင်းကိုကတနေ့တရက်ထဲသင်ယူဒီနေ့ပဲသင်ယူဒီနေ့ပဲလှုပ်ဒီနေ့ပဲရလက်ရဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးအချိန်တော့ပေးရတယ်အချိန်လေးတော့ပေးရတယ်။ဘာလို့လဲ?ကိုယ်တင်ယူတဲ့နေရာမှာတချို့ကြတော့တယောက်နဲ့တယောက်မတူဘူး။တင်ယူတဲ့နေရာမှာတချိန်တစ်ခါတင်ယူပြီးတော့တိတ်သွားတဲ့သူရှိတယ်။တိပြီးတော့မှနားလည်အောင်ထပ်ခါပြန်လေးကျင့်တယ်။ထပ်ခါကိုယ့်ဘာကိုပြန်လေးကျင့်ပြီးတော့မှကျွမ်းကျင်လာအောင်ပြန်လှုပ်ဆောင်တယ်။
ပြန်လှုပ်ဆောင်ပြီးတဲ့အခါမှာသူများတကာကိုပြန်လဲလက်ဆင့်ကမ်းတယ်။အဲတချို့ကျတော့လည်းပဲတင်ယူထားပြီးတော့ကိုယ်ပိုင်ကိုဒီတိုင်းပဲအေးဆေးနေနေတယ်။အဲ့ဒါကိုပြန်ပြီးတော့မလေးကျင့်နေဘူး။ဟုတ်လား။နားလဲအောင်ထက်ခါထက်ခါပြန်မနားထောင်ဘူး။အခုစာရေးတဲ့သူတွေလို့ပေါ့။တေးကြတယ်။အဲ့ဒီစာအုပ်တွေအိမ်မှာပြန်ထားလိုက်။ဒီကနေပြန်သွားပြီးအဲထားနေကြနေမှာပဲထားပြန်မလှန်ကြည့်တာ။နော်အရင်အရင်တုန်းကတင်ယူထားတဲ့သင်တန်းတွေထက်ခါထက်ခါပြန်လှန်ကြည့်တယ်ဆိုလို့ချင်းအဲ့ဒီသူဟာဒါတိပြီးတော့နားလဲကျင်တဲ့သူလို့ပြောလို့ရတယ်။ရေးတော့ရေးသွားကြတယ်၊မှတ်တော့မှတ်သွားကြတယ်၊ပြန်မကြည့်ဘူး။ဟုတ်လားရှင်။ဟုတ်တယ်။စာအုပ်တွေထဲမှာလေရေးသွားတာပဲ။ဘယ်တော့မှဗာတင်လိုက်တာမှလည်းမသိဘူး။ကိုတော့ရေးထားတာပဲ။ဒါခါကျရင်ကိုရေးထားပြီးတော့ကိုတော့မှတ်မိဘူးဒါပါပါလေ။ဟုတ်လား။ဒါပါအောင်ဆိုလို့တာပါလေ။အော်နောက်တစ်ခါတည်းမှာအော်ငါအဲ့ဒီဥစ္စာစာအုပ်ထဲမှာရေးထားပြီးပြီပဲ။အဲ့လိုမျိုးဖြစ်တာ။ဟုတ်လားအဲတိနားလေသဘောပေါက်ပြီးတော့မှသူများတကာကိုပြန်လဲလက်စင်ကမ်းဖို့အတွက်ဆိုတော့တချို့ကြတော့အဲ့ဒီတိဖို့အတွက်ကိုတိသွားပြီးနားလေဖို့အတွက်ကိုနောက်တစ်ခါပြန်လာတင်ယူမှနားလေတာအတချို့ကြတော့အဲ့လိုမဟုတ်ဘူးမြန်မြန်နားလေခြင်းသာဖြစ်တဲ့အတွက်ကိုရေးလာတဲ့စာအုပ်အာနေကိုရေးလာတဲ့စာအုပ်ထဲမှာဟိုဘယ်နေ့ဘယ်ရက်ကအခုဒီနေ့မဆူလိုင်ဝင်းတင်ပြပေးတဲ့ပညာရက်မဆူလိုင်စီမှာဒီပြီးခဲ့တဲ့လထဲမှာဒီယုံမှာပညာလာသင်ရတဲ့သူရှိလားဘာသင်တာလဲစတင်ခြင်းနဲ့ဆုံးဖြတ်တယ်ဘယ်နှခါပြန်ကြည့်ပြီလဲအရေးထားတဲ့စာမေးမှာနော်စင်မော်ခေါ်ပြီးမေးမှာနော်ဘယ်နှခါကြည့်ပြီလဲတွေ့လားတွေ့လားအဖြေပေါ်ပြီဟုတ်ဟုတ်လားရေးသွားတယ်မှတ်သွားတယ်ဘာလို့ဖို့လဲဘာလို့ဖို့လဲစာအုပ်ထဲမှာဝိညာဉ်တွေကိုဖတ်ခိုင်းမလို့လားဟမ်လက်တွေ့ပြန်လို့ဖို့လက်တွေ့ပြန်လို့ဖို့ကစာအုပ်ထဲမှာပဲရှိတယ်လေ노အုံနောက်ထဲမှာမရှိတာဘယ်လိုလက်တွေ့လုံးမလဲဟုတ်လားအဲ့တော့ဘာလို့ရမှာလဲအဲ့ဒီရေးထားတဲ့စာအုပ်ထဲမှာရှိနေတဲ့ဟာကိုအုံနောက်ထဲကိုရောက်အောင်နားလည်အောင်ထက်ခါထက်ခါဖတ်ရမယ်မဟုတ်လားအေးထက်ခါနားထောင်ရမယ်မလားအေးအဲ့တော့ဒီနေ့ကိုမလုတ်တက်ဘူးမလုတ်ရဲဘူးဆိုတာအချိန်ကြာတယ်မကြောက်ဘူးဆိုတာမိမိနဲ့ပဲဆိုင်တယ်။တစ်နှစ်နဲ့အောင်မြင်သွားတဲ့သူတွေမရှိဘူးလား။နှစ်နှစ်နဲ့ရောရှိတယ်။ကိုတတ်မှတ်ထားတဲ့အချိန်တစ်နှစ်နှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်ဆိုတာမိမိနဲ့ပဲဆိုင်တယ်။ကိုရဲ့တိနားလေသဘောပေါက်တွန့်တင်လက်စင်ကန်တတ်မှုရှိမရှိနဲ့ပဲဆိုင်တယ်ဟုတ်လား။စာအုပ်ထဲမှာရေးပြီးမှတ်သွားရင်တော့ခဏနေပိုးဟတ်တွေပဲတော်သွားလိမ့်မယ်ခဏနေနော်စာအုပ်ထဲမှာဝင်ဖတ်သွားလိုက်မယ်ပိုးဟတ်တယ်လေ Okay တဘောပါလားရှင်အဲတိတာပေါ့မစလိုက်စီမားပညာသင်ခြင်းနဲ့အခုခမဟိုဖလားထဲမှာရေးထားတယ်ဗါတဲ့မစလိုက်စီမားပညာလာသင်တာဘလောက်တန်တယ်ဘလောက်တန်တယ်ပြောတာပဲအင်းရောက်ဘယ်သူမှလည်းပြန်မဖတ်ဘူးဟုတ်လား Okay အဲ့တော့ဒီလိုမျိုးအောင်မြင်လာကြတဲ့သူတွေဟာဆိုရင်အခက်အခဲပြဿနာတွေမရှိခဲ့တာမဟုတ်ဘူးသူတို့မကြောက်တာမဟုတ်ဘူးသူတို့မှာအခက်အခဲပြဿနာဒီမျက်နှာကြီးအကုန်လုံးအပြည့်ရှိနေတယ်ဟုတ်လားအစနေရမှာအဲ့ဒီနေရာမှာအခက်အခဲပြဿနာကိုကြော်ဖြတ်နိုင်ဖို့အတွက်ကြောက်တဲ့စိတ်တွေကိုဖြောက်ရဲရင်အောင်ကိုထက်ခါလေ့လာသင်ယူဟုတ်နော်သင်ယူပြီးတော့ကိုတော်လာအောင်ကြောက်နဲ့လှုပ်ကြောက်နဲ့လှုပ်ပြီးတော့မှထက်ခါလှုပ်ကျွမ်းကျင်လာတဲ့ခါမှာအောင်မြင်မှုတွေရှိလာတော့ဟောပြဿနာမသေးပါဘူးလားเออအစတော့ကပြဿနာဒီချူတောင်းကြီးအကုန်လုံးဟုတ်လားအဲအခုတော့ဒီလိုမျိုးကိုလှုပ်သွားတော့ပြဿနာတေးသေးလေးပဲမကြံတော့ဘူးလားအဲအသက်ပြည့်ပြဿနာတေးသေးလေးပဲကြံတယ်အဲ့ဒီပြဿနာတေးသေးလေးကြံရတဲ့အကြောင်းရင်းကဘာလဲအသိပညာအတွေးခေါ်ကျွမ်းကျင်မှုအားအင်းစီကံအောင်မြင်မှုဟုတ်လားအဲဒီမှာကိုယ်စိတ်ထဲမှာဖြစ်ပေါ်လာတဲ့ကိုယ်ခန္ဓာကိုယ်ထဲမှာဖြစ်ပေါ်လာတဲ့အရာတွေရပဲအဲ့ဒီပြဿနာတွေကိုဖြေရှင်းပေးနိုင်မှာအဲ့တော့သင်ယူတဲ့နေရာမှာเนาะသင်ယူမှုစကေတချို့ကြတော့လည်းပဲသင်ယူတဲ့နေရာမှာဩသင်တော့သင်သွားကြတာပဲကျမတို့လည်းသင်နေတာပဲသင်နေတာ3နှစ်တောင်ရှိနေပြီမဆုနိုင်သားသမီးတွေမဆုနိုင်အဖွဲ့စည်းတွေဆိုလို့ရှိရင်မဆုနိုင်စီကသင်တာအိမ်မှာနေရင်လည်းသင်လမ်းသွားရင်လည်းသင်เนาะအပြင်းပြေလည်းသင်ဂရုထဲမှာလည်းသင်အပြင်းမှာလည်းသင်သင်တာပဲပြင်းပိုင်လားထိုင်းလို့ပြောမယ်ဆိုလင်းလူးจนပြင်းပိုင်လားทําไม่เป็นละအဲ့လိုဖြစ်သွားထိုင်းလိုပြောမယ်ဆိုလေနော်ဘလို့ဗမာလိုဘလို့ပြောမယ်ဖေးနဲ့ခြံကြကုန်ပြီနော်ခြံသွားပြီးထုံအဘလဲထုံသွားပြီအုံနောက်တွေထုံသွားပြီ
အဲ့မျိုးတင်တာများလုံးလို့အဲ့တော့ဒီနေ့နောက်ဆုံးပဲနောက်တစ်ခါထိန်နေမတင်တော့ဘူးဒီနေ့ကနောက်ဆုံးပဲတသောမပြေးလို့မပြေးဘူးသိကြတယ်မပြေးဘူးလူရေဘယ်လောက်ရှိလဲဝတ်ဟုံဘလောက်ချက်မှာမဟုတ်ဘူးအကုန်လုံးစုစုပေါင်းဟမ်တသိမ်းမကပါဘူးဘယ်လောက်ရှိလဲအလူရေတသိမ်းမဟုတ်နိုင်တသောမဲဝင်ခိုင်းတာတဆယ်ရာခိုင်နှုန်းမဲဝင်ခိုင်းတာနော်လူရည်တသိန်းအောင်မှရှိနေတယ်ခုမှသူများရံဖြစ်တာလေဘလောက်တော့ဝင်လဲမသိဘူးဘာရလဲအဲ့ဒါဟမ်ခုမှသူများသမတ်တွေလားဘာတွေလားညာတွေလားမသိဘူးရံဖြစ်နေတာဝင်နေဝင်နေဝင်ကြည့်တယ်သူတို့ဘာရလဲအဲ့ဒါအဲအဲ့တော့မဆုလိုက်မဝင်ဘူးမှလားနောက်တစ်ခါ training လာမသိဘူးဒါပဲဟုတ်တယ်မှသွားကြည့်သူများရံဖြစ်တာသူများသားသမီးရံဖြစ်တာလက်မယားရံဖြစ်တာဘာရံဖြစ်တာသွားကြည့်အမနော်လူတွေကအဲ့ဒီအချိန်ချိန်နေပေါ့နော်တည်ယူရမယ့်နေရာတွေမှားနေရဟုတ်လားအဲအဲ့လိုမျိုးအဲ့တော့โอเคသဘောပေါက်ပြီလားရှင်ဒီစာမျက်နှာနော်အဲ့တော့ဒီမှာဆိုလို့ရှိရင်တည်ယူတဲ့နေရာမှာတည်ယူမှုအစင်းစင်းရှိရမယ်ကိုကိုကိုတည်ယူတဲ့နေရာမှာဒီနေ့ငါတိနေတဲ့အဆင့်လားနားလဲတဲ့အဆင့်လားသဘောပေါက်တဲ့အဆင့်လားကျွမ်းကျင်နေတဲ့အဆင့်လားကိုကိုကိုသိရမယ်ဟုတ်ပြီလားအဲ့တော့တည်ယူထားသမျှအကုန်လုံးကိုဘာဖြစ်လဲပြန်လဲမျှဝေတိုက်ရမယ်တချို့ကြတော့သင်တော့သင်တယ်ပြန်မမျှဝေတတ်ဘူးလေဖြစ်လားရှင်အဲ့လိုမျိုးသိတော့သိတယ်ပြန်မပြောပြတတ်ဘူးလေနော်အဲအဲ့လိုမျိုးတွေဖြစ်တယ်ဟုတ်ပြီအဲ့တော့အဲ့ဒီမှာဆိုလို့ရှင်လည်းပဲနောက်ထပ်သင်ယူတဲ့နေရာမှာအချိန်စီမံခန့်ခွဲတတ်ရမယ်ဘယ်အချိန်မှာဘာသင်ရမလဲသိရမယ်ဟုတ်လားဒီနေ့မိတ်ဆက်ချာမတတ်ဘူးမိတ်ဆက်ချာမတတ်ဘူးအခြေခံပညာရပ်တွေမသင်လို့ရလားမရဘူးတချို့ကကြတော့မိတ်ဆက်တော့ချာမချဘူးကြီး1တော့မရှိဘူးခုနှစ်စုံဘတ်တော့မရှိဘူးသူများတော့ဟာခေါင်းဆောင်မှုပညာရက်တွေတင်တာတင်တာသူများတော့ခေါင်းဆောင်ဖြစ်အောင်စူးစမ်းနေတာသူကိုယ်တိုင်ကတော့ခေါင်းဆောင်မဖြစ်ဘူးဖြစ်လားရှင်ဖြစ်တယ်ဖြစ်တယ်နော်အဲ့တော့အချိန်စီမံခန့်ခွဲတတ်ရမယ်ကိုယ်ပဲအချိန်မှာဘာတင်ရမလဲနော်အဲအဲ့ဒီလိုမျိုးဟုတ်ပြီအဲ့တော့စီကံချက်ရှိရမယ်စီကံချက်ဘယ်နေရာမှာဟောအက်ဇက်ကတီတင်တာဘရွန်တင်တာနော်အာဂိုးတင်တန်းပလက်တီနမ်တင်တန်းနော်အဲ့လိုမျိုးစီးနဲ့ကန်းနဲ့ပေါ့အဲ့လိုမျိုးလေးတင်ယူရမယ်အဲ့တော့ကိုကဆက်ဆက်စမောမှာအရေရှင်းမြင့်တဲ့တင်တန်းတွေကိုတင်ပြပေးတယ်အမှန်ဆိုရင်ဒီဟာရေရှင်းမြင့်တဲ့တင်တန်းတွေပေါ့အမှန်ဆိုရင်မဟုတ်လားယာတုရှင်တွေကိုတောင်မှရွေးပြီးတော့မှတင်စေတင်ခြင်းတယ်တင်စေခြင်းတယ်ပေါ့တင်ပြခြင်းတယ်ပေါ့နော်အဲ့အဲ့လိုမျိုးသို့တော်လည်းပဲယာတုရှင်တွေနဲ့အလုံးလုံးရတာတိတ်အဆင်မပြေဘူးနော်အလုံးလုံးရှင်တဲ့သူတွေနဲ့ပဲအလုံးလုံးမယ်ပြောလို့မရဘူးအိတ်ဆက်ကလေးကနေဒိုင်းမွန်ဖြစ်ရှင်လည်းဖြစ်နိုင်တာပဲဟုတ်လားဒီမှန်ချက်ဖြစ်နိုင်တယ်နော်အဲတင့်နေတဲ့သူတွေအချိန်မှာပိတ်နေလမ်းတွေပိတ်နေတဲ့ကားတွေသွားမြန်မြန်ဖယ်တော့ဟုတ်တယ်မလားစီပိတ်နေပြီနော်သုံးလုံးမမြတော့တာသူတို့ကားပိတ်နေပြီအင်ဂျင်တွေပြက်နေပြီသူတို့အင်ဂျင်တွေကနောက်ကားจอดတက်မယ်လေဟုတ်လားအဲ့တော့အဲ့ဒီကားကိုပဲအသေးအံတွန်းနေရတယ်မရွေးနိုင်ဘူးမဟုတ်လားအားကုန်တယ်အဲ့တော့နောက်ကားအင်ဂျင်ကောင်းတဲ့ကားတွေကိုမောင်းမယ်အဆင်ပြေလားမောဖြစ်ရှင်လားโอเคဟုတ်ပြီအဲ့တော့ဒီနေ့သင်ယူတဲ့နေရာမှာမလှိုင်တော့ဒါ3456သိလားရှင်သိတယ်3456เนาะဒီချက်တွေကိုသိယုံနေရလားမရပါဘူးတချို့ဆိုလို့ရှင်3456အချက်ထဲမှာ3ချက်စတင်ခြင်းပါလဲညီနေရညီနေရโอเคအဲ့တော့အဲ့လိုလေးပဲတိလို့ရလားအဲအဲ့တော့1 2 3အချက်အတိကျအသိစိတ်နားလဲသဘောပေါက်ဟုတ်နော်တိပြီးရင်နားလဲပြီးရင်မျှဝေမျှဝေပြီးရင်လက်ဆင့်ကမ်းတင်ပြပြီးပြီဆိုတာ ਨੇ နီးပြထောက်ပြအဲ့တော့ဒီအကြောင်းအရာတွေကိုကိုကိုတိုင်တိကိုကိုတိုင်နားလဲကိုကိုတိုင်မျှဝေတတ်ပြီးတော့ကိုကိုတိုင်လက်ဆင့်ကမ်းပြီးသူတို့တင်ပြပေးထားနိုင်မှသူများတကာကိုနီးပြပေးထောက်ပြပေးလို့ရမှာဟုတ်လားအဲတချို့ကြတော့အဆင့်နေကြော်တယ်သိယုံလေးပဲသိတယ်သိယုံလေးနဲ့ပြောတယ်ပြောပြီးလို့ရှိရင်သူများတကာကိုဟာထောက်ပြနေတာထောက်ပြနေတာသူကိုယ်တိုင်တော့နားမလိုက်တဲ့ဟာသူများကိုထောက်ပြနေရလေဒိုင်မွန်ထွန်းထွန်းကြီးတယ်ချေရဟုတ်လားသူကိုယ်တိုင်တော့သိယုံလေးပဲသိတယ်သူကိုယ်တိုင်လည်းနားမလဲဘူးအဲ့ဒါသူများတကာကိုထောက်ပြတာလေထောက်ပြတာ
အတပူတွေလဲသလိုပဲအကုန်လုံးလဲနေရောပေါ့အဲ့ဒါတော့တင်ရတဲ့သူကဘာတွေတင်ရမှာမှမသိဘူးဟုတ်တယ်နော်အဲအဲ့လိုမျိုးဖြစ်နေရအဲ့တော့ဒီနေ့ကိုကိုကိုတင်ယူတဲ့နေရာမှာတိနားလဲပြီးတော့မှပြန်မျှဝေနော်ကိုတိုင်းပြန်မျှဝေအောင်ကိုတိုင်းပြန်မျှဝေတာကိုကိုရဲ့ down line တွေကိုနားထောင်ခိုင်းအောင်နားထောင်ခိုင်းပြီးတော့ဆိုမှဟုတ်တွေ့တယ်မလား app line လောက်တာနော်တွေ့တယ်မလား app line ပြောတာအဲ app line ပြောသလိုပြော app line ပြောသလိုပြောနော် app line လောက်သလိုလောက်ဆိုပြီးတော့မှကိုစီကိုကိုစီကနေသူတို့ copy ကူလို့ရအောင်ဟုတ်တယ်နော်ရှေးရလေးတော့ခြံခဲ့အောင်နော်အောင်မြင်မှုမှာရှေးရမချမ်းချမ်းမထားခဲ့လို့မရအောင်ရှေးရမရှိတော့ဘယ်ကနေဘယ်လမ်းကနေလိုက်ရမှမသိဘူးပပပပပပဆိုပြီးတော့မှဟာရဒူးတော့ရသွားတာပဲဘာမှလည်းမသိဘူးဘာရဒူးတွေမှလည်းမသိဘူးဘလို့တက်သွားတာလည်းမသိဘူးနော်အဲအဲ့လိုမျိုးအဲ့တော့သိနားလဲပြီးတော့ကိုတိုင်မျှဝေပြီးတော့ဟောဘလို့လောက်ခဲ့တယ်အတိုင်းဆိုရင်ဘရောင်းရဒူးရအောင်ဘလို့စူးစားခဲ့တယ်မိတ်ဆက်ဘလို့ခြာခဲ့တယ်ဟုတ်လားနှုတ်ဝက်ကိုဘလို့တီဆောက်ခဲ့တယ်နော်ပြန်ပြီးတော့မှမျှဝေမျှဝေပြီးတဲ့နေရာမှာအဲ့တော့ downline ရလေဒီလိုလောက်ဈေးကွက်ပလန်ကိုဘလို့လေးချင်းဒီစတက်ကိုဘလို့လေးချင်းမရဘူးလားအဲအဲ့လိုမျိုးလေးချင်းပေးတဲ့နေရာမှာ okay downline လောက်ကြည့်နော် upline ထောက်ပြပေးမယ်နားထောင်ပေးမယ်မရဘူးလားရတယ်အဲ့ဒါမှ upline downline အလုံးလုံးလို့ရမှာပေါ့ဟုတ်ပြီလား okay အဲ့တော့ဒီနေရာမှာတင်ယူမှုကိုရှင်းမြတ်နိုးတဲ့နေရာမှာဖြစ်ပါတယ်အဲ့တော့တင်ယူမှုကိုရှင်းပြနိုးတဲ့နေရာမှာကိုကိုတိုင်းသိကိုကိုတိုင်းနားလဲပြီးမှသူများကိုပြန်တင်ပြရမှာဖြစ်တယ်။ Okay အဲ့တော့ဒီမှာဒီသစ်ပင်လေးကိုကြည့်မယ်။တင်ယူဘာကြောင့်တင်ယူရသလဲ။ဘာလို့လဲတို့သိထားရမယ်။အခက်ခဲတွေပြဿနာတွေအများကြီးစလောက်ကလေးနဲ့ဟုတ်လား။ဒီနေ့သူများနိုင်ငံမှာလေဒါတော့ကိုကကြိုသိထားရမှာဟုတ်လား။သူများနိုင်ငံမှာကိုကစီးပွားရေးသမားဖြစ်တာစီးပွားရေးသမားအဖြစ်နဲ့အလုံးလုံးနေတာအခက်ခဲတွေပြဿနာတွေဆိုတာရှိတယ်ဆက်ဆက်စမောမှာရော့အင်းဝင်လာခဲ့အုံဖွတ်ပတ်စံရစေသတိဘယ်သူမှမမှန်ပေဘူးအုံဖွတ်ဒိုင်းမွန်ဖြစ်စေသတိဘယ်သူမှမမှန်ပေဘူးဟုတ်လားအဲတချို့ဆိုလို့ရှိရင်ဆက်ဆက်စမောမှာအိတ်စက်ကလေးပိတ်ထားပြီးပြီပတ်စံဘတော်ရမှာလဲငါဘရောင်းရသူဖြစ်ပြီလေလတိုင်းတတောင်းမရဘူးမရှိဘူးလားအဲ့လိုမျိုးအေးဆက်ဆက်စမောကဟိုမိုးပေါ်ကတလာတဲ့ကုမ္ပဏီလည်းမဟုတ်ဘူးလေနော်အဲအဲ့ဒါကြောင့်မလို့အခက်ခဲတွေပြဿနာတွေရှိတယ်ဒါပေမဲ့အဲ့ဒီအခက်ခဲပြဿနာမှာမိမိကတကယ်ယုံထွက်ချင်တာလားနော်ဘလောက်ပဲအခက်ခဲပြဿနာကြီးဟာကြီးမားတယ်ပြောပါစေဘလောက်ပဲလေးပင်နေပါစေဒီနေ့ကိုသာတကယ်ယုံထွက်နိုင်မယ်ဆိုရင်လှပပြီးတော့မှလူအများကိုရှာပြလို့ရတဲ့သစ်ပင်ကောင်းတစ်ခုဖြစ်မယ်ချင်းဒီနေ့အဲ့ဒီပြဿနာအခက်ခဲကြတယ်ဟိုးအောက်မှာလေးပဲနေသားအလုံးမှာပဲလှုပ်ပြီးတော့ဟေးငါမှလည်းအပွင့်ရှိတယ်ငါမှလည်းအကိုင်းရှိတယ်ငါမှလည်းအခက်ရှိတယ်ငါမှလည်းရေခဲတစ်တာရှိတယ်ငါမှလည်းတီဗီရှိငါမှလည်းဆိုင်ကယ်ရှိတယ်နဲ့ဆိုပြီးတော့မှအေးဆေးနေနေရလေဟိုးပြဿနာအခက်ခဲကြော်ဖြဲရမှာဆိုလို့ဟုတ်လားအေးမကြဘူးအဲ့ဒါတေတော့မှဟုတ်လားအဲ့အဲ့တော့အမားတို့ကဒီမှာဒီနေရာလေးမှာပဲမနေဘဲနဲ့ဒီနေ့ကိုမိသားစုတစ်ခုလုံးနားခိုလို့ကိုတဝင်းတစ်ခါအတွက်တော့ဟုတ်တာပေါ့ကိုတဝင်းတစ်ခါအတွက်ကတော့ကိုတယောက်တည်းအတွက်ကတော့အဆင်ပြေတာပေါ့ဒီနေ့ပတ်ဝန်းကျင်ကြီးမှာအလုံးဟာခက်ခဲဖြစ်နေကြတယ်မလားကျွားတို့မြန်မာနိုင်ငံကြီးခက်ခဲဖြစ်နေကြတယ်မလားအဲ့တော့ကိုကူညီချင်တဲ့သူတွေအများကြီးပဲရှိနေတယ်မလားအဲ့တော့မိမိကိုယ်တိုင်သင်ယူလေ့လာထားသမျှအရာတွေနဲ့ဒီနေ့ကိုယ်တိုင်သာယုံထွက်လွတ်မြောက်လာခဲ့မယ်ဆိုလို့ချင်းကိုယ့်ရဲ့သစ်ပင်မှာအကိုင်းခက်တွေမှာနားခိုလို့ရတဲ့သူတွေမရှိနိုင်ဘူးလားမရှိနိုင်ဘူးသူများတကောင်ကိုအရေးမပေးနိုင်ဘူးလားပေးနိုင်တယ်အဲ့တော့ဒီနေ့ဘာကြောင့်ခက်ခဲပြဿနာတွေကိုကြော်ဖြတ်ရတာလဲအဲ့ဒီခက်ခဲပြဿနာတွေကိုကြော်ဖြတ်နိုင်ဖို့ဘာကြောင့်သင်ယူရတာလဲသိပြီလားရှင်သင်ယူမှုမရှိဘဲဘလို့ခက်ခဲပြဿနာတွေကြော်ဖြတ်မတုံးဟုတ်လားokay သဘောပေါက်ပြီလားရှင်ဘာကြောင့်တင်ယူရသလဲတင်ယူတဲ့နေရာမှာမြန်မြန်တင်ယူရင်ပြဿနာနည်းမယ်ပြဿနာခက်ခဲနည်းလာမယ်ဖြည့်ချင်းတဲ့နီးတွေတိလာမယ်အဲ့လိုတိလာတဲ့အခါမှာပြဿနာတွေကတော့ရှိနေမှာပဲသူဟာနဲ့သူအဲ့တော့ကိုကဘယ်နီးပယ်ပုံဘလို့ပုံစံမျိုးနဲ့ယုံထွက်ထိုးဖောက်နိုင်မလဲဆိုတာကိုတင်ယူရတာဖြစ်တယ်ဟုတ်ပြီလား okay အဲဒီမှာစိန်နဲ့ပလင်ခွဲစိန်လဲအယောင်ထွက်တာပဲပလင်းခွဲလဲအယောင်ထွက်တာပဲတူတူပဲနော်တချို့ကြတော့တူလားမတူဘူးနော်အဲ့တော့စိန်နဲ့ပလင်းခွဲတော့ခွဲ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 ခြားခြားမြင်တတ်ရအောင်မယ်နော်လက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 ်မြင်တိုင်းစိန်မဟုတ်ဘူး
ဟုတ်လားအခုလက်ရှိမှာအစဉ်ပြေနေတယ်အစဉ်ပြေနေတယ်အစဉ်ပြေနေတယ်ဆိုပြီးတော့မှတကယ်တန်ဖိုးရှိတဲ့သူသားတယောက်ဖြစ်အောင်ကိုယ့်ရည်ချင်းကိုမမြင့်တင်နိုင်ဘူးဆိုရင်အဲ့ဒီအစဉ်ပြေနေတယ်ဆိုတော့ခဏတာလေးမှာပဲတင်းတင်ရောက်ရဲနေလို့မရဘူးဟုတ်ပြီလားအဲခဏတာလေးမှာအဲ့တော့ခွဲခြားတတ်ရမယ်ဟုတ်ပြီလားရှင်နော်အဲတော့ဒီနေ့သင်ယူတဲ့နေရာမှာမလားဒီပုံလေးကိုဒီမှာတာယာတွေအများကြီးပါတယ်ဟုတ်လားအဲတာယာတွေအများကြီးသူခကြီးဆက်သွားလို့မရအောင်တာယာတွေအများကြီးပါပြီးတော့ဘာလို့ဆက်သွားလို့မရလဲဘိန်ပေါက်နေလို့တချို့ဝရှိတယ်သင်ယူမှုတွေအများကြီးရှိခဲ့ကြတယ်ရှင်ပညာတွေအများကြီးတက်ခဲ့ကြတယ်အပြင်လောကမှာစီးပွားရေးတွေလည်းအများကြီးအောင်မြင်ခဲ့ကြတယ်လှုပ်လဲလှုပ်ဖူးခဲ့ကြတယ်ဒါပေမဲ့လည်းဒီနေ့ခေတ်ကာလကြီးမှာတကယ်အောင်မြင်ခြင်းနဲ့တကယ်ဘဝကိုရည်ချေအောင်မြင်နိုင်တဲ့ပန်းနိုင်တစ်ခုရောက်အောင်လိုချင်တယ်ဆိုရင်တော့သင်ယူမှုရပ်တက်လို့မရအောင်ဒီနေ့အောင်မြင်နေတဲ့သူတွေကုမ္ပဏီပိုင်ရှင်ကိုယ်တိုင်တောင်မှသင်ယူမှုမရပ်တန့်ဘူးနော်အဲ့တော့ဒီနေ့မှာကိုကဒီတာယာတွေဟာသင်ယူမှုအဟောင်းနေပေါ့ငငယ်တော့ကဆိုလို့ရှိရင်သူငယ်တန်းတန်းနှစ်တန်းတက္ကတိုလ်ဆယ်တန်းမသင်ခဲ့ရဘူးလားသင်ခဲ့ရတယ်အဲ့ဒီသင်ခဲ့ရတဲ့သင်တန်းမှာသင်ယူထားသမျှအရာတွေအခုဘဝမှာသုံးချလို့ရတာတွေပါလားတချို့ဆိုပသုံးလို့တော့မရဘူးဟုတ်တယ်မလားအဲအဲ့တော့ဒီနေ့သင်ယူခဲ့သမျှအရာအလုံးဟာတာယာအဟောင်းနဲ့တူတဲ့သင်ယူမှုတွေဤမှန်ချက်ပန်းနိုင်ရောက်အောင်မသွားနိုင်ဘူးဆိုရင်เนาะဒါကဒီနေ့အမှန်တကယ်ပန်းတိုင်ရောက်တိုင်တဲ့တာယာနဲ့တူတဲ့သင်ယူမှုဘဝပန်းတိုင်เนาะရောက်ရှိအောင်အဲ့တော့ဒီနေ့ဒီနေရာမှာအခုလိုအပ်နေတာဒီနေရာမှာသင်ယူရမှာဟုတ်လားဒီနေရာမှာဒီတာယာနဲ့တူတဲ့ဘဝကိုတကယ်လက်ရှိရောက်အောင်တွန်းပို့ပေးနိုင်တဲ့သင်ယူမှုလိုအပ်နေတာဟုတ်လားရှင်ဟုတ်တယ်အဲ့တော့ဒီနေရာမှာသင်ယူရမှာပြစ်မှတ်ကဒီမှာဖြစ်တယ်ဥပမာပြင်းမှဟာဆက်ဆက်စမောမှာတင်ယူရမှာဖြစ်တယ်ပြင်းမှဟာ3 4 6ဖြစ်တယ်ဟုတ်လားဘယ်နေရာမှာငါတင်ယူနေလို့မမရဘူးဒီနေရာမှာငါတင်ယူမှငါအောင်မြင်ချင်တာဆော့ဆော့တော့ကဆက်ဆက်စမောနဲ့ငါရည်မှန်ချက်ကိုရှိတ်ထားတာဖြစ်တယ်ဟုတ်လားအဲ့တော့ဒီနေ့ဒီတာယာနဲ့တူတဲ့တကယ်လိုအပ်တဲ့အရာကိုပဲတင်ယူရမှာဖြစ်တယ်သဘောပေါက်လားရှင်တချို့ဆိုရင်တင်ယူနေတာပဲဆက်ဆက်စမောမှာလောက်ပြီးတော့တင်ယူနေတယ်ဘာတွေတင်ယူနေမှမသိဘူးကိုယ်တကယ်လိုအပ်တဲ့အရာကိုသင်ယူရမှာဥပမာကိုမိတ်ဆက်မချတတ်ဘူးမိတ်ဆက်ချတဲ့နည်းတွေသင်လေဟုတ်လားကိုပစ္စည်းကြောင်းမသိဘူးပစ္စည်းကြောင်းမသိတဲ့အရာတွေမှာပစ္စည်းကြောင်းသိအောင်သင်လေလီစတက်ကောင်းကောင်းမပြောတတ်ရင်လီစတက်ပြောတတ်တဲ့နေရာမှာသင်လေနော်အဲ့တော့အခြေခံနေမှာကိုယ်တင်ယူမှုတွေမရှိဘူးအာနယ်ချက်တွေရှိတယ်ကိုအောင်မြင်အောင်တကယ်ပန်းပိုးပေးနိုင်တဲ့အရာတွေကိုမတင်ယူအဲ့တော့တင်ယူထားသမျှတွေအရာတွေအများကြီးဆက်ဆက်သမောမှာလည်းရှိပါတယ်တချို့ဆိုရင်3နှစ်5နှစ်4နှစ်ကြာလာတဲ့သူတွေတော့မဟုတ်တချို့ဆိုရင်တခြားကုမ္ပဏီမှာလုပ်ဖူးခဲ့တယ်ဆိုတဲ့သူတွေတင်ယူခဲ့ပြီးပြီငါတို့သိခဲ့ပြီးပြီသုံးလို့ရလားရှင်တစ်ချိန်တုန်းကတော့သုံးလို့ရတယ်လေဒါပေမဲ့အခုသုံးလို့မရဘူးလေသဘောပေါက်လားဟောင်းသွားပြီ啊နော်သင်ယူမှုတွေကအဟောင်းတွေဖြစ်ကုန်ပြီလက်တွေ့အသုံးချလို့မရဘူးအခုဒီနေ့မိတ်ဆွေသွားနေတဲ့လမ်းကိုရောက်ဖို့ဆိုရင်လက်ရှိကိုလက်ရှိရောက်အောင်တွန်းပို့ပေးနိုင်တဲ့သင်ယူမှုနဲ့ပဲသွားမှသာလျှင်ကိုကြီးမှန်းထားတဲ့ပန်းတိုင်ကိုအရောက်ပို့ပေးနိုင်မှာဖြစ်တယ်သဘောပေါက်လားသဘောပေါက်တယ်အဲ့တော့သင်ယူမှုအဟောင်းတွေနဲ့အလုံးလုံးလို့ရလားမရဘူးဒါကြောင့်မလို့ခေါင်းဆောင်ဖြစ်လာလေလေပို့ပြီးတင်ယူရလေလေခေါင်းဆောင်ဖြစ်ရှင်လေလေပို့ပြီးတင်ယူရလေလေခေါင်းဆောင်မွေးထုတ်ရှင်လေလေပို့ပြီးတင်ယူရလေလေပဲဖြစ်တယ်သဘောပေါက်လားโอเคနံပါတ်3မလေး3ချက်ပဲရှိသေးတယ်တော်တော်မောနေမသိဘူးမသိလိုက်အမျိုးပေးချင်လဲเนาะပြေးဝပေးချင်တာเนาะတေချာတာတစ်ခုကတော့ဒီနေ့နောက်ဆုံးပဲလေเนาะโอ้ละโคดิละมะม่าซาวนี่ဖြစ်ကုန်မင်းတီးရမှာလားမတီးရဟ
โอเคนัมเบอร์3นัมเบอร์3ว่าโยธาဖြောင်းမှန်းသူဖြစ်ခြင်းเนี่ยအရင်ရေးကြည့်ပါတယ်ဆက်ဆက်စမောစီးပွားရေးမှာရေးချေအောင်မြင်ဖို့အတွက်အဲ့တော့ဆက်ဆက်စမောစီးပွားရေးကိုတချို့ကကြတော့ဟိုလမ်းသွားရင်းနဲ့အနာခိုတဲ့တစ်ပင်တပင်လိုမျိုးသူတို့ကသတ်မှတ်ထားတယ်ခဏတာခိုနာတာခဏတာပတ်ဆံရဖို့အတွက်နော်15,000ရင်းလိုက်မယ်တသိန်းခွဲပြတ်ရင်ငါမြက်ပြီလေခဏတာပဲပတ်ဆံရဖို့ပဲအလုံးလုံးတယ်စဝင်လာပြီဆိုတာနဲ့ဆက်ဆက်စမောမှာပတ်ဆံရဖို့ပဲတွေးတယ်ဟုတ်လားပတ်ဆံရရင်ပြီးရောဘလို့နီးနေပဲရရအဲအဲ့လိုမျိုးတွေးတယ်အဲ့တော့ဒီမှာမသလိုက်ရပြောထားတယ်မသလိုက်အရန်ရှေ့ရတဲ့ success small company ဘဝတစ်ခုလုံးကိုပြောင်းလဲပေးနိုင်တဲ့ company သစ်ပင်ခဏတာနားခိုတဲ့သစ်ပင်မဟုတ်ဘူးเนาะအဲ့တော့တချို့ကကြတော့သစ်ပင်မှာဆိုလို့ချင်းအရိပ်လဲခိုတယ်အသီးလဲစားတယ်အရွက်လဲခူးတယ်အကိုင်းလဲချိုးတယ်သေးလဲလှဲ့ပန်းသွားသေးတယ်အဲ့ဒါဘာဖြစ်လဲအဲ့ဒါဘာလုပ်ရလဲသိလားဆက်ဆက်စမောမှာလောက်ပြီးပတ်ဆံရပြီးထွက်သွားတဲ့သူတွေဒီနေ့ဆက်ဆက်စမောကိုပြန်ပြီးမကောင်းပြောနေတဲ့သူတွေကိုပြောချင်တာဟုတ်လားနင်တို့အရေးလဲခိုးသွားသေးတယ်နင်တို့အသီးလဲစားသွားသေးတယ်နင်တို့ရွက်လဲခူးသွားသေးတယ်နင်တို့အကိုင်းလဲချိုးသွားသေးတယ်အခုနင်တို့သေးတယ်လက်ပန်းနေသေးတယ်မတရားဘူးလားဟုတ်တယ်နော်အဲ့တော့သူတို့ကတရားမလွန်နေဘူးလားအဲ့တော့အမပြောချင်တာတချို့တော့သူတွေဆက်ဆက်စမောမကောင်းဘူးတဲ့ဆက်ဆက်စမောမကောင်းအောင်ဒီနေ့ဆက်ဆက်စမောကုမ္ပဏီမှာနိုင်ငံတကာနဲ့ရှင်ပြီးတော့ကုမ္ပဏီကြီးထဲထဲဝါဝါထဲထဲဝင်ဝင်နဲ့ရှိနေတာလူဦးရေတောင်းနဲ့ရှိအောင်မြင်နေတာလေပေးကြတာနေမကောင်းတာလားဆက်ဆက်စမောမကောင်းတာလားအေးပြန်မေးကိုကိုကိုဟုတ်လားအဲ့တို့ကိုတို့တော့ငါပဲနေရာမကောင်းတာလည်းမသိဘူးတို့ကအကုန်လိုချင်တာနော်ဝင်လာပြီးတော့မှအကုန်လိုချင်တာအရေးလဲခိုးချင်တာအသီးလဲစားချင်တာအကုန်လိုချင်တာအဲ့ယူသွားပြီးပြီဆိုရင်တော့သေးတော့လှဲ့မပန်းနဲ့ပေါ့အခုကဟာပြောတာလေသိလားအဲ့တော့တရားလွန်နေနော်အဲ့တော့ဆက်ဆက်စမောစီးပွားရေးမှာဘယ်လိုလူမျိုးတွေမအောင်မြင်တာလဲအဲ့ဒီသေးနဲ့လှဲ့ပန်းတဲ့သူတွေပဲမအောင်မြင်တာဟုတ်လားဆက်ဆက်သမောကုမ္ပဏီကိုတိုးတက်ရတိုးတက်ကြောင်းအဖက်ဖက်ကနေပြီးတော့ပန့်ပိုးပေးနေတဲ့သူတွေဟာအောင်မြင်နေပြီသားပဲအဲ့တော့ဒီနေ့ဒီစီးပွားရေးမှာဆိုလို့ချင်းအရေးနေအခက်ချိုးချိုးမလောက်ကြပါနဲ့နော်ကုမ္ပဏီရေးချေတည်တန့်ခိုင်မြဲဖို့အတွက်ကုမ္ပဏီကတည်ထောင်ထားပေးတယ်ကုမ္ပဏီဟာအကောင်းဆုံးဖြစ်အောင်ပံ့ပိုးပေးတယ်ဆိုရင်မိမိတို့ရဲ့နော်ရိုးသားဖြောင်းမတ်တဲ့စိတ်တွေနော်မိမိတို့ရဲ့ပင်ကိုစိတ်ရင်းနေနဲ့ဆိုင်ပါတယ်ဆက်ဆက်စမောကုမ္ပဏီတွေကိုဝင်လာပြီဆိုလို့ချင်းပတ်ဆံရရင်ပြီးရောဘလို့နီးနေပဲပြရဘဒုကိုဘလို့လိန်ရမလဲဆက်ဆက်စမောစီးပွားရေးဟာအရန်သဘောကောင်းတာဖြစ်တဲ့အတွက်လူလိန်နေတာအားကြိုက်တယ်တကယ်ပဲလူညာတွေအရန်ကြိုက်တယ်လူယုံမာတွေအရန်ကြိုက်တယ်ဒါကြောင့်မလို့ဆက်ဆက်စမောစီးပွားရေးဟာအခုဒီနေ့ပရဟိတလုပ်တဲ့ကုမ္ပဏီတစ်ခုလိုပဲနော်မိဘမဲ့ကြောင်းတစ်ခုလိုပဲဘဒုသားသမီးနင့်အဖေအယက်သမားနင့်အမေအယက်သမားမလို့နင့်ကိုငါမကြွေးဘူးဆိုပြီးတော့ပရဟိတလုပ်တဲ့သူတွေရှိလားမရှိဘူးဟုတ်တယ်နော်မိဘမဲ့ကလေးတွေနော်အဖေတွေကပြည်တန်စာဖြစ်နေလို့အမေတွေကပြည်တန်စာဖြစ်နေလို့ဆိုပြီးတော့မှခလေးတွေကိုမဆောက်ချဘူးဆိုတာရှိလားမရှိဘူးအဲ့တော့ဒီနေ့ဆက်ဆက်သမောစီးပွားရေးဟာအဲ့ဒီလိုသဘောကောင်းပြီးတော့မှနင်ဟာဘလို့လူမျိုးပဲဖြစ်နေပါစေနင်ကိုငါကောင်းအောင်သင်ပြပေးမယ်ဆိုပြီးတော့မှ passport တစ်ခုတည်းနဲ့လက်ခံထားတာကိုမိတ်ဆွေတို့ကအရိတ်နေနေအခက်ချိုးချိုးအရိတ်လဲခိုးအသီးလဲစားရွက်လဲခူးအကိုင်းလဲချိုးပြီးသေးလှက်ပန်းတာကတော့တရားလွန်သွားပြီရှိလားအဲ့လိုတွေရှိလားရှင်ရှိတယ်မိတ်ဆွေလေ့လာပါနော်လေ့လာပါပြောပြီးမဆူလိုက်ဒီနေ့ဒီပညာရတဲ့အကုန်လုံးကိုသင်ပြပေးနိုင်ဖို့၅နှစ်တာသင်ယူခဲ့ရတာဖြစ်တယ်
ပြန်ပြီးနောက်ဆုတ်ပေးပါအောင်ပြန်ပြီးနောက်ဆုတ်ပေးပါဟဲ့စောစောတော့တစ်ပင်ပုံလေโอเคအဲ့တော့ဒီနေ့ယူသားဖြောင်းမရမယ်ဆိုတဲ့အထဲမှာဆက်ဆက်စမောမှာစပြီးလောက်ကတဲ့ကိုကသူ့မှာဥပဒေတွေချပေးထားပြီးသားဖြစ်တယ်စီမင်းစည်းကမ်းတွေရှိပြီးသားဖြစ်တယ်နော်တကယ်စီးပွားရေးကိုစမတ်တကြနဲ့နော်ကိုဘဝတစ်ခုလုံးပြောင်းလဲပေးနိုင်တယ်ဆိုတာသိပြီးတော့စ조사နေတဲ့သူတွေဟာစီမင်းစည်းကမ်းလိုက်နာပြီး조사နေပါတယ်ရောဆက်ဆက်စမောစီးပွားရေးကိုအရေးခိုခိုအရေးနေနေအခက်ချိုးချိုးလှုပ်တဲ့လှုပ်ရှင်တဲ့စိတ်ပင်ကိုစိတ်တက်မကောင်းတဲ့သူတွေကကြတော့အဲ့ဒီလိုမျိုးစီကံမလိုက်နိုင်အောင်အဲ့တော့ဆက်ဆက်စမောစီးပွားရေးမှာကုမ္ပဏီမှာလည်းချိတ်ဆွဲထားပါတယ်အဓိကဆက်ဆက်စမောကုမ္ပဏီမှာဥပဒေနဲ့အညီလောက်ဆောင်ပါဆိုတဲ့စီကံချက်ရှိပါတယ်အဲ့ဒီစီကံမလိုက်နာတဲ့သူတွေကိုလည်းကုမ္ပဏီပိုင်ရှင်ကနော်တောသားရင်သားမခွဲခြားဘဲနဲ့စီမင်းစီကံအတိုင်းလောက်ဆောင်ပါတယ်ရှင်နော်နံပါတ်1ဟာဆိုလို့ရှိရင်ဘာလဲဥပဒေနဲ့အညီလောက်ဆောင်မယ်နံပါတ်1ကကြတော့18နှစ်ပြည့်ပြီးသူသာလျှင်လောက်ဆောင်ရတာဖြစ်တယ်ဟုတ်လား18နှစ်ပြည့်ပြီးတာကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဒါကြောင့်မလို့ဆက်ဆက်သမောဟာလိန်ညာပြီးခေါ်တယ်လို့ပြောလို့ရလားမရဘူးကိုယ်ပိုင်တွေးခေါ်နဲ့နော်ကိုယ်ပိုင်ဆုံးဖြတ်ချက်ချပြီးတော့လောက်တာတချို့ဆိုလို့ရှိရင်မဆလိုင်ဆာလာရေးတဲ့သူရှိတယ်ကျမရဲ့ယောက်ျားကျမရဲ့ယောက်ျားတဲ့ဒီစီးပွားရေးကိုလုံနေတယ်ကျမသဘောမတူတဲ့အလုပ်ကိုလုံနေတာဖြစ်တဲ့အတွက်သူ့ကိုပြောပေးပါမလုံနဲ့လို့နော်သူ့ယောက်ျား18နှစ်မပြည့်သေးဘူးလားကိုလည်းမသိဟုတ်လားနော်အဲ့လိုမျိုးတွေအဲ့တော့ပြီးလို့ရှင်နံပါတ်3ပါလဲရလက်ကိုအမှန်တရားပြောပြရမယ်ဆက်ဆက်သမောစီးပွားရေးမှာရလက်အမှန်တရားချပြနေပြီးသားပဲပြောပြနေပြီးသားပဲလစဉ်ဝင်ငွေတထောင်ရဖို့ဘယ်လိုလုပ်ရမလဲရေချေပလန်ဘယ်လိုရှိတယ်ရေတိုးပလန်ဘယ်လိုရှိတယ်ရာတူးရအောင်ဘယ်လိုလုပ်ရမလဲပတ်ဆံရအောင်ဘယ်လိုလုပ်ရမလဲမပြောဘူးလားပြောတယ်ကိုတိုင်းသင်ယူပြီးပြီလားကိုတိုင်းနားထောင်ပြီးပြီလားကိုတိုင်းလေ့လာပြီးပြီလားကိုတိုင်းသဘောပေါက်ပြီလားနော်လေ့လာလေ app line နေကျွန်တော်ရဲ့ app line အဲ့လိုမသင်ဘူး app line မသင်ပြတာကအဓိကမဟုတ်ဘူးမိတ်ဆွေသင်ယူမှုမသင်ယူမှုကအဓိကဖြစ်တယ်မိတ်ဆွေသာသင်ယူခြင်းနဲ့ဆိုရင် app line မသင်ပြတတ်လဲပဲသင်ပြပေးနိုင်တဲ့သူတွေနေရာအနှံ့မဲ့သင်ပေးနေတယ်မဟုတ်ဘူးလားအေးအဲ့တော့ကိုမအောင်မြင်တာသူများကိုပြစ်တင်လို့ရလားမရဘူးမရဘူးเนาะโอเคမှုံွားနေရောဘာလည်းမရတော့နံပါတ်4ဘယ်လိုဖြစ်လဲနောက်ကတည်းကထောက်ကုံပစ္စည်းကိုအမှန်တရားတိုင်းပြောပြရမယ်ထောက်ကုံပစ္စည်းကိုအမှန်တရားတိုင်းပြောပြရမယ်ဆိုတာဒီနေ့ success mode မှာထောက်ကုံပစ္စည်းတွေဟာရလက်သူ့ဟာနဲ့သူရှိပြီးသားเนาะမျက်စိဆိုရင်လည်းမျက်စိနဲ့ပတ်သက်တာเนาะအာယုံကြောအာယုံကြောနဲ့ပတ်သက်တာသူ့ဟာနဲ့သူဘယ်လိုမျိုးအဆင်ပြေစေလဲချင်းပြပြောပြနေပြီးသားပဲအညွန့်နေလဲပြောပြနေပြီးသားပဲเนาะပြီးလို့ရှိရင် success mode ရဲ့ထောက်ကုံပစ္စည်းတွေဟာအာဟာရဖြည့်เนาะဓာတ်စာတစ်ခုဖြစ်တယ်ကာကွယ်ဆေးမဟုတ်ဘာလဲကူတာဆေးမဟုတ်ဘူးကာကွယ်တဲ့ကျန်းမာရေးစောင့်ရှောက်ပစ္စည်းတွေဖြစ်တယ်အဲ့တော့မိတ်ဆွေတို့ကင်ဆာယောဂနောက်ဆုံးအဆင့်ဖြစ်နေတာကိုဆက်ဆက်သမောထုတ်ကုန်ပစ္စည်းတောက်လို့မပြောက်ဘူးဆိုပြီးပြောတဲ့သူတွေတေးသေးချာချာပြန်စဉ်းစားပါမိတ်ဆွေတို့ဒီနေ့ကင်ဆာနောက်ဆုံးအဖြစ်အဆင့်ထိရောက်နေလို့ဆေးရုံသွားရင်လဲဆရာဝန်ကလက်ပြပြီးပြန်มาပြန်ကိုင်းมาပဲဟုတ်လားအဲအဲ့ဒါသဘောကောင်းတဲ့ဆရာဝန်သဘောမကောင်းတဲ့ဆရာဝန်ဆိုရသလောက်တက်ယူထားပြီးတော့မသေးမချင်းကိုစေယုံမှာထားပြီးပတ်စံယူအောင်မှာဟုတ်လားအဲ့တော့ဒီနေ့ကိုယောဂါကိုရှင်နေတော့ကိုတီးထားပေါ့နော်အဲ့တော့ဆက်စမောထောက်ကုန်ပစ္စည်းတွေနော်ရလက်ကတော့အမှန်တရားတိုင်းငကိုတဲကမှကာကွယ်တဲ့ကျမ်းမာရေးစောင့်ရှောက်ပစ္စည်းပါလို့ပြောပြထားပေးသားပြီးတယ်ခေါင်းစိန်မှာပါပြီးသားပဲနော်အဲအဲ့တော့ဒီပစ္စည်းတောက်လို့မပြောက်ဘူးဘဲဆရာဝန်မပစ္စည်းတစ်မျိုးတည်းတောက်လို့ချက်ချင်းပြောက်တယ်ဆိုတော့ဆရာဝန်ရှိလားမတလိုက်စီကိုခေါ်လာခဲ့ငါဆေးတစ်လုံးနဲ့ရော့တစ်သိန်းနင်းယောဂါဒီတစ်လုံးနဲ့ပြောက်တယ်နောက်ထပ်လာစရာမလိုတော့ဘူးပြောလားဘလောက်တော်ပါတယ်ဆိုတော့ပါတကူဘဲနိုင်ငံဘဲပြန်ပြန်မပြောဘူးရှင်ဒီဆေးတောက်ကြည့်
တောက်ကြည့်လို့မတတ်တရင်ပြန်လာခဲ့ဟုတ်လားအဲ့ဒါဆရာဝန်နေပဲအဲ့တော့ဒီနေ့ဆန်းဆန်းသမောပစ္စည်းကြကမှာဘာဖြစ်လဲမိုးပေါ်ကတရားမင်းထုတ်လုပ်ထားတဲ့ပစ္စည်းထင်လို့လားဟမ်ဒီပလင်းတပလင်းနဲ့နဲ့ပျောက်လာလို့ဘာလို့ညာလို့ဆိုတာတွေကဟုတ်လားအဲအဲ့တော့မဆလာနည်းနည်းလေးတော့ထဲပြစေထဲရှင်လို့เนาะโอเคပြောပြတာမမဟုတ်တဲ့အဲ့လိုတဲ့မပြောရင်လည်းမရှင်းဘူးတို့ကလေเนาะအဲ့လိုမျိုးလေအဲ့တော့ထောက်ကုန်ပစ္စည်းတွေကိုအမှန်တရားတိုင်းလဲပြောပြပါတယ်သင်ပြပေးပါတယ်အဲ့တော့ပြောတဲ့သူတွေကလည်းပဲဒါ upline နေစင်းစင်းခေါင်းဆောင်တွေပြောတဲ့အတိုင်းပဲ copy ကူပြီးပြောပါเนาะကိုပစ္စည်းကုန်ရင်ပြီးရောဝယ်ရင်ပြီးရောအကုန်လုံးချက်ပြီးတော့မပြောပါနဲ့အဲ့လိုပြောတဲ့သူတွေတွေ့ရင်လည်းပဲမဆုလိုက်ဆက်ဆက်စမောစီပွားရေးကိုခေါ်လာခဲ့နင်တို့ကိုမတင်ပြပေးဘူးလားတင်ပြတဲ့ခေါင်းဆောင်တွေမရှိဘူးလားလို့မေးမလို့เนาะပြီးပြီဆိုတာနဲ့နံပါတ်5စားသုံးသူကိုဂယူဆိုင်ရမယ်တော့ဒီနေ့စားသုံးသူတွေဟာဆိုလို့ချင်းဆက်ဆက်စမောကုမ္ပဏီမှာစီးပွားရေးเนาะဝင်နိုင်တဲ့စီးပွားရေးခြေရာဝင်လောက်ကင်နိုင်တဲ့ပါတနာရှင်တွေဖြစ်တယ်အဲ့တော့ဒီထောက်ကုန်ပစ္စည်းတွေကိုစိုက်နှစ်သက်လို့သုံးစွဲနေတဲ့သူတွေဟာမိမိတို့နဲ့စီးပွားရေးလုပ်မဲ့သူတွေဖြစ်တယ်ဒါကြောင့်မလို့သူတို့တွေကိုဂယူဆိုင်ရမှာဖြစ်တယ်ပြီးရင်ရောင်းစေးထဲချော့မရောင်းရထောက်ကုန်ပစ္စည်းတွေမှာသူဘူးတဲ့အပိုင်းဘူးတိုင်းမှာနော်ရောင်းစေးတွေပါပြီးသားဖြစ်တယ်ဒါတွေကိုလည်းသိထားပြီးသားဒါအမြဲတမ်းပြောပြနေပြီးသားဖြစ်တယ်နံပါတ်ခုမိတ်ဆက်မလူရဒီအချက်ဟာတော်တော်လေးကိုစိုးစိုးဝဝဖြစ်တယ်နော်ဆက်ဆက်စမောစီပွားမတူလိုက်တကယ်ပဲကုမ္ပဏီပိုင်ရှင်ကိုပြောမယ် 191 ဆက်ဆက်စမောမှာတစ်ခါအသင်းဝင်ပြီးပြီဆိုတော့နောက်ထပ်အသင်းဝင်ခွင့်မရှိနော်နင်ဘဝမှာနင်မနဲ့ပတ်စပို့ဘလို့ပဲပြောင်းပြောင်းနင်မနဲ့ဘာကုန်းနဲ့ပဲလှုပ်လှုပ်ဘာနံပါတ်တခါဝင်ပြီးရင်ဘယ်တော့မှဘယ်ညမှာအသိဝင်ပြင်ငါလဲစောင့်ကြည့်ကျင်တယ်နင်တို့ဘယ်မှာသွားလှုပ်မလဲဒီနေ့ဆက်ဆက်သမောစီးပွားရေးမှာနော်အောင်မြင်တယ်မအောင်မြင်ဘူးဆိုတာ apply ရှိရမရှိတာနဲ့မဆိုင်ဘူးကိုစ조사တာမ조사တာနဲ့ဆိုင်တယ်အဲ့တော့ခုဒီနေ့နောက်မှထိုင်နေတဲ့ diamond နေသူရ apply 5ဆင့်မရှိဘူးအဲ့ဒီလိုမရှိဘဲနဲ့တော့မအောင်မြင်နိုင်တဲ့ diamond ဖြစ်တယ်ဟုတ်တယ်မလားလက်ခုပ်တီးလို့ရတယ်ရှင်အတချို့ကကြတော့ apply ရှိမှနော်ဘယ်လိုနီးနေမယ်ဆိုကိုကိုကိုအောင်မြင်ခြင်းနဲ့ဆိုရင်စ조사လို့ရတယ်အဲ့တော့တချို့ဆိုလို့ရှင်အ apply မရှိလို့ဆိုပြီးတော့ပြောင်းနေရွှေ့တယ်ဟိုနေရာရွေ့ဒီနေရာရွေ့နော်ပြီးလို့ရှင်အဲ့လိုလူမျိုးတွေကလည်းပဲဒါမိတ်ဆက်တွေလူတယ်ပေါ့ success small company ကိုတိုးတက်အောင်ကြီးပွားအောင်လုပ်ခိုင်းတာဘာထူးလဲဒီဘက်ကနေပြီးတော့မှဒီဘက်ကိုပြောင်းလာတယ်လို့ဆက်ဆက်မမလူရေတိုးလာလားမတိုးလာဘူးဒီဘက်ကနေပြီးတော့မှဒီလက်ဟာကသိပြီးဒီဘက်ကိုပြန်ပြောင်းလာတယ်အဲ့ဒါလူရေတိုးလာလားကုမ္ပဏီမကြီးထွားရင်မိမိတို့လည်းမကြီးထွားဘူးလေသဘောပေါက်လားအေးအဲ့တော့ကုမ္ပဏီကိုဖျက်ဆီးတဲ့သူတွေဖြစ်အောင်မနေကြပါနဲ့အဲ့တော့နံပါတ်၈လူများကိုကူညီဖို့အတွက်အစဉ်သင်းဖြစ်ရမယ်သစမောစီပွားရေးသူများတကာကိုကူညီရတဲ့စီပွားရေးတစ်ခုဖြစ်တယ်။နော်။လူအများကိုကူညီဖို့အတွက်ကိုကိုတိုင်အစဉ်သင်းဖြစ်နေရမယ်။ကိုကိုသူများကူညီဖို့အစဉ်သင်းဖြစ်ခိုင်းရမှာမဟုတ်ဘူး။နားလည်လိုက်လားမသိဘူး။လူအများကိုကူညီဖို့ကိုကအစဉ်သင်းဖြစ်နေရမှာ။နော်။သူများကကိုကိုကူညီဖို့အတွက်သူများအစဉ်သင်းဖြစ်နေရမှာမဟုတ်ဘူး။ပြောင်းပြန်။သိလားသိတယ်ဒါမဲ့ပြောင်းပြန်။ apply apply အကုန်လုံး apply ကူညီ apply ကူညီ apply ကူညီ apply နေဆိုလို့ရှင်တို့ဟိုဘယ်လိုပြောမလဲအရင်ဘဝတုန်းကအကျွေးဟိုဗလဲအကျွေးအကျွေးအကျွေးတောင်းရတဲ့သူတွေကြာနေရပဲဘယ်လိုခေါ်မလဲအကျွေးရှင်လားအကျွေးရှင်မဟုတ်ဘူးလေသူတို့ကသူတို့ကအကျွေးရှင်ဖြစ်နေတယ်အရင်ဘဝတုန်းကအကျွေးတင်ထားတဲ့သူတွေသူတို့ဒီမှာတန်တရာကျွေးလာစနေရတာကြာနေတာပဲဟုတ်လား apply နေဟာတန်တရာကျွေးလာစရတဲ့သူတွေဖြစ်နေတယ်သူတို့တို့အဲ့လိုဖြစ်နေ apply ဆိုလို့ရှင်ဆက်ဆက်သမောမသိဘူးမဆိုင်တို့ဖွဲ့သားတွေသူများနက်ဝက်တွေသူများစီးပွားရေးတွေတော့မသိဘူးဆက်ဆက်သမောကမဆိုင်တို့ upline နေဆိုလို့ချင်းလေအကုန်လုံးစာဝတ်နေရေးလူမှုရေးပညာရေးအကုန်အရေးအကုန်လုံးပေးရတာတော့မိမတော်လိုက်တောင်းပေးရမယ်တယောက်တည်းယူရင်တော့ကောင်းတာပေါ့နှစ်ယောက်သုံးယောက်တူဆိုရင်ဒီမျက်နှာဘယ်လိုသွားထားမလို့တယောက်တည်းယူလို့လိုက်တောင်းပေးရတာဟုတ်သေးရဲ့လေဟုတ်လားအဲ့တော့မန္တလေးသားသမီးတွေမှာကျင်ပါတယ်တယောက်တည်းယူရင်တော့တောင်းပေးပါမယ်လို့နှစ်ယောက်သုံးယောက်ယူခြင်းတော့ကိုပံကိုတောင်းဟုတ်တယ်အကုန်လုံးလိုက်ပြီးတော့လုပ်ပေးရတာဆက်ဆက်စမောကမိသားစုမလေးစာဝတ်နေရေးအကုန်လုံးစီစဉ်ပေးရတာ
နော်စာဝတ်နေရင်ငွေစာပွဲကျေးဇူးကြီးပဲဒိုးအပ်လိုက်မေခေါ်ပြီးတော့လှုပ်စားညာအဖွားဖွားခေါ်ပြီးလှုပ်စားညာဟုတ်တယ်တကယ်ပြောတာနော်အဲ့တော့ကိုကိုကိုတာဝန်ယူရမှာဖြစ်ပါတယ်နော်လူအများကိုကူညီဖို့အတွက်ကိုကအစဉ်သေးဖြစ်နေရမှာလူအများကကိုကိုကူညီဖို့အစဉ်သေးဖြစ်နေရမှာမဟုတ်ဘူးသဘောပေါက်လားโอเคနံပါတ်ကိုစိုင်ဖွင့်ပြီးမရောင်းရတဲ့စိုင်ဖွင့်ပြီးရောင်းစရာလိုလို့လားဒီလောက်စတော့ကစ်တွေရောဒီလောက်ကုမ္ပဏီတွေရောစိုင်ခွဲတွေရောဒီလောက်တောင်ဖွင့်ပေးထားတာဟုတ်ပြီနော်အဲတချို့ကပြောတယ် success ဘောမှာဟာအများကြီးပစ္စည်းတွေတူလောင်ပြီးတော့ရောင်းစရာမလိုဘူးနော်ဟုတ်ပြီနံပါတ်7ပစ္စည်းအများကြီးတူလောင်တာချင်းမပြူရပစ္စည်းအများကြီးဆိုတာဟာယာဒူးတွေပိတ်တဲ့အခါမှာလေယာဒူးတွေယူတဲ့အခါမှာပစ္စည်းတွေအများကြီးတူလောင်ထားပြီးတော့လေမဆူလိုက်တော့ network မှာဒီလောက်ထိတင်ပြပေးနေတာနော်အဲ့တော့ World Home Blog မှာကြီးရှုနေတဲ့နိုင်ငံသား network ကအထူးသဖြင့်မလေးရှားတို့စင်ကာပူတို့ကလူတွေမဆူလိုက်တော့ထိုင်းနိုင်ငံကခေါင်းဆောင်တွေဒီလိုမတင်ပေးပါဘူးလို့အဲ့လိုမတင်ပေးပါလျက်နဲ့ဒီရှက်မှာညှိနေတယ်ဆိုလို့ချင်းတော့မဆူလိုက်ရင်ကိုယ်တိုင်အဲ့ဒီကုန်းနံပါတ်တွေကိုနော် community တင်ပြပေးပြီးတော့ဖြတ်သွားမှာဖြစ်တယ်ဘာကြောင့်လဲနာမည်ပြက်တယ်အဖွဲ့အစည်းနာမည်ပြက်တယ်ချင်းနော်အဲ့တော့ဒီလိုမျိုးတွေလုံးဝမရှိစေရပါဘူး။ဘာလို့လဲ?ပစ္စည်းတွေတူလောင်ထားတူလောင်ထားတူလောင်ထားဒေါင်းလိုက်နေဈေးလာဝယ်ရင် PP အမှတ်တွေမပေးနိုင်ဘူးပစ္စည်းတွေပဲပေးတယ်။အဲ့ဒါကိုစားတင်ထားတာတွေမှားခဲ့လို့တေချာတာတစ်ခုကမဆိုင်တော့မတင်ပေးဘူးဘယ်တုံးကမှလည်းမတင်ပေးသလိုမဆိုင်တော့ဒီနေ့အောင်မြင်လာတာလည်းအဲ့ဒီလိုဘယ်တုံးကမှမလုပ်ခဲ့ဘူး။နော်ဒါကတော့ရဲရဲတင်တင်ကြီးပြောရဲတယ်။ဟုတ်ပြီနံပါတ်7အခြားစီးပွားရေးနဲ့အဖွဲ့အစည်းကိုမရောင်းရတခြားစီးပွားရေးနဲ့တချို့ဆိုလို့ရှိရင် Facebook ပေါ်မှာ non success small နာမည်သုံးပြီးတော့မှဝစ်ထားတော့ success small အင်ဂျီကြော်ညာနေတော့အမ်ကုမ္ပဏီတတ်ထားတော့ success small mass ကြော်ညာနေတော့ဓာတ်ပုံ success small ရုံးမှာရိုက်ထားတဲ့ပုံကုန်းအင်ဂျီနဲ့ကြော်ညာနေတော့အဲ့တော့တခြားကုမ္ပဏီမှာလုပ်လို့ရပါတယ်လို့ဒါပေမဲ့တခြားကုမ္ပဏီရဲ့ brand လေးတွေပါလေ success small brand တွေပါလေမသုံးနေနဲ့နော်အထင်လွဲအထင်လွဲနေတခြားလူတွေအထင်လွဲတယ်နော် success မော်စီပွားရေးကြော်ညာနေတယ်ဆိုပြီးတော့မှတခြားကုမ္ပဏီတွေနဲ့တွဲပြီးတော့မှနော်ကြော်ညာနေတာတွေဒါတွေမြင်နေရတယ် Facebook ပေါ်မှာအဲ့လိုတွေတွေ့တယ်ဆိုလို့ရှိရင်ဒါစီမင်းစီကံအတိုင်းလှုပ်ဆောင်လို့ရပါတယ်စနစ်အတင်းကျပ်မရောင်းရအတင်းကျပ်ဝဲပါဆိုပြီးတော့မှနော် success မော်ထုတ်ကုန်ပစ္စည်းတွေဟာတန်ဖိုးချိနေပြီးသားဖြစ်တယ်တံပိုးချီအောင်ပြောတတ်ဖို့လိုတာတံပိုးသိအောင်ပြောတတ်ဖို့လိုတာဒီနေ့ထောက်ကုံပစ္စည်းတွေ blend ပစ္စည်းတွေဟာဆိုလို့ရှိရင်ဝဲပါပြောစရာမလိုနော် iPhone ဝဲပါရောင်းစရာမလိုတန်းစီလို့အခု14ထွက်ဖို့နောက်ထပ်တစ်လပဲလိုသေးတယ်အမှသွားပြီးတော့မှစရင်ကြိုတင်ပေးထားတဲ့သူတွေတပုံကြီးပဲ iPhone တစ်လုံး56,000ဟုတ်လားတခြားဖုန်းတွေအများကြီးပဲဘာလို့မဝယ်လဲဘာလို့အဲ့ဒီ iPhone 14ကိုနာမည်စရင်ကြိုတင်ပေးထားရလဲနော်အဲ့တော့သူ့ပစ္စည်းကိုသူကောင်းအောင်ကြော်ညာနိုင်တယ်လေဘလို့ကွာခြားမှုရှိတာလဲကြော်ညာနိုင်တယ်လေပစ္စည်းရဲ့အရေးသွေးတန်ဖိုးသိတယ်လေနော်အဲ့တော့ကိုကလည်းကိုပစ္စည်းကိုအဲ့လိုတန်ဖိုးသိအောင်ပြောပြအတင်းကျပ်ရောင်းစရာမလိုဘူးနံပါတ်7အသင်းဝင်သူကိုစီးပွားရေးလှုပ်ဖို့အတင်းကျပ်မတိုက်တွန်းရအဲ့တော့အသင်းဝင်ထားတဲ့သူတိုင်းစီးပွားရေးလှုပ်မှာမဟုတ်ဘူးသူတို့ကိုကိုကမေးရမယ်စားသုံးသူလားဈေးရောင်းသူလားစီးပွားရေးလှုပ်တဲ့သူလားကိုခွဲခြားပြီးတော့ပြောပြတတ်ရမယ်နော်အသင်းဝင်ပြီးသားစီးပွားရေးလှုပ်စီးပွားရေးလှုပ်အသင်းဝင်ဟာဂရုတဲဝင်ဂရုတဲဝင်နေဆိုတချို့ဆိုအနှုံးလက္ခဏာမြင်သွားတတ်တယ်နော်โอเคနံပါတ်14အကောင့်နာမည် success small တည်တတ်မဖွင့်ရနော်နံပါတ်15အခြားကုမ္ပဏီနဲ့တွဲမလုပ်ရနံပါတ်16 success small ပစ္စည်းကိုကိုယ်ပိုင်နာမည်ပြောင်းပြီးမရောင်းရနံပါတ်19အသင်းဝင်သူအားမပြောဘဲအသင်းဝင်ပေးခြင်းမပြုရဒီချက်တွေကိုကုမ္ပဏီမှာစပြီးတော့မှစီးပွားရေးစလုပ်တယ်ရအခု list တက်ဂရုတွေထဲမှာသင်ပြပေးတယ်မဟုတ်ဘူးလားညတိုင်းညတိုင်း list ပြောတိုင်းမပြောဘူးလားအဲ့ဒီလိုတွေပြောထားပြီးတော့ဂရုတွေထဲမှာဒီလိုပြဿနာတွေဖြစ်တယ်ဆိုတော့ဒီနေ့အထက်ကခေါင်းဆောင်နေเนาะနီးပြတွေဒီလိုတွေကိုသင်ပြပေးထားတယ်ဒီနေ့မအောင်မြင်တဲ့သူတွေကိုယ့်ရဲ့ network ထဲမှာဒီလိုစီးကမ်းမလိုက်နာတဲ့သူတွေဘလောက်စူးစမ်းနေသူတို့ဟာရေချေအောင်မြင်မဲ့သူတွေမဟုတ်ဘူးအဲ့တော့သူတို့တွေကိုမနှမြောနဲ့ကိုဖွဲ့စည်းအတွက်နာမည်ပြတ်တယ်
ရာဒုရှင်တယောက်ဖြစ်ပြီးတော့ဒီလိုစီးမြင်းစီကံဖောက်ပြန်နေတဲ့သူတွေရှိတယ်ဆိုလို့ရှင်အဲ့ဒါကိုဘာနာမည်ပြက်မယ်နော်အဲ့တော့ကိုယ့်ရဲ့ဖွဲ့ထဲမှာဒီလိုမျိုးတွေရှိတယ်ဆိုရင်အမြန်ဆုံးတားမြစ်ပါပြီးရင်ပြောပါတကယ်လို့ကိုပြောမနိုင်ရင် community ပို့လာပါရှင်ဟုတ်ပြီအဲ့တော့ဒီနေ့ success small company နော်ဥပမာလေးပြောပြပေးမယ်ဟိုအရင်တုန်းကတဲ့ company နာမည်ကြီး company တစ်လုံးအဲ့ဒီနာမည်ကြီး company တစ်လုံးဟာဆိုလို့ရှင်သူ့ရဲ့အဖေကသူ့ရဲ့မိသားစုတွေထဲမှာအမွေပြန်ပေးခြင်းတယ်ဒီ company ကိုလက်ဆင့်ပြန်ကမ်းခြင်းတယ်သူကအသက်ကြီးသွားပြီဖြစ်တဲ့အတွက်ဒါပေမဲ့လည်းအခုလက်ရှိမှာနာမည်ကြီး company ဝင်ငွေသိမ်းသန်းများစွာချဖွေနေရတဲ့ရရှိတဲ့ company တစ်လုံးဖြစ်တဲ့အတွက်ဒီ company ကိုထိမ့်သိမ်းနိုင်မဲ့သူဘယ်သူလဲသိချင်တယ်သိချင်တဲ့အခါကျတော့ company အဲ့ဒီပိုင်ရှင်တထေးအဖိုးကြီးကဆိုပြီးတော့မှသူတို့ကိုသူ့ရဲ့သားသမီးမြင်းမြစ်တွေအကုန်လုံးကိုခေါ်တယ်ခေါ်ပြီးတော့ခါကျတော့ပဲစိတ်တစိတ်တစိတ်စီပေးလိုက်တယ်ပဲစိတ်တယောက်တစိတ်တယောက်တစိတ်ပေးလိုက်တယ်ပေးလိုက်ပြီးတော့အဲ့ဒီအဖိုးကဘာပြောလဲဆိုတော့တနှစ်ပြည့်လို့ရှိရင်အဲ့ဒီပဲစိစိုက်ထားတဲ့အပင်နော်အပင်ယူပြီးတော့ပြန်လာခဲ့အဲ့ဒီအချိန်ကျရင်ငါဆုံးဖြတ်ချက်ရှပေးမယ်အဲ့လိုမျိုးပြောလိုက်တဲ့အခါမှာပဲစိတွေအကုန်လုံးတယောက်ဆွေမျိုးတွေအကုန်လုံးပေါ့နော်သားသမီးမြင်းမြစ်တီတွတ်ကျွတ်တွေပေါ့အကုန်လုံးပေးလိုက်ပြီးတော့ယူပြန်သွားကြတယ်ယူပြန်သွားကြတဲ့အခါမှာဟိုလူကလည်းပဲစိစိုက်စိုက်တာပေါ့ဟောအကောင်းဆုံးမြေဆွေးတွေအကောင်းဆုံးမြေဩဇာတွေအကောင်းဆုံးအသီးနှံဖြန်းတဲ့အရာတွေနဲ့စိုက်ကြတယ်စိုက်ကြတဲ့အခါမှာဟောတချို့ကကြတော့လေဟာငါအပင်လေးက2ရွက်ထွက်လာပြီငါအပင်လေးက6ရွက်ထွက်လာပြီငါအပင်လေးကတော့အညွန့်တက်လာပြီနဲ့ဆိုပြီးတော့တီတိုးတီတိုးတီတိုးနဲ့ပြောနေကြအဲ့ဒီထဲမှာမြေသူ့ရဲ့မြေတယောက်ကသူလဲနေတိုင်းရေလောင်းတယ်သူလဲပဲမြေဩဇာကောင်းကောင်းသုံးတယ်ဒါပေမဲ့အရွက်လည်းမထွက်လာအညောင်းလည်းမထွက်လာနော်အညောင်းလည်းမထွက်လာဘူးအရွက်လည်းမထွက်လာဘူးတပတ်ကြာလည်းမထွက်လာဘူးတလားကြာလည်းမထွက်လာဘူးသူများတခါတည်းကတော့တလားဆိုတော့အရွက်ကလေးတွေထွက်လာကုန်ပြီအညောင်းလေးတွေထွက်လာကုန်ပြီပေါ့နော်အဲ့လိုမျိုးပြောနေကြအဲ့တော့လည်း तू ကလည်းစိတ်ညစ်နေတဲ့အချိန်ပြောဟင်းငါအပင်ငါများရေလောင်းတာနဲလို့လားဆိုပြီးတော့ तू ရေလောင်းတယ်ရေလောင်းတယ်နော်မြေဆွေးတွေလည်းစွတ်ပေးတယ်လှုပ်ပေးတယ်ပေါ့အဲ့ဒီကနေပြီးတော့ဟောတချို့တခြားလူတွေဆိုလို့ရှိရင်ဟောသူတို့အပင်ဟာဟောအပွင့်လေးဝေလာပြီနော်အကိုင်းလေးတွေထွက်လာပြီးအသီးလေးတွေထွက်လာပြီနဲ့ဆိုပြီးတော့တယောက်နဲ့တယောက်ပြောဆိုနေကြတာပေါ့ငါအပင်ကအသီးဘယ်လောက်ဖြစ်တယ်ငါအပင်ကတော့အပွင့်ဘယ်လောက်ထွက်တယ်နဲ့ဆိုပြီးတော့သူတို့ကပြောဆိုနေအဲ့ဒီမှာ၄၅ချောင်းလာကြတော့လည်းပဲသူ့အပင်ကလုံးဝမထွက်လာအေး तू ဘာများမှားလဲပေါ့နော် तू ဘလိုမျိုးများလုံးရမလဲပေါ့ဒါပေမဲ့ तू များတခါကိုလည်းလိုက်မေးလို့မရဘူး तू တက်ငါပြိုင်နေကြတာရောပြိုင်နေကြတဲ့အခါကျတော့ဒီ company ကိုပိုင်ဆိုင်ဖို့အတွက်အဲ့ဒီခါမှာတနှစ်ပြည့်သွားတော့ဟာတူတူငါငါပေါ့အဲ့ဒီအပင်စိုက်ထားတဲ့အိုးပေါ့နော်တချို့အပင်ကြီးကြီးအကိုင်းခက်များများရှိတဲ့သူကကြတော့လေအိုးကြီးကြီးနဲ့ပေါ့ဆိုပြီးတော့မှတည်လာကြတယ်အဲ့ဒီမှာသူ့ရဲ့မြေကအပင်မပေါက်တဲ့အိုးယိုငါဘယ်လိုလုပ်ပြီးသွားပြီးတော့ပြိုင်လို့ရမလဲသူစဉ်းစားတယ်ငါယူသွားရင်ကောင်းမလားမယူသွားရင်ကောင်းမလားသွားဝင်ပြိုင်ရင်ကောင်းမလားဝင်မပြိုင်ရင်ကောင်းမလားသူစဉ်းစားနောက်ဆုံးတော့သူအဲ့ဒီအိုးယိုမသွားတယ်အဲ့ဒီအစီဝေခန်းနေကိုအဲမာတယ်အာလုံးကထိုင်ပြီးတော့ခါကြတော့မှဩအပွင့်အသီးပွင့်တွေဝေဆာနေတဲ့အိုးတွေလည်းတပုံစီပေါ့အဲ့ဒီမှာသူ့အပင်လေးကတော့သူ့ရဲ့အိုးလေးကတော့ဟိုတောင်ကလေးမှာဘာပဲဘာမှမထွက်လာဘူးအဲ့နဲ့သူ့ရဲ့အဖိုးကလည်းပဲအမွေပေးမဲ့ဖိုးကအာမိမိတီတို့ကျွတ်တွေနဲ့တွေ့ရတာဝမ်းသာတယ်ပေါ့အခုလိုမျိုးအသီးပွင့်တွေဝေဆာအောင်လောက်ဆောင်ဆိုင်ခဲ့ကြတာကိုလည်းပဲဂုဏ်ယူတယ်ပေါ့နော်ဆိုပြီးတော့လက်ခုပ်လက်ဝါးတီးတယ်โอเคဒီနေ့ကကြတော့ဒီကုမ္ပဏီကိုနောက်ထပ်နော်ပြန်ပြီးတော့ထိမ့်သိမ့်နိုင်မဲ့ကုမ္ပဏီပိုင်ခြင်းအသစ်ကိုတွေးရှိပါပြီတဲ့အဲ့ဒါကကြတော့စောစောတုန်းကအပင်မပေါက်တဲ့အိုးကိုတည်လာတဲ့သူ့ရဲ့မြေပဲဖြစ်ပါတယ်တဲ့ဘာကြောင့်လဲဘာကြောင့်လဲယူသားတယ်မယူသားဘူးဘယ်လိုကြည့်လဲโอเคအဲ့တော့ तू ပေးလိုက်တဲ့အဲ့ဒီမျိုးစေ့တွေဟာ
အဖိုးကြီးကထခါထခါပြုတ်ထားပြီးသွားပြီဘလို့နီးနဲ့ပဲဆိုင်ဆိုင်အပင်မပေါက်တတ်တော့ဘူးအကုန်လုံးအဲ့ဒီပြုတ်ထားပြီးသားမျိုးစေ့တွေကိုပေးလိုက်တာဒါဆိုရင်အဲ့ဒီအပင်ပေါက်နေတာတွေကဘာတွေလဲအဲ့တော့ဒီနေ့ကုမ္ပဏီပိုင်ရှင်ကလည်းအဲ့ဒီလိုရိုးသားတဲ့သူတွေကိုရွေးပြီးတော့သူတို့ရဲ့ success mode ဆိုတဲ့ကုမ္ပဏီကြီးကိုသူတို့တွေသင်ဆုံးသွားတဲ့အချိန်မှာနောက်ထပ် diamond အရေးရှိပြေဝပြီးရိုးသားဖြောင့်မတ်တဲ့ diamond တွေကိုအမွေပေးဖို့အတွက်မွေးထောက်နေတာဖြစ်ပါလေရှင်သဘောပေါက်လားအဲ့ဒီနေ့ success မောစီးပွားရေးမှာစူးစမ်းတာတော့စူးစမ်းနေကြတာပဲရိုးသားမှုမရှိပဲစူးစမ်းနေလို့ရလားမရဘူး success မောကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထွေနဲ့ CEO ဟာဆိုရင်သူဟာကုမ္ပဏီကိုရေးချေတည်ထောင်ဖို့အတွက်သူတို့မရှိတဲ့အချိန်ထိပလန်နေချထားပြီးသားဖြစ်တယ်သူတို့ဟာတည်တတ်တဲ့အမျိုးသူတို့ကိုသူတို့လည်းသိပြီးသားပဲဒါပေမဲ့သူတို့မရှိတော့တဲ့အချိန်မှာအဲ့ဒီဒီနေ့7တို့လို့ BC တို့လို့လေပတ်ပြီးကြံရစ်နေအောင်သူတို့ဘယ်လိုလုပ်မလဲသူတို့ကိုဘွားတွေကိုထားခဲ့မှာသူတို့ကိုဘွားဆိုတာသူတို့ရဲ့သားသမီးတွေမဟုတ်ဘူးဒေါက်တာစစ်ထွေးမှာလည်းသားသမီးရှိတာမဟုတ်ဘူး CEO မှာသားသမီးရှိတယ်ဒါပေမဲ့လေသူတို့ရဲ့သားသမီးတွေကိုပထမပိုလီစာအနေနဲ့ထားခဲ့မှာမဟုတ်ဘူးဒီနေ့ success မောကုမ္ပဏီမှာဘာကြောင့်ဝန်ဆောင်ပြန်လောက်ခိုင်းတာလဲ။ဘာလို့ဝန်ဆောင်ဆိုတာ။မတူနိုင်တော့ဟာ success မောစီးပွားရေးမှာ50မှ60ရာခိုင်နှုန်းအကျိုးခံစားခွင့်ရတဲ့စီးပွားရေးပါတနာရှင်တွေဟုတ်တယ်မလား။ဒါဆိုကုမ္ပဏီရှင်ကရော40မှ50ရာခိုင်နှုန်းရလက်မရှိဘူးလား။ရှိတယ်။အဲ့တော့ဒီနေ့သူရရှိထားတဲ့သူ့ရဲ့ရလက်ပိုင်ဆိုင်ခွင့်တွေကနေပြီးတော့မှာဒီ success မောစီးပွားရေးမှာဝင်ဝင်များများပတ်စံများများရတဲ့သူတွေရှယ်ယာဝင်ဖြစ်ပြန်ရှိအောင်သူကထားရှိပေးထားတာဖြစ်တယ်အဲ့ဒီလိုရရှိဖို့အတွက်ကလည်းလွယ်လွယ်ကူကူလေးရခဲ့တာမဟုတ်ဘူး success မောရဲ့ကုမ္ပဏီထိုင်းနိုင်ငံမှာပထမဦးဆုံးကုမ္ပဏီပဲရှိတယ် store ရှယ်ယာဈေးကွက်ထဲကိုဝင်တာနောက် marketing ကုမ္ပဏီတွေအားဆိုရင်အဲ့ဒီလိုရရှိဖို့အတွက်ရိုးသားရတဲ့ဖြောင်းပန်းရတဲ့ချင်းပတ်စံပေးရတာတိတရရတယ်ချင်းပစ္စည်းဟာကောင်းမွန်တဲ့ပြည်သူလူထုတွေအတွက်เนาะသုံးဆွဲတဲ့သူတွေစားသုံးသူတွေအတွက်လုံးဝထိခိုက်နေတာမို့မရှိဘူးတရားတွေဟာဆိုးရအနေနဲ့တစ်ချက်ချင်းတစ်ချက်ချင်းစီเนาะစစ်စေးထိမ့်သိမ့်ကြီးစုသွားတဲ့အမြဲတမ်းနှစ်စဉ်နှစ်တိုင်းစစ်စေးနေတဲ့အရာတွေဖြစ်တယ်အဲ့လိုစစ်စေးမှုအပေါ်မှာရရှိလာတဲ့ရလကကြတော့ဒီနေ့ store share ဝင်အနေနဲ့နော်အများပိုင်းစီးပွားရေးကုမ္ပဏီတရက်အနေနဲ့ဘယ်သူမဆိုလာရောက်ပြီးတော့ရှယ်ယာဝင်ခွင့်ရှိတဲ့အနေအထားတစ်ခုအဲ့ဒီလိုလုံရတဲ့အကြောင်းရင်းဟာသူတို့မရှိတော့တဲ့အချိန်တောင်မှဒေါက်တာစစ်ထွေတို့လို CEO တို့လို့ကိုဘွားတွေအများကြီးကြံရှိနေဖို့အတွက်ဒီနေ့သူတို့ကိုယ်တိုင်လည်းပဲ CEO တို့ကုမ္ပဏီပိုင်ရှင်တွေဒေါက်တာစစ်ထွေတို့ကိုယ်တိုင်လည်းပဲခေါင်းဆောင်တယောက်ချင်းစီရဲ့အရေးချင်းအနေအထားတွေကိုရွေးထုတ်ပြီးတော့မှအတွေးခေါ်ပိုင်းတွေကိုတင်ပြပေးနေတာဖြစ်တယ်။မတော်တဲ့သူတွေကိုတင်ပြပေးတယ်။မတတ်တဲ့သူတွေကိုတင်ပြပေးတယ်။ဒီနေ့မယိုးသားမဖြောင့်မတ်တဲ့သူတွေကိုဖယ်ထုတ်တယ်ချင်းနေ့မှနေ့ဘာယာဒူးဖြစ်နေပါစေ။မြင်နေမလားရှေ့မှာလှုပ်ပြသွားတာ။ Black Diamond နဲ့ Blue Diamond နဲ့ဖြုတ်ပြသွားတာတွေ့တယ်မလားချင်းSuccess မောကုမ္ပဏီကမလို့ချင်ဘူးငါကုမ္ပဏီကိုငါရေးချေအောင်ပြင်အောင်ငါတည်ဆောက်တာဖြစ်တယ်ငါပတ်စံရဖို့အတွက်တည်ဆောက်တာမဟုတ်ဘူးမယိုးသားမဖြောင့်မတ်ကုမ္ပဏီအတွက်နစ်နာအောင်လှုပ်ဆောင်တဲ့သူတွေကိုအကုန်လုံးဘာယာဒူးပဲဖြစ်ဖြစ်ဖျက်ချပေးမယ်အဲ့ဒါဒီနေ့မိမိတို့စူးစမ်းတဲ့နေရာမှာယိုးသားဖြောင့်မတ်ဖို့မလိုဘူးလားလိုတယ်ယိုးသားဖြောင့်မတ်တယ်ဆိုတာဘာကိုပြောတာလဲကုမ္ပဏီအပေါ်မှာမိကိုယ့်ရဲ့ downline နေအပေါ်မှာကိုယ့်ရဲ့ upline နေပေါ်မှာကိုယ့်ရဲ့ဖွဲ့စည်းပေါ်မှာအကုန်လုံးပေါ်မှာရိုးသားနေဖို့မလိုဘူးလားအေးနောက်ကျော်လှဲ့ဓာတ်နဲ့ခြေမှာပြုံးပြပြီးမျက်နှာဖုံးနေတက်ပြီးဆက်ဆံနေဖို့လိုလားမလိုဘူး
ရိုးသားရမယ်ချင်းအဲ့ဒါဒီနေ့ဥပမာလေးဟာသဘောပေါက်လားသဘောပေါက်တယ်နော်အဲ့ဒါဒီနေ့ဥပမာလေးနဲ့အတူမလိုက်တော့ရိုးသားဖြောင်းမတ်တဲ့သူတွေအဖြစ်နဲ့ success small company မှာအောင်မြင်တဲ့အထိစူးစမ်းသွားကြမယ်နော် okay နံပါတ်၄နံပါတ်၄ရကြတော့အဖွဲလိုက်အလုံးလောက်တက်ရှင်ဟုတ်လားအဖွဲလိုက်အလုံးလောက်တာမဆိုလို့ရှိရင်မလိုက်တော့ဒါပြီးခဲ့တဲ့ခံပွဲရပုံလေးနော် company ပိုင်ရှင်အပါဝင်အားလုံးအဖွဲစည်းတွေပဲအဲ့တော့အဖွဲလိုက်လုံးလောက်တာဘာတွေရလဲအဖွဲလဲအချိန်တွေဒီနေ့မိမိတို့ကလူတယောက်မှာ24နာရီပဲရှိတယ်ဟုတ်တယ်မလား24နာရီအလုံးလောက်တာတလောက်ကိုတသောင်းရတယ်ဆိုရင်ဒီနေ့တလောက်တသန်းလိုချင်တယ်မိတ်ဆွေတို့မှာအချိန်ရှိလားကုန်နေပြီက24နာရီအချိန်ကုန်သုံးပြီးတော့မှတသောင်းရတာဟုတ်တယ်နော်တသန်းလိုချင်တယ်ဘယ်မှာလဲအချိန်မရှိဘူးအဲ့တော့ဒီနေ့အဖွဲစေအချိန်တွေကိုယူရမယ်မတူလိုက်အမြဲတမ်းပြောပါလေဒီနေ့တထေးတွေဟာဆိုလို့ရှိရင်စိတ်ယုံပိုင်ရှင်တထေးတွေဟာသူတို့ပတ်စံများများရဖို့အတွက်အလုံးသမားတွေရဲ့အချိန်တွေကိုဝယ်ယူရတယ်တယောက်ကို300တို့400တို့နဲ့ဟုတ်လားသူတယောက်ထဲမလုံးနိုင်လို့သူ့မှာ24နာရီပဲရှိတယ်ဒါပေမဲ့သူ့ရဲ့စိတ်ယုံကြီးဟာအချိန်တွေအများကြီးနဲ့လည်ပတ်နေမှရတာလူတွေအများကြီးအင်အားတွေအများကြီးသုံးချရတာဖြစ်တယ်အဲ့တော့ तू မှ तू များရဲ့အချိန်တွေကိုဝယ်တာ तू တယောက်တည်းနဲ့တနေ့ကိုအချိန်ထောင်နေချီလုံးမလုံးနိုင်ဘူးဒီနေ့ success မောစီးပွားရေးမှာဒီလူတွေရဲ့အချိန်တွေကိုဝယ်ရလားချင်းပိုက်ဆံပေးရလားကိုပေးရလားဒီလူတွေရဲ့အချိန်တွေကိုပေးရလားမပေးရဘူးအဲ့တော့မိမိတယောက်တည်းအလုံးလုံးလို့တလောက်ကိုတတောင်းရတယ်ဒီနေ့လာစင်ဝင်ဝင်တန်းကနန်းနဲ့ရရှိဖို့အတွက်အဖွဲ့စည်းရဲ့အချိန်တွေနဲ့အလုံးလုံးရမယ်ချင်းသိပြီလားဘာကြောင့်ဖွဲ့စည်းနဲ့လုံးလုံးရလဲဆိုတာကိုမအချိန်နိုင်ထောင်တောင်းချီမရှိလို့ကိုမနိုင်ရှိတဲ့လောက်ပဲကိုပဆန်ရတယ်လေနော်ကိုလုံးလုံးနိုင်တဲ့လောက်ပဲတနေ့ကို10နိုင်လုံးလုံးရတဲ့သူပဆန်400လောက်ပို့ရမယ်12နိုင်လုံးနိုင်တဲ့သူ5600 1000ပို့ရမယ်ဟုတ်လားနိုင်ငံသားမှသွားတဲ့သူတွေအမေရိကန်တို့ကိုရီးယားတို့သွားတဲ့သူတွေနော်အချိန်တွေအများကြီးလုံးလုံးရတယ်ပတ်စံအများကြီးရတာလည်းမပြောနဲ့အချိန်တွေအများကြီးလုံးလုံးရတာကိုဒါပေမဲ့လည်းအဲ့ဒီလောက်ပဲရတယ်လေလာစင်ဝင်ဝေးတန်းချီနဲ့နော်တတန်းဘတ်ပေါ့ဘတ်ငွေပေါ့မြန်မာငွေနဲ့ဆိုလို့ရှိရင်တော့သိန်းထောင်ရှိပေါ့ကွာဟုတ်လားတလောက်ကိုသိန်းထောင်ရှိပိုင်ဆိုင်ခြင်းနဲ့ဆိုရင်ကို့မှာအချိန်တွေရှိလားမရှိဘူးအဲ့တော့ဒီနေ့ကိုကိုကိုအချိန်တွေကိုဝယ်စရာမလိုဘဲနဲ့သူ့အချိန်လဲသူလုပ်ကိုအချိန်ကိုလုပ်တယောက်နဲ့တယောက်သူလုပ်လဲကိုရကိုလုပ်လဲသူရဒါဆိုကိုဖွဲ့စည်းများများရှိလေလေကောင်းလေလေမဟုတ်ဘူးလားဘာကြောင့်ဖွဲ့စည်းတွေကခွဲထွက်ချင်တာတော့ဘာကြောင့်ဖွဲ့စည်းတွေမှာမရှိရတာတော့ဘာကြောင့်ငါတိငါတက်လုပ်နေရတာတော့အဖွဲ့စည်းကြီးလေလေအချိန်များများရှိလေလေပိုက်ဆံများများချာနိုင်လေလေပဲမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်အဲโอเคအဲ့ဆိုရင်အဖွဲ့စည်းရဲ့အချိန်တွေအရေးချင်းတွေဒါဆိုကိုယ့်စီမှာဘာအရေးချင်းရှိလဲကိုယ်မှာလည်းအရေးချင်းတမျိုးမျိုးတော့ရှိလိမ့်မယ်တဘောကဒါပေမဲ့ကိုယ်အစုံရှိလားအကုန်ရှိလားကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထွေးရဲ့အရေးချင်းကိုယ်မှာရှိလား CEO ရဲ့အရေးချင်းကိုယ်မှာရှိလားအကျန်နဲ့ရဲ့ရေချင်းကိုမှရှိလားဒီနေ့ဒိုင်မွန်တယောက်ချင်းစီရဲ့ရေချင်းကိုမှရှိလားအဲ့တော့ဒီနေ့သူတို့တွေရဲ့ရေချင်းနေနဲ့ကိုပေါင်းပြီးလှုပ်လှုပ်တာလေကိုမှရေချင်းအများကြီးရှိနေဖို့မလိုဘူးဒါပေမဲ့အရေချင်းအများကြီးရှိတဲ့အဖွဲ့စည်းရှိတယ်လေသဘောပေါက်လားအေးအဲ့တော့ဒီနေ့ငါတို့မှရေချင်းမရှိလို့စိတ်တက်ကြနေစရာမလိုဘူးငါတို့မှရေချင်းအများကြီးရှိတဲ့အဖွဲ့စည်းရှိတယ်တဘောပါလားရှင်အဲအဲ့တော့အဖွဲ့စည်းရဲ့ယုံကြည်မှုတွေတယောက်နဲ့တယောက်ယုံကြည်မှုတွေတူလားမတူဘူးယုံကြည်မှုမြင့်တင်တဲ့သူတွေတယောက်နဲ့တယောက်သူလည်းယုံကြည်ငါလည်းယုံကြည်ဒီနေ့ကိုကိုကိုယုံကြည်မှုတော့ရှိနေတယ်ဟုတ်တယ်မလားဒါပေမဲ့ယုံကိုသွားလိုက်လို့ဟိုလူကလည်းဟာအင်ဖလန်နေနဲ့ယုံကြည်မှုတွေနဲ့အပြည့်နဲ့ဒီလားငါဘာရဓူးယူမဲသူလားငါဘာရဓူးယူမဲတလားတလားရဓူးပုံတွေတက်လာတဲ့ခါကျယုံကြည်မှုတွေမတိုးလာဘူးလား
ကိုကိုကိုယုံကြည်မှုရှိနေတာတော့ရှိနေတာပဲဒါပေမဲ့အဖွဲ့စည်းရဲ့ယုံကြည်မှုတွေထက်တိုးလာတဲ့အခါမှာကိုယ့်ရဲ့ယုံကြည်မှုတွေမများပါဘူးလားနေ့တိုင်းနေ့တိုင်းမမြင့်တင်နေဘူးလားအေးနေ့တိုင်းနေ့တိုင်းမပြည့်နေဘူးလားယုံကြည်မှုဆိုတာဘယ်ထီအားလို့ပဲတနေ့တက်တနေ့ကြတနေ့တက်တနေ့ကြဟုတ်လားအခုယုံကြည်မှုရှိခဏနေကြရင်အနှုတ်လက္ခဏာနဲ့တွင်းရင်တွင်းနေတာနော်အဲဒါကြောင့်မလို့ယုံကြည်မှုဟာဘယ်တီအားလို့ပဲဖြစ်တယ်အဲ့တော့ကိုကိုကိုဘယ်တီအားတရားရာခိုင်နှုန်းပြည့်နေဖို့ဆိုတာအဲ့ဒီအဖွဲ့စည်းရဲ့ယုံကြည်မှုတွေလိုအပ်တယ်သဘောပေါက်လားโอเคပြီးပြီဆိုတာနဲ့အတွေ့အကြုံပြန်သွားအတွေ့အကြုံအဖွဲ့စည်းမှာအတွေ့အကြုံတွေအများကြီးရှိတယ်အဖွဲ့စည်းထဲမှာကုမ္ပဏီ15လုံးလောက်ခဲ့ဘူးတဲ့သူတွေရှိတယ်အလုံး20လောက်ခဲ့ဘူးတဲ့သူတွေရှိတယ်ဟုတ်လားအဖွဲ့စည်းထဲမှာအတွေ့အကြုံအများကြီးလူဦးရေတွေအများကြီးနဲ့လှုပ်လှုပ်ခဲ့တဲ့သူတွေရှိတယ်အဖွဲ့စည်းထဲမှာတိုင်းရင်းသားတွေအများကြီးယိုထိန်သိမ်းခဲ့တဲ့သူတွေရှိတယ်အများကြီးပဲရှိတယ်အတွေ့အကြုံတွေကိုယ်မှာအတွေ့အကြုံမရှိပေမဲ့လို့ကိုယ်အဖွဲ့စည်းထဲမှာအတွေ့အကြုံတွေရှိတယ်လေအဲ့တော့ကိုယ်မှာအတွေ့အကြုံမရှိဘူးဆိုပြီးစိတ်ထဲကြားနေရမှာမဟုတ်ဘူးဒီနေ့လူဦးရေတောင်းချီကိုပိုင်ဆိုင်ခြင်းနဲ့ network တစ်ခုခေါင်းဆောင်တစ်ယောက်ဟာအတွေ့အကြုံအများကြီးရှိနေတဲ့အဖွဲ့အစည်းကြီးရှိတယ်ဆိုရင်မိမိကိုယ်တိုင်လည်းပဲအဲ့ဒီလူဦးရေတောင်းချီကိုပိုင်ဆိုင်နိုင်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်တယ်မိမိကိုယ်တိုင်တွေ့ကြုံရှိစရာမလိုဘူးသဘောပေါက်လားအခုဒီနေ့မက်ဆလိုက်နက်ဝက်မှာဆိုလို့ရှိရင်ဟောတစ်ဖက်မှာလူဦးရေ3000ကျော်ဖြစ်လာပြီပြီးခဲ့တဲ့လတော့မက်ဆလိုက်ပြောတယ်2000ကျော်အခု3000ကျော်လာပြီတဖက်မှာလူရေ1000ကျော်ဒါစုစုပေါင်းမဆိုင်လူရေဆိုလို့ရှိရင်ဒါ4000ကျော်မှရှိတယ်လူရေ4000ကျော်ကိုထိမ့်သိမ့်နိုင်တဲ့ဆက်ဆက်စမောစီးပွားရေးမှာအတွေ့အကြုံ9နှစ်ကလေးနဲ့အဲ့ဒါဘာလို့လဲအဖွဲ့စည်းရဲ့အတွေ့အကြုံနေနဲ့ထိမ့်တာသဘောပေါက်လားအေးဒီနေမမပေါက်ရင်ဘယ်နေမမပေါက်တော့ဘူးဟုတ်လားအဲပြီးပြီဆိုရင်အသိပညာဘဟုတုတအသိပညာဘ ഹു တုတမစနိုင်တို့လိုကြောင်းလေးတမ်းပဲနေခဲ့ရတဲ့မင်းကလေးတယောက်မှာဘာလို့အသိပညာဘ ഹു တုတတွေရှိမှလဲထိုင်းနိုင်ငံမှာ၈နှစ်မဲပန်းလောက်တာလေကြမ်းတိုက်တဲ့အတွေ့အကြုံရှိတယ်เนาะအသိပညာဘ ഹു တုတအဲ့ဒါပဲရှိတယ်သူများကိုအဲ့ဒါပဲပြန်ပေးလို့ရတယ်ကြမ်းဘလို့တိုက်ရမလဲပဲသင်ပြလို့ရတယ်ပကံဘလို့ဆေးပြရမလဲပဲသင်ပေးလို့ရတယ်ဟုတ်လားအဲ့ရဘလို့ခင်းရမလဲပဲသူများကိုသင်ပေးလို့ရတယ်ဒီနေ့အသိပညာဘ ഹു တုတလူတယောက်ကိုပြောင်းလဲသွားအောင်ဝိခေါ်တတ်သွားအောင်သင်ပြပေးနိုင်တဲ့အသိပညာဘ ഹു တုတတွေဟာဒီဖွဲ့စည်းထဲမှာရှိနေလို့အဖွဲ့စည်းနဲ့လှုပ်လှုပ်ရတာဖြစ်တယ်။သဘောပေါက်လားရှင်။ဟေးမဆိုင်တို့ရဲ့အဖွဲ့စည်းဘလောက်တောင်တောင်းလဲကြည့်ရင်ကိုယ့်ရဲ့အထက်မှာခေါင်းဆောင်နေရဟုတ်လား။အဲအများကြီးပဲပေးကမ်းမြဝေခြင်းတဲ့သူတွေအဲ့တော့ဒီနေ့အဲ့ဒီအချက်လက်တွေအကုန်လုံးနဲ့အကန့်တမရှိရလက်ကိုရှာဖွေရမယ်ဒီနေ့ဝင်ငွေဘယ်လောက်လိုချင်တာလဲတထောင်လိုချင်ကိုပေါင်ကိုလောက်ရတယ်မပူပေါင်းနဲ့အဖွဲ့စည်းနဲ့လည်းမပူပေါင်းနဲ့အဖွဲ့စည်းနဲ့လည်းဘာမှမလုပ်နဲ့ကိုပေါင်ကိုလောက်ကိုပေါင်ကိုဈေးရောင်းချိန်ရောင်းနေမှနေဘလို့ပဲပြောပြောဘလို့ပဲလုံးလုံးအိတ်စက်ကြီးပိတ်အောင်ပြောတတ်ရပြီတထောင်ရလိမ့်မယ်ဒါမဲ့လတိုင်းရမရတော့မှလည်းမသိဘူးဟုတ်လားအဲ့တော့ရေချေဝင်ငွေလိုချင်တယ်ဆိုရင်တော့မဖြစ်မနေအဖွဲ့စည်းနဲ့အလုံးလုံးဝမှာဖြစ်တယ်။သဘောပေါက်လား?မှန်ပါတယ်။အဲ့တော့ဒီနေ့အဖွဲ့စည်းထဲမှာအလုံးလုံးဖို့အတွက်အဖွဲ့စည်းထဲမှာကိုရှိနေဖို့ကိုကို၌ကရိုးသားဖြောင်းမတ်တဲ့သူဖြစ်ဖဲနဲ့အဖွဲ့စည်းထဲမှာကိုရှိလို့ရမလား?ဒီလိုပေါ့လား။ဟုတ်လား။ကိုကို၌ကအဖွဲ့စည်းအတွက်အကျိုးမပြုတဲ့သူတယောက်ဖြစ်နေပြီးတော့အဖွဲ့စည်းကကိုလက်ခံမလားအဖွဲ့စည်းရဲ့အင်အားကိုရရှိဖို့ကိုအင်အားပေါင်းပေးမှရမှာမဟုတ်လားကိုတိုင်းတော့အဖွဲ့စည်းနဲ့ဘာမှမလုပ်ဖဲနဲ့အဖွဲ့စည်းအတွက်ဘာမှမလုပ်ဖဲနဲ့ဘယ်အဖွဲ့စည်းကကိုကိုကူညီခြင်းမတုံးသဘောပေါက်လားโอเคအဲ့တော့အဖွဲ့စည်းနဲ့အလုံးလုံးတက်ရှင်းတန်ဖိုးသိပြီလားအဖွဲ့စည်းရဲ့တန်ဖိုးသိပါပြီနော်အဖွဲ့စည်းရဲ့တန်ဖိုးโอเคအဲ့တော့မဆိုင်တို့ဒီနေ့အဖွဲ့စည်းမချိဘူးဆိုရင်မဆိုင်တို့ကိုတိုက်ခိုက်ခြင်းတဲ့သူတွေအများကြီးပဲဒီစီးပွားရေးကနေပြုတ်သွားအောင်လုပ်မဲ့သူတွေအများကြီးပဲအထူးသဖြင့်မိမိပတ်ဝန်းကျင်
မိမိနဘေးနားမှာရှိတဲ့သူတွေပတ်စံမရတဲ့အခါဘာဖြစ်လဲမိန်းကလေးတွေယောက်ျားပူကျူပူကျူမလုပ်ဘူးလားယောက်ျားလေးတွေမိန်းကလေးပူညံပူညံမလုပ်ဘူးလားအဖေတွေအမေတွေပူညံပူညံမလုပ်ဘူးလားတိုက်ခိုက်မဲ့သူတွေအများပတ်ဝန်းကျင်ကရောမလုပ်ဘူးလားဘသူမှမလုပ်ရင်တောင်မှကိုကိုကိုချက်လာတယ်ကိုရလက်မရလာရင်လေနော်မနေ့မိုးလင်းတင်းငွေနေကိုအင်းကြီးလေးဝေ့ပြီးတော့လာတယ်ဟာနေစာအလောက်ကနေထွက်လာပြီးတော့ဟာတင်းလာနေကြလို့ချင်းဟာမမလေးစားပြီးနေစာဆင်းနေတယ်အဲ့ဒါနေပြီးတော့တနှစ်လသုံးလလေးလလားတွေကြာလာတဲ့ခါဘာဖြစ်လဲကိုနဘေးနာအခန်းပေါ်တွေကိုရှက်လာတယ်ဘယ်သူမှမမေးဘူးနော်သူများကြည့်ုံလေးပဲကြည့်တာပဲကိုကိုကိုရှက်လာတယ်အဲ့ဒါပြဿနာပဲအဲ့ဒါလဲတဖြည်းဖြည်းနဲ့ဘလောက်ပဲယုံကြည်ပါတယ်ပြောပြောသူများတကကြည့်တဲ့မျက်လုံးထံနေမခံနိုင်တော့သူများတကပြောတယ်ဘလို့လဲတထေးလောင်းကြီးဆက်ဆက်စမောတထေးလောင်းကြီးဘယ်တော့ချမ်းသာမှာတော့အဲ့ဒီတန်းနေမခံနိုင်ဘူးဟုတ်လားနင်းစားစားသမောစီပွားရေးလို့ရင်ငါနဲ့ဖြတ်ဆိုတဲ့တန်းနေမခံနိုင်ဘူးဟုတ်လားနင်းဒီလုံးလုံးနေတဲ့ရွေးငါနဲ့မဆက်သွယ်နဲ့ဆိုတဲ့တန်းနေမခံနိုင်ဘူးအဲ့ဒီပြဿနာတွေကိုမခံနိုင်ဘူးဒီအဖွဲ့စည်းနဲ့တော့မရှိနိုင်ဘူးဆိုရင်ဒီအဖွဲ့စည်းကကိုယ့်ကိုအတွေးခေါ်တွေကောင်းအောင်သင်ပြပေးနိုင်တယ်ကိုယ်စိတ်တက်ကြနေတဲ့အခါမှာကိုယ့်ကိုအားအင်ပလန်တွေပေးနိုင်တယ်ဟုတ်လားအဲ့တော့မိမိမှာနေစဉ်နဲ့အမျှအနှုတ်လက္ခဏာတွေပေးမဲ့သူတွေအများကြီးရှိတယ်။ကိုယ့်ကိုယ်အပေါင်းလက္ခဏာဖြစ်အောင်လုပ်ပေးနိုင်တာကဒီအဖွဲ့စည်းပဲ။ဒီဖွဲ့စည်းနဲ့ဝေးနေတဲ့သူဟာအနှုတ်လက္ခဏာတွေနေတိုင်းကိုယ့်ကိုယ်ပေးတဲ့သူရှိတယ်။နော်ဒီမှာဒီမှာပေါ့အဲကိုကအခုမှစလုပ်ခါစဟုတ်တယ်မလားဆက်ဆက်မော်စီပွားရေးစလုပ်ခါစဆိုပြဿနာရအကြီးကြီးပဲ။နော်အဲ့တော့ဒီနေ့စားလောက်ခါစားပဲဖြစ်နေပါစေကိုသာအဖွဲ့စည်းထဲမှာရှိနေတယ်ဆိုရင်ပြဿနာခက်ခဲကိုမကြော်ဖြတ်နိုင်ဘူးလားကြော်ဖြတ်နိုင်တယ်အဲ့တော့ဒီနေ့မောင်လေးညီမလေးတို့ပတ်စံမရလေလေအဖွဲ့စည်းနဲ့ပူးပေါင်းပါယာတူးကြီးကြီးမရလေလေအဖွဲ့စည်းနဲ့များများပူးပေါင်းပါဒီအဖွဲ့စည်းကပဲမိမိကိုစိတ်သက်ခွန်အားတွေပေးနိုင်တာနော်အပြင်လောကမှာပေးနိုင်လားမပေးနိုင်ဘူးအပြင်လောကမှာကိုယ်ကိုဆွဲချမဲ့သူတွေကြီးပဲရှိတယ်ဟုတ်လားအဲအကြောင်းမလို့ဒီသဘောတရားကိုနားလည်ရမယ်နော်အဲရုပ်တရက်ဘာလို့မြင်လိုက်လဲယောက်ျားလေးတွေဆိုရင်တော့ဟိုကားဒီကားကြီးတဲ့သူဆိုဟေးမစလိုက်ပါကားကြီးလဲပေါ့မစလိုက်ဘာကြီးပြလိုက်လဲပေါ့ဘာကြီးလဲဘာကြီးလဲဟေးရုပ်တရက်ကြည့်ရင်ဘာနဲ့တူလဲရုပ်တရက်ကြည့်ရင်ဘာနဲ့တူလဲဒါဆိုလူငယ်တွေဆိုတော့မျက်လုံးကောင်းတယ်နော်โอเคအဲ့တော့အပြင်ကလူတွေဟာအဲ့လိုမျိုးရုပ်တရက်ကြည့်လိုက်ရင်ဘာဘာညာညာပေါ့ဟုတ်လားရုပ်တရက်ကြည့်ကိုကแท้แท้ဝင်ဝင်မြင်ရတဲ့သူမှသာလင်ဩမြင်းနှကောင်သူတို့ချစ်ချစ်ခင်ခင်နဲ့အစာကွက်တစ်ခုထဲမှာအစာစားနေတာဖြစ်တယ်ဟုတ်လားဒါပေမဲ့ရုပ်တရက်သူများကြည့်သွားရင်ဩဆက်ဆက်မော်စီပွားရေးတွေကသူတို့ဟာဟိုလင်သူဟိုသူတူလင်ကယူလိုက်ငါမရသူယူလိုက်တယ်ပါအဲ့ဒီလိုဖြစ်သွားစေအောင်မလုပ်ဖို့နော်အဲဆက်ဆက်သမောစီပွားရေးတွေဟာအိမ်ပေါင်ခြံရောင်းနေပါဆက်ဆက်သမောစီပွားရေးတွေဟာအာတကယ်တမ်းကျတော့မရပါဘူးနော်အာတံမိုးကြီးတဲ့ပြည်သူစေကြီးတဲ့ပစ္စည်းတွေသူတို့ဘာသူတို့တုံးပြီသူတို့ဘာသူတို့ကောင်းနေပြောနေတာအဲ့လိုတွေမြင်တာအပြင်လောကမှာဟုတ်လားအဲ့တော့ဒီနေ့မိမိတို့ကတယောက်နဲ့တယောက်ရှစ်ချစ်ခင်ခင်နေပြမသားလျင်ဒီစီပွားရေးဟာဘလောက်တံပိုးချီတယ်ဆိုတာအပြင်ကလူတွေမြင်မှာတဘောပါလားโอเคရုပ်တရက်တော့မလိုက်ပါပုံပေါ်လာလေအဲ့တော့ဒီနေ့အဖွဲ့စည်းနဲ့ဘာကြောင့်လုံလုံရတာလဲဆိုရင်မင်းတို့ဒီနေ့အဖွဲ့စည်းထဲမှာတာဝန်ယူထားတဲ့လုပ်ငန်းအဖွဲ့စည်းเนาะအခက်ခဲပြဿနာတွေကြုံတွေ့နေလေလေပို့ပြီးတော့မှစီလုံရလေလေပြဿနာတွေအလုံးအတူတူရင်ဆိုင်ရမယ်အလုံးအတူတူဖြေရှင်းရမယ်เนาะတဦးတယောက်ရဲ့ပြဿနာဟာကိုယ့်ပြဿနာမဟုတ်ဘူးအဖွဲ့စည်းရဲ့ပြဿနာဖြစ်တယ်
နော်အဲ့တော့အဖွဲ့အစည်းပြဿနာတွေဝင်ရောက်ပြီးတော့မှဖြေရှင်းမယ်တာဝန်ယူမှုတာဝန်ခံမှုဆိုတဲ့စိတ်တွေရှိမယ်တာဝန်ယူမှုတာဝန်ခံမှုစိတ်နဲ့နော်အာရှိရှိနဲ့ထိရောက်စွာဥဆောင်မှုပေးခြင်းစိတ်ရှိတဲ့သူတဲ့အများကိုပါအားပေးပြီးဥဆောင်နိုင်တဲ့သူဟာယာတူးနေရမြင့်မြင့်မာမာမရှိသေးရင်တောင်ခေါင်းဆောင်မှုအယေရှင်ရှိသူလို့ပြောနိုင်ပါတယ်တဲ့အဲ့တော့ဆိုလိုချင်တာကဒီနေ့အဖွဲ့အစည်းထဲမှာပြဿနာတွေရှိတယ်အခက်အခဲတွေရှိတယ်တယောက်နဲ့တယောက်နားလည်မှုလွဲတာတွေရှိတယ်အဖွဲ့အစည်းကြီးလာတာနဲ့မျှဟုတ်တယ်မလားအမတထောင်သားထိန်းရတာတော့မလွယ်ကူဘူးပေါ့เนาะအဲ့တော့မသလိုက်တယောက်ပဲဖြည့်ချင်းရမှာမဟုတ်ဘူးဒီလိုအခက်အခဲပြဿနာတွေမိမိတို့ဟာဘာယာတူးဘာယာတူးငါနဲ့အနေသာကြီးငါကခေါင်းဆောင်မှမဟုတ်တာဆိုတဲ့အတွေးမတွေးပါနဲ့ယာတူးကြီးကြီးမြင့်မြင့်မာမာရှိနေမှာမဟုတ်ဘူးနော်ဒီနေ့ငါရှိနေတဲ့အဖွဲ့အစည်းဒီအဖွဲ့အစည်းကိုငါရှိတယ်ဒီအဖွဲ့အစည်းကအိုင်အင်ပလန်နေငါရယူရမှာဖြစ်တယ်ငါ့ကိုလည်းပဲဒီအဖွဲ့အစည်းကအောင်မြောင်ကူညီပေးမှာဖြစ်တယ်အဲ့တော့ဒီသဘောတရားကိုနားလည်တယ်ဆိုရင်မိမိဘာယာဒူးပဲဖြစ်နေပါစေအဖွဲ့အစည်းအတွက်စိတ်ရင်းစေတနာတာဝန်ယူခြင်းစိတ်တာဝန်ယူနိုင်တဲ့နော်အယေရှင်းနေနဲ့ထုတ်သုံးပြီးတော့အဖွဲ့အစည်းကိုအလုံးဝိုင်းဝန်းပြီးတော့ထိန်းသိမ်းကြမယ်တာဝန်ယူပေးသွားမယ်အဲ့လိုမျိုးလုပ်ပေးမှသာလျှင်ကုမ္ပဏီပိုင်ရှင်လည်းရှေ့ဆက်သွားလို့ရမယ်ဟုတ်တယ်မလားဥမာကုမ္ပဏီပိုင်ရှင်နှစ်ဦးဟာကိုယ့်ရဲ့အဖေနဲ့အမေဆိုရင်အိမ်ထဲကသားသမီးတွေပြဿနာရန်ဖြစ်တဲ့ပြဿနာပဲဖြေရှင်းနေဘယ်လိုလုပ်ချိန်မှာစီးပွားရေးထွက်ချလို့ရမလဲအဲ့တော့ဒီနေ့သူနိုင်ငံသားနှဝက်တွေအိန္ဒိယတွေဖိလစ်ပင်တွေသူသွားမယ်လို့သူပြောတယ်ဟုတ်တယ်မလားအဲ့တော့ဒီစီးပွားရေးထဲမှာဒီလူတွေပြဿနာပဲဖြေချင်းနေဒေါက်တာစစ်တွီနဲ့စီအိုဟိုမနေ့ပြန်ကြရင်လင်မယားကိစ္စတွေဖြေချင်းရတပတ်ခါကြရင်လူလူတဲ့ကိစ္စတွေဖြေချင်းရဟာဖင်နွဲခါကြရင် upline နဲ့ downline ပြဿနာတွေဖြေချင်းရဒီပြဿနာပဲဒေါက်တာစစ်တွီနဲ့စီအိုဖြေချင်းနေရဘယ်လိုလုပ်နိုင်ငံသားသွားလို့ရမလဲဘယ်လိုလုပ်ရှေ့ဆက်သွားလို့ရမလဲအဲ့တော့ဒီနေ့မိမိပြဿနာမိမိတာဝန်ယူဖြေချင်းနိုင်အောင်စူးစမ်းဖို့မလိုဘူးလားခေါင်းဆောင်နဲ့အရေးရှင်းရှင်းချင်းနဲ့ကိုယ့်ရဲ့ဖွဲ့စည်းတဲ့လူတွေတတ်နိုင်တဲ့ဘက်ကပါဝင်ပူးပေါင်းကူညီပြီးတော့လှုပ်ဆောင်ဖို့မလိုဘူးလားရှင်။အဲ့ဒီလိုလုံးမသာလင်ကုမ္ပဏီကချိတ်ဆက်သွားလို့ရမှာပေါ့။ဟုတ်လား။အဲ့တော့ဒီနေ့မဆူလိုက်တာဒီနေ့ဒီသင်တန်းကိုသင်ပြပေးမယ်။မဆူလိုက်ကိုယ်တိုင်ကဖွဲ့စည်းနဲ့အလုံးမလုံးတဲ့သူဆိုဒီသင်တန်းမဆူလိုက်သင်ပြလို့ရလား။မရဘူး။သဘောပေါက်လား။ဒီနေ့အချက်လက်တွေအကုန်လုံးဟာလွယ်တလို့လို့နဲ့သင်ပြခြင်းတိုင်းသင်ပြလို့မရဘူးကိုယ်တိုင်မလုံဆောင်တိုင်းသဘောပေါက်လားโอเคဟုတ်ပြီနောက်ဆုံးနံပါတ်5ညဝေတတ်သောစိတ်နှလုံးသားရှိခြင်းညဝေတယ်ဆိုတာဘာကိုပြောရလဲဆက်ဆက်စမောစီးပွားရေးမှာမိတ်ဆက်ချတယ်ငါမိတ်ဆက်ချလိုက် तू အိတ်စကရီပိတ်ရင်တော့ငါ900ရမှာပဲเนาะအဲ့လိုမျိုးစိတ်မျိုးနဲ့ဟာ900ဒူးရဖို့အတွက် तू တို့ကိုအိတ်စကရီပိတ်အောင်ပြောမယ်900ဒူးတက်ဖို့အတွက် तू တို့ကိုအိတ်စကရီပိတ်ရဒူးယူအောင်ပြောမယ်အဲ့လိုစိတ်မျိုးနဲ့ဆိုလို့ရှိရင်ရေရှည်သွားလို့မရအောင်เนาะဒီနေ့ငါရဲ့နှက်ဝက်ထဲမှာပတ်စံမရသေးတဲ့သူတွေကိုပတ်စံရအောင်ငါကူညီမယ်သူတို့တွေနေစားအလောက်ကနေထွက်လာတာဖြစ်တဲ့အတွက်နေစားဝင်ငွေရအောင်ငါကူညီမယ်အဲ့ဒီလိုစိတ်မျိုးနဲ့စီးပွားရေးမှာလှုပ်ဆောင်ရမယ်ဘာကြောင့်လဲကုမ္ပဏီပိုင်ရှင်နှစ်ဦးကိုတိုင်အဲ့ဒီလိုစိတ်မျိုးနဲ့တည်ဆောက်ထားတာဒီနေ့ကုမ္ပဏီတောင်းပြောပြောနေတဲ့နေရာမှာကုမ္ပဏီပိုင်ရှင်ပရာဟိတစိတ်ရှိတယ်ဆိုပြီးတော့ပြောနေတာဟုတ်တယ်မလားဘာကြောင့်ဒီစကားကိုထပ်ခါထပ်ခါပြောရသလဲမဆိုင်တို့ကြိုက်တယ်မှလားကုမ္ပဏီပိုင်ရှင်အဲ့လိုစိတ်ဓာတ်မျိုးရှိတာကြိုက်တယ်မလားကြိုက်တယ်ဒီနေ့ဆက်ဆက်စမောကုမ္ပဏီကိုရွေးချယ်ရတာအရန်ထဲမှာကောင်းမွန်နေဘာလို့လဲကုမ္ပဏီပိုင်ရှင်နှစ်ဦးရဲ့စိတ်နေစိတ်သဘောထားအရန်ကောင်းလို့မဆိုင်တို့ပစ္စည်းမကောင်းတာကိုပြင်လို့ရတယ်ချင်းနော်အခုဒီနေ့ထောက်ကုန်ပစ္စည်းဘာဖြစ်တယ်ညာဖြစ်တယ်ပြန်လဲလို့မရဘူးလားရတယ်ဆက်ဆက်စမောယုံခွဲအခုဘန်ပေါ်ယုံသေးနေတယ်သဘောပြောပြတာနေရာကျဲတဲ့နေရာပြန်ရွှေ့လို့မရဘူးလားရတယ်ကုမ္ပဏီပိုင်ရှင်စိတ်ဓာတ်မကောင်းရင်ပြင်လို့ရလားမရဘူးဘာကြောင့်ကုမ္ပဏီကိုရွေးချယ်ရသလဲကုမ္ပဏီပိုင်ရှင်တို့ရဲ့စိတ်ဓာတ်ဒါဆိုရင်မိမိကိုဘာကြောင့်ရွေးချယ်သင့်တာလဲမိမိဟာဘာကြောင့်ခေါင်းဆောင်ခေါင်းဖြစ်သင့်တာလဲမိမိကိုဘာကြောင့်ဒေါင်းလိုင်းတွေကခေါင်းဆောင်နေရာမှာပေးသင့်
င်းတာလဲမိမိချီမှာဘာကြောင့်ရေချင်းချီတဲ့သူတွေစီးပွားရေးလာလို့တင့်တာလဲမိမိရဲ့ခုနှစ်ဆုံးဘာကဘာလဲတဘောပေါက်လားစီးပွားရေးလုပ်နေတဲ့သူတွေအများကြီးပဲဆက်ဆက်စမောမှာအသိဝင်ထားတဲ့သူတွေအကုန်လုံးဟာစီးပွားရေးလုပ်ကြတာပဲလေမိတ်ဆက်ချာကြတာပဲလေဒါပေမဲ့မိမိနဲ့ဘာကြောင့်လုပ်တင့်တာလဲမိမိကဘလို့လူမျိုးလဲအဲ့တော့ဒီနေ့ကိုနှစ်ဝက်ထဲမှာခေါင်းဆောင်ချစ်တယ်မရှိဘူးတန်တယ်မတန်ဘူးဆိုတာမိမိနဲ့မဆိုင်ဘူးလားဆိုင်ပါဘူးကုမ္ပဏီဆက်ဆက်သမောကုမ္ပဏီကိုကိုရွေးချယ်တယ်လို့သူတို့မှလည်းခေါင်းဆောင်ရွေးချယ်ခွင့်ရှိတယ်လေနေမစိုက်တတ်မကောင်းတာဟုတ်လားအေးအဲ့တော့ဒီနေ့ဆက်ဆက်သမောစီးပွားရေးမှာကုမ္ပဏီပိုင်ရှင်ကိုယ်တိုင်ချစ်ရနေပြီးတော့မှလမ်းပြပြီးတော့เนาะလူကျင်တန်းကျင်တဲ့စိတ်သူတို့မှရလာသမျှပတ်စံငါရငါယူမဟုတ်ဘူးတနစ်ကိုတန်းချင်းလှူတယ်တန်းတယ်เนาะပြီးပြီဆိုလို့ရှိရင်လည်းပဲကုမ္ပဏီပိုင်ရှင်ဟာအမြဲတမ်းပရာဟိတစိတ်ရှိတဲ့သူလူအများကိုကူညီတဲ့သူကြောသားရင်သားမခွဲခြားတဲ့သူတော့ကုမ္ပဏီပိုင်ရှင်ဟာသူတို့ကိုယ်တိုင်ငငယ်တုန်းကစင်းရဲခဲ့တာဖြစ်လို့စင်းရဲသားတွေကိုကိုကျင်းစာနိုင်တဲ့သူအဲ့တော့ဒီနေ့ဆက်ဆက်သမောကုမ္ပဏီပိုင်ရှင်ရဲ့စိတ်နေစိတ်သဘောထားသူ့ရဲ့စိတ်နှလုံးသားဆိုရင်တခြားကုမ္ပဏီတွေနဲ့မတူတဲ့အကြောင်းရင်းကဥပမာကုမ္ပဏီပိုင်ရှင်ဟာတော်တယ်တက်တယ်အတွေ့အကြုံရှိတယ်အရေးချင်းရှိတယ်ပိုက်ဆံရှိတယ်သူ့ကုမ္ပဏီတစ်လုံးကိုတည်ထောင်နေ10နှစ်ကြာလာတဲ့အခါမှာသူချမ်းသာလာပြီးတထေးပြစ်လာပြီယောက်ျားအများအားဖြင့်တထေးပြစ်ရင်ပတ်ဆံရှိရင်ဘာလုပ်လဲယောက်ျားအများအဖြစ်ပသေးဖြစ်လာရင်ပတ်ဆက်ရှိလာရင်ဘာလုပ်လဲဘာလုပ်လဲယောက်ျားတွေကိုယ်တိုင်ဖြေးတာနော်ဟုတ်လားယောက်ျားအများအဖြစ်ပတ်ဆက်ရှိလာတထေးဖြစ်လာရင်ဘာလုပ်လဲရှင်ညဝေတယ်မိန်းမတွေကိုညဝေတာလေနော်မိန်းမတွေညဝေတာတယောက်5သိန်းတယောက်10သိန်းဟုတ်လားအလိုလိုရှိလာတာမသိဘူးစောင်းပွင့်လာတယ်တဲ့တို့ကအလေအတို့ချမ်းသာလာတော့ဒါဟာတဘာဝပါတဘာဝတကယ်တဘာဝပါမြန်မာနိုင်ငံတနိုင်ငံပဲဖြစ်တာမဟုတ်ဘူးနိုင်ငံတကိုင်းအသီးသီးချမ်းသာတဲ့သူတိုင်းအများစု50ရာခိုင်နှုန်းဟာအဲ့ဒီလိုဖြစ်တယ်အဲ့တော့ဒီနေ့ကုမ္ပဏီပိုင်ရှင်သူလဲစူးစမ်းခဲ့တာသူတို့ကလည်းပြောတယ်လေငါတို့လည်းဒီလိုနေချင်လို့ဒီလိုစူးစမ်းခဲ့တာဟုတ်တယ်မလားငါတို့စစ်စစ်ရေးရေးကြိုးကြိုးကိုကိုနဲ့လောက်ကင်လာခဲ့တာငါတို့ချမ်းသာလာတဲ့အခါမှာငါတို့ချမ်းသာတဲ့အရာတာကိုခံစားခြင်းနဲ့လေငါတို့မှအများကြီးရှိတယ်လေဟုတ်တယ်မလားတွေးမွေးနိုင်တယ်လေအများကြီးရှိတယ်အရင်ခေတ်တော့လည်းဘယင်နေမိမအများကြီးယူတာပဲလေတို့ကြနေသူတို့မစလိုက်ဘူးလားဆဲနေမှာတော့သူတို့ဘက်ကလည်းနည်းနည်းပါပေးရဟုတ်တယ်လေအရင်ခေတ်တော့လည်းပတ်စံအော်မိမတွေအများကြီးတော့ဘာလို့အများကြီးယူတာလဲမိန်းကလေးတွေစင်းရဲတယ်ဆိုတော့အိုးတော်ကောက်ခံရတဲ့မိန်းကလေးတွေဆိုရင်ဘာဖြစ်လဲ?အော်သူတို့သားသမီးတွေ။နော်ဒီဒီဘယင်ဘာလဲ?မိန်းမဘယ်နှစ်ယောက်ရှိလဲသူတို့မသိဘူး။အာဘယင်တော်ကောက်ခံရတဲ့မိဖုရားဆိုလို့ရှိရင်ဒါသူတို့သားသမီးကောင်းစားသွားပြီပေါ့။ဟုတ်တယ်မလား?အဲ့တော့ပတ်စံရှိလာရင်ယောက်ျားတွေကဘာဖြစ်လဲ?အဲတော်ကောက်တယ်။တော်ကောက်တယ်။မိန်းမအများကြီးယူတယ်ဆိုရင်တိတ်နားထောင်မကောင်းအဲ့တော့တော်ကောက်တယ်ရှင်။ဟုတ်လား?အဲတော်ကောက်တယ်အဲ့လိုတော်ကောက်ပြီးပြီဆိုလို့ရှင်အဲဗာလဲဒီမြောက်နန်းဆန်မိဖုရားဟိုဒူဘိုင်းသွားချင်ရတာနဲ့တောင်နန်းဆန်မိဖုရားကအင်္ဂလန်သွားချင်ရတာနဲ့လိုက်ပို့နေရတာတနိုင်ငံပြီးတနိုင်ငံလိုက်ပို့နေရတာပတ်စံရှိတယ်လေအဲ့ဒီလိုဖြစ်လာတဲ့အခါမှာကုမ္ပဏီကိုထိမ့်သိမ်းနိုင်လားမထိမ့်သိမ်းနိုင်ဘူးဒါကြောင့်မလို့ network marketing ကုမ္ပဏီတွေအများစုဟာဘာကြောင့်အကန့်အသတ်နဲ့အောင်မြင်တယ်လဲသူတို့ကုမ္ပဏီထောက်ကုန်ပစ္စည်းမကောင်းတာမဟုတ်ဘူးသူတို့ကုမ္ပဏီဈေးကွက်ပလန်မကောင်းတာမဟုတ်ဘူးကုမ္ပဏီပိုင်ရှင်ရဲ့လှုပ်ဆောင်မှုစူးစမ်းမှုတွေပြောင်းလဲသွားတာအချိန်ပေးမှုတွေပြောင်းလဲသွားတာအဲ့ဒီပြောင်းလဲသွားတဲ့အပေါ်မှာအဲ့ဒီကုမ္ပဏီကရလတ်အေးအဲ့တော့နောက်ထပ်50ရာခိုင်နှုန်းယောက်ျားအများစုချမ်းသာလာရင်အလောင်းကစားကင်းလားမကင်းဘူးမိန်းမမချွတ်ရင်လောင်းကစားတော့ရှိတယ်ဘောလုံးပွဲလေးလိုလိုကောက်တီရိုက်လေလိုလိုမြင်းလောင်းလေလိုလိုဟုတ်တယ်မလားအပျော်ပါတငယ်ချင်းလိုလိုမရှိဘူးလားရှိတယ်50ရာခိုင်နှုန်းဟာ
ဲ့တော့ဒီနေ့ကုမ္ပဏီတွေအများကြီးပိုင်ဆိုင်လာခဲ့တဲ့အရေးချင်းကြီးတဲ့ကုမ္ပဏီတွေနာမည်ကြီးတဲ့ကုမ္ပဏီတွေ10နှစ်ဆိုတဲ့တတ်တန်းရှိလာတာနဲ့အမျှဘာကြောင့်နာမည်တွေကျလာသလဲဘာကြောင့်မတိုးတက်လာသလဲဆိုရင်အဓိကကဒီဟာပဲဖြစ်တယ်ဒီနေ့ success small company ပိုင်ရှင်နှစ်ဦးဟာသူတို့ရဲ့ပျော်ရွှင်မှုဟာ success small company က downline တွေအောင်မြင်မှုပဲဖြစ်တယ်သူတို့ရဲ့ပျော်ရွှင်မှုကြည့်လိုက်ပါဒီနေ့ကုမ္ပဏီပိုင်ရှင်10နှစ်ဆိုတဲ့တက်တာလွန်ခဲ့တဲ့6နှစ်5နှစ်ကဆိုဒီစကားပြောလို့ရချင်မှရမယ်ဒီနေ့10နှစ်တက်တာရှိလာပြီကုမ္ပဏီပိုင်ရှင်ကိုထက်တောင်လှုပ်လှုပ်တယ်ချင်းမိုးလင်းရမိုးရှုပ်ယုံပါချင်းမိမဆိုလည်းအများကြီးမယူတယောက်သေးပဲအလဲခကြီးတွေသွားရင်လည်းဆက်ဆက်စမောကအလဲခကြီးတွေတွေပဲသွားတယ်သူမှသူတီးတာမသွားဘူးရှင်ရွေးလို့ရလားဒီလိုကုမ္ပဏီပိုင်ရှင်မျိုးနောက်ထပ်ဘယ်နေရာမှာရွေးလို့ရသေးလဲအဲ့တော့ဒီနေ့ကုမ္ပဏီပိုင်ရှင်နဲ့တူတဲ့ခေါင်းဆောင်မျိုးနောက်ထပ်ရွေးလို့မရဘူးငါသာလျှင်ကုမ္ပဏီပိုင်ရှင်နဲ့တူတဲ့ CEO ကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထွေနဲ့တူတဲ့ကိုဘွားဖြစ်တဲ့ခေါင်းဆောင်ဖြစ်တယ်ဆိုပြီးကိုဒီအချက်၅ချက်နဲ့ညီပါတယ်လို့အာမခံနိုင်တဲ့ခေါင်းဆောင်တနေ့ success ဘောကုမ္ပဏီပါတနာချင်းအနေနဲ့စီးပွားရေးတယောက်အနေနဲ့ကုမ္ပဏီပိုင်ရှင်ကရွေးချယ်ပြီးနေရာပေးတဲ့ခေါင်းဆောင်ဖြစ်မယ်ချင်းအဲ့တော့ဒီနေ့မဆုလိုက်ဆိုလို့ရှိရင်အရန်လေးစားရတယ်ပြန်သွားကျမမကြော်ခိုင်းတယ်မဆိုင်ဆိုရင်ရန်လေးစားရတယ်။နော်ဒီနေ့မဆိုင်ဆိုလို့ရှိရင် success more စီးပွားရေးမှာနော်မဆိုင်တို့ရဲ့အထက်ခေါင်းဆောင်တွေဖီနွန်တို့မဲလွတ်တို့အချန်နတ်တို့ဤပြားတွေဟာအများကြီးရှိတယ်အားကြရတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့စိတ်ဓာတ်သူတို့ရဲ့ပင်ကိုစိတ်ဓာတ်သူတို့ရဲ့ပင်ရင်ဟုတ်တယ်မလားဟိုးအစကလေးကအခုချိန်ထိမပြောင်းလဲသောစိတ်ဓာတ်မပြောင်းလဲသောကူညီမှုဟုတ်တယ်နော်အတဏတို့အိမ်ဘသူပဲသွားသွားပဲအချိန်ပဲသွားသွားမဲလွတ်တို့ဘသူပဲဘဲအချိန်ပဲဖြစ်ဖြစ်မဟုတ်လဲအရှမ်းပီတိဖြစ်ရတဲ့အချက်တစ်ချက်ဖြစ်တယ်ပြီးရင်မဟုတ်လဲအရန်အားကြရတဲ့အချက်တစ်ချက်လည်းဖြစ်တယ်ပြီးရင်မဟုတ်လဲ copy ယူခြင်းတဲ့အချက်တစ်ချက်လည်းဖြစ်တယ်ပတ်စံဟာဆက်ဆက်စမောမှာလုံနေတဲ့ရေးရမှာပဲတိုက်တွေကားတွေဆက်ဆက်စမောမှာလုံနေတဲ့ရေးရမှာပဲအမေပြိုင်လို့မရတဲ့အချက်တွေဟာဒီအချက်တွေဖြစ်တယ်သူတို့မှသူများကိုပေးကမ်းခြင်းနဲ့စိတ်သူများကိုအောင်မြင်အောင်ကူညီပေးခြင်းနဲ့စိတ်ဒါကြောင့်မစနိုင်တို့အရန်ကန်ကောင်းတယ်လို့ပြောတာအဲ့တော့မစနိုင်လည်းပဲတန်းနိုင်တယ်လို့ copy ယူပါတယ်လူတွေတန်းတယ်ပေးတယ်ကမ်းတယ်အဲ့တော့ဒီနေ့လူတွေတန်းတယ်ပေးတယ်ကမ်းတယ်ဆိုတာ success မောမှာ downline တွေကိုပဲပေးကမ်းဆွင့်ကြဲတာမဟုတ်ဘူးdownline နေရာကြတော့အော်သူတို့ပေးအော် upline ဆိုတာ downline ကိုကူညီပေးရမယ်ဒါပေမဲ့တချို့ downline တွေ upline ပေါ်မှာအနှုတ်လက္ခဏာမြင်တယ်ဟုတ်တယ်မလားသူများတကာကိုကူညီတယ်ပေးကမ်းတယ်စွန့်ကြဲတယ်ဆိုတာကိုကြောင့်နဲ့ကိုတယောက်လေးစူးစားလိုက်ယုံလေးနဲ့ကို upline ပတ်ဆံရသွားမယ် downline ရသွားတာတော့သူတို့အနှုတ်လက္ခဏာမမြင်ဘူး upline ပတ်ဆံပဲတော့ရလေရပြီဆိုတာနဲ့အနှုတ်လက္ခဏာမြင်ပြီဟုတ်လားငါလောက်တာအပလိုင်းရတယ်အဲ့ဒါနေ့မှာတကယ်ပေးကမ်းစွန့်ကြဲခြင်းနဲ့စိတ်မရှိလို့ဒီနေ့မဆုလိုက်ရဲ့အပလိုင်းနော်ကိုရီဆာမင်းလုပ်ဘာလဲဘင်းစီးပြီးတော့မောင်းတယ်မဆုလိုက်ပြုံးနေရောဟုတ်လားကိုအတပ်လိုက်နေကိုအထက်လိုက်နေဒီနေ့အိုးဟိုငါစူးစားလိုက်ယုံလေးနဲ့ငါရဲ့ဒေါင်းလိုက်နေဟာနေလဲဆိုးတော့ကားတွေဝဲတယ်မဆုလိုက်ပြုံးနေရောအမခင်မို့ဘို့တော့ကိုဟာဝင်းအောင်တော့ကားတွေဝဲတယ်ပြုံးနေရောပေးကန်းစွန့်ကြဲခြင်းစိတ်ဆိုတာငါရမရရငါတယောက်တည်းစူးစားလိုက်ယုံလေးနဲ့ဒီနေ့ငါအပ်လိုက်နေရောငါတောက်လိုက်နေရောရမယ်ဆိုရင်ငါစူးစားရတာတန်တယ်ဟုတ်လားဘေကန်းစွန့်ကြဲတယ်ဆိုတာအဲ့လိုပြောတာအပ်လိုက်ရောဒေါင်းလိုက်ရောနှုတ်လက္ခဏာမြင်နေရမှာမဟုတ်ဘူး
မဆိုင်တို့တာဓုခေါ်တယ်လို့ပေါ့ငငယ်တုန်းကမေပြောတယ်တာဘာလဲအလှလောက်ပြီးတော့ဖျားရှင်ခိုးပြီးတိုင်းနဲ့ကြီးစီထူပြီးတော့အမျှဝေတယ်အမျှအလုံးရကြပါစေတောင်ပဲအိမ်ကကိုတုတ်ကြီးမပါတဲ့အခုနင်တို့အမျှဝေနေတာအဲ့ဒါနဲ့မတူနေဘူးလားအဲအလုံးကိုကူညီမယ်ကူညီမယ်ဒါပေမဲ့အလိုက်မပါဟုတ်လားအဲ့တော့ဒီနေ့ကိုတယောက်တည်းစူးစမ်းရဲ့လျုံလေးနဲ့ကို appline လေးရသွားတယ်ကိုပီတီဖြည့်ရမယ်ရှင်ဟုတ်လားကိုသူများတကာကိုကူညီခြင်းလို့ဆက်ဆက်စမောလောက်တာဆိုကို appline တကာမှဘာလို့မကူညီခြင်းရတာတုံး appline တကာမှရွေးပြီးဘာကြောင့်နောက်လက္ခဏာမြင်နေရတာတုံးရှင်းပြီလားဒီနေ့အပလိုင်းတောင်းလိုက်ပြဿနာနဲ့မဆူလိုက်ကုမ္ပဏီထိမရောက်ခိုင်းနဲ့နော်သဘောပေါက်လားအေးအဲ့တော့ဒီနေ့ပေးကန်းစွန့်ကျဲစင်ပါလေဟာတောင်းလိုက်နေကြရင်တော့ကူညီပေးတယ်ကူညီပေးတယ်ကူညီပေးတယ်နော်အဲ့တော့ဒီနေ့မှာမဆူလိုက်တို့ကိုတကယ်ကိုဟာမျှဝေတတ်သောနှလုံးသားတကယ်ရှိတဲ့သူဆိုရင်ဘယ်သူကိုပဲဖြစ်ဖြစ်ကိုကြောင့်နဲ့ကိုကြိုးစားလိုက်ယုံလေးနဲ့ကိုရဲ့အသိပညာကိုရဲ့ဘ ഹു တုတကိုရဲ့အတွေ့အကြုံလေးနဲ့သူများတခါကိုတိုးတက်လာအောင်ဘဝပြောင်းလဲသွားအောင်လှုပ်ပေးနိုင်တယ်ဆိုရင်အဲ့ဒါပီတိဖြစ်ရမှာမဟုတ်ဘူးလားဟဲ့အကြောင်းမလို့ဒီနေ့ဒီအချက်ကိုသဘောပေါက်နားလည်မယ်ဆိုရင်ဒီနေ့ဘသူကိုမှနှုတ်လက္ခဏာမြင်နေရမှာမဟုတ်ဘူးဟုတ်တယ်နော်အဲငါကတော့ပို့လောက်ရတယ်ငါကတော့ပို့ကြိုးစားရတယ်ဖြစ်နေစရာလို့လားမလိုဘူးအဲ့တော့ဒီအချက်၅ချက်ကိုလှောက်ဆောင်နိုင်မှသာလျှင်ဆက်ဆက်စမောစီးပွားရေးမှာဆော့ဆော့ပထမပိုင်းကမလို့နိုင်ပြောသလိုပဲ၅ပါးတိလလုံးသလိုမျိုးเนาะအဲ့တော့ဒီချက်ကို၅ချက်ဆက်ဆက်စမောစီးပွားရေးမှာထိမ့်သိမ့်နိုင်နေဆိုရင်တံပိုး၅ခုကိုထိမ့်သိမ့်နိုင်တာဖြစ်တဲ့ဒီနေ့နားထောင်နေတဲ့မောင်ငယ်ညီမငယ်ဆက်ဆက်စမောစီးပွားရေးလောက်ကင်နေတဲ့သူအလုံးဟာတံပိုးရှိတဲ့သူဖြစ်ပါတယ်ရှင်အဲ့တော့နောက်ဆုံးပိတ်အနေနဲ့မလိုက်ပြောချင်တာကတော့ Okay နော်ဒါလေးဟာမလိုက်အရန်သဘောကျတဲ့အချက်ကလေးဖြစ်ပါတယ်သိကြတယ်အရေးချင်းဆက်ဆက်သမားမှာအရေးချင်းချီအောင်စ조사ဖို့လိုအပ်ပါတယ်အရေးချင်းချီတော်ညာလည်းပဲအရေးချင်းချီအောင်တခုတည်းနဲ့အောင်မြင်မှုတရားရာခိုင်နှုန်းမရရှိနိုင်ပါဘူးပြီးရင်စ조사ခြင်းနဲ့စိတ်เนาะစ조사ခြင်းစ조사မှုတခုတည်းနဲ့လည်းအောင်မြင်မှုတရားရာခိုင်နှုန်းမရရှိနိုင်ပါဘူးဇွဲလုံးလဝရိယရှိုံလေးနဲ့လည်းအောင်မြင်မှုတရားရာခိုင်နှုန်းပြည့်မရရှိနိုင်ပါဘူးအောင်မြင်မှုတရားရာခိုင်နှုန်းကိုရရှိနိုင်တာမိမိရဲ့ပင်ကိုယ်ဗီဇနဲ့စိတ်ဓာတ်သာလျင်ဖြစ်ပါတယ်ရှင်တော့ဒီနေ့ဒီသင်တန်းမျိုးကိုသင်ပြပေးဖို့ဆိုတာဟာမဆိုင်တို့ကိုယ်တိုင်ဒီလိုအချက်၅ချက်နဲ့ညီမဖုံးကြီးတစ်ပါး၅ပါးသီလဟောတယ်ဆိုရင်သူကိုယ်တိုင်၅ပါးသီလလုံမှာဖြစ်မှာဟုတ်တယ်မလားအဲ့ဒါမှလည်းသူများလိုက်နာမှာပေါ့ဟုတ်လားအဲအဲ့ဒီလိုပဲဒီနေ့ဒီပညာရက်ဒီလိုသင်တန်းမျိုးပြန်လည်သင်ပြနိုင်ဖို့ဆိုတာမိမိကိုယ်တိုင်ဒီချက်၅ချက်လှုပ်ဆောင်ထားနိုင်မှာပဲဖြစ်ပါတယ်အဲ့တော့ဒီလိုသင်တန်းမျိုးကိုလာရောက်ပြီးတော့မှသင်ပြခွင့်ရတယ်မဆိုင်လိုက်ကိုယ်တိုင်ဒီလိုအချိန်ခါထိရောက်အောင်စ조사နိုင်ခဲ့တာဖြစ်လို့မောင်ငယ်ညီမငယ်လေးတို့ကိုလည်းမဆိုင်လိုက်နဲ့အတူနော် success small company ကအားကြလေးစားဂုဏ်ယူရတဲ့ success small company အတွက်အကျိုးပြုတဲ့စီးပွားရေးပါတနာရှင်တွေဖြစ်ကြပါစေလို့ဆုတောင်းပေးရင်းနဲ့ဒီနေ့ season ဒီတွင်ပဲပြီးဆုံးပါပြီရှင်